နမကြီးတရုတ်ဆောင်မင်းသား PDU နဲ့ဆိုဗီယက်သင်္ဘောကိုခေါင်းဆောင်ပါဝင်ထားကြတဲ့ရွှေမင်းသမီးရုပ်ရှင်ကိုမကြခင်မှာ digital release လုပ်သွားဖို့ရှိနေပါတယ်။ဒီရုပ်ရှင်ကိုတော့ MMN Entertainment ကအစီအစဉ်ထားပြီးနှလုံးသားရဲ့ဇလန်းကိုမောနီလွင်ကဇညွန်ရေးခွဲထားပြီး director မိဘကရိုက်ကူးပုံပေါ်ပေးထားတာပဲဖြစ်ပါတယ်။ဒီကားထဲမှာကတော့သချင်းဆိုရာကိုချိန်နှက်တတ်တဲ့အဆိုပါရမီရှင်ကောင်မလေးရွှေရီနဲ့သူကိုပြုစုပြောထောင်ပေးခဲ့ပြီးလင်းလက်နေတဲ့ကျင်းလေးတစ်ဝင်းအဖြစ်မြင်နေခဲ့တဲ့တေးရေးဆရာနှလုံးသားတို့နှစ်ယောက်ကြားကချစ်ချင်းမြတ်တာကိုဘလို့အလှည့်ပြောင်းတွေ drama ဇလန်းဆက်ွက်တွေနဲ့ရိုက်ကူးပုံဖော်ထားမလဲဆိုတာကိုတော့မကြခင်ရှုစားကြရတာမှာပဲဖြစ်ပါတယ်။ဒီဇာတ်ကားထဲမှာပြည်တည်ဦးစိုးပြစ်စုံနဲ့အတူကျော်ကျော်ဘူကောင်းပြေမေတ္တာဦးဇင်းဝိုင်းနဲ့တခြားသရုပ်ဆောင်တွေလည်းပါဝင်ထားကြပါတယ်။ Dead Law မှာကတော့ဒီရုပ်ရှင်ဇာတ်ကား trailer ကို Facebook Internet လူမှုကွန်ရက်ဆာမျက်နှာပေါ်မှာဝင်ရောက်ကြည့်ရှုကြတဲ့အချိန်ရေး8သိန်းနီးပါးရှိနေကြတာဖြစ်ပါတယ်။ဒီဇာတ်ကားကိုတော့ဒီနှစ်အထဲမှာပဲ Digital Release လုပ်သွားမှာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်ခင်ဗျာ။ဒါကတော့မနေ့ကဂျိုးင်းကားလုံးတန်းနေတာကိုကမ္ဘာနေရာတနေရာကနေအမိအရရိုက်ကူးနိုင်ခဲ့တဲ့ Video File ပဲဖြစ်ပါတယ်။ဒီလိုမျိုးထူးထူးခြားခြားမြင်တွေ့ရတာကတော့တသက်မှာတစ်ခါထူးထူးဆန်းဆန်းမြင်တွေ့ရပုံမျိုးပဲဖြစ်ပါတယ်။မကြည့်လိုက်ရသူတွေအတွက်ပြန်လည်တင်ဆက်ပေးလိုက်ရခြင်းဖြစ်ပါတယ်ခင်ဗျာ။ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့မြန်မာလူငယ်တွေကိုအွန်လိုင်းကနေလှိမ့်လည်ခေါ်ယူပြီး Digital Marketer အလို့ကျွန်ပြုတ်ခိုင်းစင်နေတဲ့ဆိုတဲ့အကြောင်းအရာလေးပါထိုင်းနိုင်ငံနေဆက်မြားရီမျိုးနဲ့တရုတ်နိုင်ငံနေဆက်လောက်ကင်မျိုးတွေမှာကြားပြန်လို့ခေါ်တဲ့ Digital Marketer အလို့တွေအတွက်လကလုခလာစာကောင်းကောင်းပေးမယ်ဆိုပြီးတော့မြန်မာလူငယ်တွေကိုလူမှုကွန်ရက်ကနေတက်စင်လှိမ့်လည်ခေါ်ယူပြီးကျွန်ပြုတ်ခိုင်းစင်နေတာရှိပါတယ်။အွန်လိုင်းကနေဖောက်တဲ့ရှာငွေလိမ်ပေးရတဲ့ Digital Marketer လုပ်တဲ့အတွက်တရားကိုလာစာမြန်မာငွေ70သိန်းကနေ78သိန်းအထိရမယ်လို့မှတ်လုံးပေးပြီးရန်ကုန်နဲ့မန္တလေးအပါအဝင်မြန်မာပြည်အနှံ့ကလူငယ်ဝန်ထမ်းတွေကို Facebook ကနေပွဲစားတွေကလှိမ့်လည်ခေါ်ယူတာဖြစ်ပါတယ်။ရန်ကုန်မြို့ကလူငယ်တယောက်ကတော့မိသားစုစောင့်ရင်းနေရင်အဆင်မပြေတာကြောင့်အမျိုးသမီးတယောက်ရဲ့အွန်လိုင်းကနေချိတ်ဆက်ပေးမှုနဲ့လောက်ကင်မှာအဆိုပါအလို့ကိုတွားရောက်လုပ်လုပ်ခဲ့ပါတယ်။သူ့လုံကတော့ဂျီမီကနေတစင်နိုင်ငံခြားသားတွေကိုကုမ္ပဏီအကြောင်းယုံအောင်ပြောပြီးအဆိုငွေထည့်ခိုင်းကငွေလိမ်နဲ့အလို့ကိုအွန်လိုင်းကနေလုပ်ပေးရတာဖြစ်ပြီးတနေ့ကို9ရက်လောက်အထိလူရှာပေးရကလူရှာမရတဲ့နေ့တွေမှာထမင်းမကြွေးတာမောင်ကန်းထဲမှာတနေကုန်ပိတ်ထားတာပြည်သူစစ်တေရဲ့ရိုက်နှက်တာတွေကိုခံခဲ့ရတယ်လို့ထွက်ပြေးလွတ်မြောက်လာသူလူငယ်တွေကပြောပါတယ်။လောက်ကင်မှာအလုတ်သွားလို့ပြီးထွက်ပြေးလာသူတုံးကတော့ကျွန်တော်တို့ကို laptop တစ်လုံးစီပေးထားပြီးဂျီမီကနေနိုင်ငံခြားသားတွေနဲ့စကားပြောပိုင်းနဲ့ email တွေပို့ပိုင်းနဲ့သူတို့အလုံးမှာ share တွေပါမလားဆိုပြီးတော့ဆွေးရတာသူတို့ကပါမယ်ဆိုရင်ဘယ်လောက်ထင်ရတယ်ဘယ်လိုအကျိုးအမြတ်ရှိတယ်တလားကိုဘယ်လောက်အထိအမြတ်ကျန်တယ်ဆိုတာတွေကိုရှင်းပြရတာပေါ့သူတို့ပါလာပြီဆိုရင်တလားနှစ်လားလောက်သူတို့ကောင်းတွေကိုအမျက်လေးတွေထည့်ပြရတယ်။နောက်လုံးကနေခိန်းနေလဲငွေတွေသွင်းရောငွေလွက်ခံပြီးတာနဲ့သူတို့အကောင့်တွေကိုဘလော့ပြရတာပါ။အဆက်အသွယ်မလုပ်တော့ဘူး။နောက်အစ်စ်တယောက်ထက်ရှာရတယ်လို့ပြောပါရတယ်။အလုပ်လုပ်ရမှာအချိန်ကြာမြင့်စွာလုပ်ရပြီးတော့ချင်းချောက်နှိမ့်ဆက်တာတွေလည်းခံခဲ့ရတယ်လို့လောက်ကင်မှာအလုပ်သွားလို့ပြီးထွက်ပြေးခဲ့တဲ့လူငယ်ကဆက်ပြီးပြောပြပါရတယ်။တနေ့ကို14နာရီလောက်လုံလို့ရတယ်။မနေ့ကို6နာရီလောက်ထားရတယ်။ကျွန်တော်တို့ကအဲ့ဒီလူမျိုးတနေ့ကိုလူအနည်းဆုံး9ယောက်ရှာပြရတာမရှာပေးနိုင်ရင်ထမင်းမကြွေးဘူးပြည်သူစစ်တွေကတနက်တင်နေနဲ့ထိုးတယ်ရိုက်တယ်ဆဲတယ်အဲ့ဒီအထင်ရောက်သွားရင်ထွက်လို့မရတော့ဘူးတခါကကျွန်တော်သွားပြောဘူးလေအလုံးထွက်မယ်လို့သူတို့ကမင်းတို့သိ20ရောက်ရင်ထွက်လို့ရမယ်လို့ပြောပါတယ်တထင်းကတရုတ်တွေပြည်သူစစ်တွေကိုပတ်စံပေးငါပေးပြီးကျွန်တော်တို့ကိုထိန်ခိုင်းတာပါအပေါဝရီမှာလည်းပြည်သူစစ်တွေပဲတနက်တင်နဲ့စောင့်နေကြတာလို့ဆိုပါတယ်လောက်ကင်မျိုးမှာတရုတ်တထေးတွေလုပ်ငန်းရှင်တွေဟာမြန်မာနိုင်ငံသားပြည်သူစစ်တွေကိုလာစာကောင်းကောင်းပေးပြီးတော့ငါထားတာလို့ဆိုပါရယ်လောက်ကင်မျိုးမှာတွားရောက်အလုံးလောက်ကင်ဘူးသူတယောက်ကတော့အချင်းစကန်တစ်ခုလိုမှထားပြီးလာစာမပေးပြီးအာဓမစီခိုင်းတာခံရတယ်လို့ပြောပါရယ်အဲ့ဒီနေရာတွေကလုံးဝကိုမသွားသင့်တဲ့နေရာတွေငရဲကန်ထောင်တွေထပ်ပို့ဆိုတဲ့လူချင်းချင်းညှိမှန်းနှိမ့်ဆက်တဲ့နေရာလောက်ကင်မှာ
ရင်အခြားဆွေမျိုးမရှိရင်လုံးဝမသွားပါနဲ့။တာမန်ဆွေမျိုးတို့အတိတို့ဆိုတာတွေကလည်းရောင်းစားသွားခံရသူတွေဒီမှာအများကြီးပါပဲ။နောက်ပြီးတော့သူတို့ပြောသလိုမျိုးတရက်ကိုတရုံငွေ 5,000 6,000 ရတယ်ဆိုတာတွေကလည်းအလကားပါ။အထင်မကြီးကြပါနဲ့။ဘသူမှမရကြပါဘူး။ကျွန်တော်ကတော့ဒီမှာ3လလုခဲ့တာတပြားမှမရခဲ့ပါဘူး။ထောင်ချခဲ့သလိုပါပဲ။ပွဲစားတွေကသာခေါင်းစဉ်အမျိုးမျိုးတက်ပြီးလိန်ညာခေါ်နေကြတာလုံးဝမယုံကြပါနဲ့။မသွားကြပါနဲ့လို့ဆိုပါတယ်။ရန်ကုန်မြို့မှာကြားပြန်လုံးကိုင်ဘူးသူတယောက်ကတော့အလုံးအကြောင်းတေချာသိခွင့်မရတာနဲ့လိန်ပြရမဲ့ပုံစံဖြစ်နေတာကြောင့်အလုံးကနေထွက်လိုက်တယ်လို့ပြောပါတယ်။ရန်ကုန်မြို့မှာအလုံးလုံးဘူးသူတအုပ်ကတော့ကိုလို့ရမယ်အလုံးကိုပဲသူတို့ကပြောတယ်။သူတို့လုံးနေတဲ့အလုံးကြောင့်ကိုတော့မသိရဘူး။ရေရရတေတေချာချာပြောပြတာလည်းမရှိဘူး။ဥပမာ Satoshi Currency တို့ Bitcoin တို့ရောင်းတဲ့ဝယ်တဲ့ဆိုတာတော့ပဲရှင်းပြတယ်။အသေးစိတ်ဘာမှကိုရှင်းမပြဘူး။သူတို့လုပ်ငန်းလှည့်ပတ်မှုအကြောင်းရင်းကိုလည်းမသိရဘူး။ဒီရန်ကုန်ရုံးပိုင်းမှာလည်းလုံးနေတဲ့သူတွေအလုံးကလည်းလှရှာပေးရတဲ့အလုပ်ကိုပဲအများစုလုပ်နေရတာသဘောကတော့ပြောရင်ကိုကလိမ်တဲ့အလုပ်ကိုပဲလုပ်ပေးရမှာနောက်နိုင်ငံခြားကုမ္ပဏီတွေကိုရင်းနှီးမြှုပ်နှံလာအောင်ဆွဲဆောင်ပေးရတယ်သူတို့ကအရင်ရှယ်ယာထည့်လာရင်ပထမလှတွေမှာတော့အမျက်ဆိုပြီးဝေလွှဲပေးတယ်နောက်ထပ်အဲ့ဒီကုမ္ပဏီတွေကငွေမများထည့်လာရင်အဲ့ဒီကုမ္ပဏီတွေကိုဘလော့ပစ်တယ်လိမ်တာပေါ့အဲ့ဒီမှာကျွန်တော်လည်းစက်မလုပ်တော့ပဲခဏနဲ့ပဲထွက်ပြစ်လိုက်တာလို့ပြောပါတယ်တရုတ်နိုင်ငံလောက်ကန်မျိုးကိုအသိအကျမရှိဘဲနဲ့ Facebook လုံမကွန်ရဲ့စာမျက်နှာတွေကနေနီးမျိုးစုံနဲ့အလုံသမားခွင့်ယူနေတဲ့ပွဲစားတွေကနေတစင်းတွားရောင်အလုံးလုံးကင်နေကြတဲ့လူအများစုဟာလည်းအလိန်ခံရနေရှိပါတယ်သူတို့အလုံးမှာအမျိုးသားရောအမျိုးသမီးပါရှိကြပြီးတော့စကပြန်ဖောက်တင်ဝင်ဆောင်မှုမို့ရဲစတဲ့အလုံမျိုးစုံရှိတဲ့အဲအမျိုးသမီးတွေဆိုရင်အဲ့ဒီလုပ်ငန်းမှာကျင်းစက်နဲ့အတူခံရတာတရုတ်တထေးတွေရဲ့သားများပြုကျင့်တာတွေကိုခံခဲ့ရတယ်လို့အလုံးလုံးပူတဲ့သူတွေကပြောလာပါတယ်အလုံသမားတွေကိုထွက်ပြေးလို့မရအောင်လက်နက်နဲ့ပြည်သူစစ်တွေကအုပ်ချုပ်နေပြီးတော့အလုံကထွက်ချင်ရင်ငွေကျပ်သိန်း20ပြီးမှထွက်ခွင့်ပေးတာတွေလည်းရှိနေပါတယ်။နေဆက်ဒေတာမှာအခုလိုအွန်လိုင်းကနေလိမ်လည်တဲ့လုပ်ငန်းတွေကိုမြန်မာစကားမပြောတတ်တဲ့တရုတ်နိုင်ငံသားတွေကလာရောက်ဦးစီးလုပ်ကိုင်နေကြပြီမဲ့ဒီကနေ့အချိန်ထိမြန်မာအာဏာပိုင်တွေကတရားဥပဒေအရအရေးယူတာမျိုးမရှိသေးပါဘူး။မြန်မာနိုင်ငံမှာ2021ခုနှစ်ဖေဖော်ဝါရီလ1ရက်နောက်ပိုင်းအလို့အကိုင်းပုံမှုရှာပါတာကုန်စင်းတော်အစမတန်မြင့်တက်နေပြီးတော့မိသားစုစာဝင်းနေရေးအခက်အခဲဖြစ်နေတဲ့လူငယ်တွေကိုပြစ်မှတ်ထားလိမ်လည်ခံနေရတာပဲဖြစ်ပါရဲ့ရှင်ဆက်လက်ပြီးတော့အိမ်မြောင်တွေကိုဈေးကောင်းပေးဝယ်လာရတဲ့အကြောင်းရင်းကိုတင်ဆက်ပေးကြပါမယ်။လက်ဆက်တဲ့အိမ်မြောင်တွေကိုတက်ကီလိုကိုဘတ်300နဲ့နေလန်းချောင်တဒံကိုဘတ်300နဲ့ဝယ်ယူမယ်လို့ထိုင်းကုမ္ပဏီတစ်ခုကကြေညာခဲ့တာတွေ့ရပါတယ်။အကြောင်းကတော့ကျန်းမာရေးအတွက်ကောင်းမွန်တယ်ဆိုလို့ကျန်းမာရေးအရာအိမ်မြောင်သားကိုစားသုံးကြတဲ့နိုင်ငံတွေလူတွေအများများရှိနေလို့ပါပဲ။အိမ်မြောင်နဲ့မကပါဘူးအိမ်မြောင်နဲ့မျိုးနဲ့တူဖြစ်တဲ့ပုတ်တင်ညိုကဲလိတ်ချော့ဖော့ဘရက်လိုမျိုးအကောင်လေးလည်းပါဝင်ပါတယ်အခုဖော်ပြမှာကတော့အိမ်မြောင်အပြင်တခြားသောမျိုးနွယ်တွေကိုစားသုံးပေးခြင်းအပြင်ရရှိလာမယ့်အမကန်ကျေစုတွေပဲဖြစ်ပါတယ်။ချက်ပြုတ်တော့မယ်ဆိုရင်တော့အမည်ရဲ့ခေါင်းရဲ့စက်အုပ်ရဲ့ကိုဖြတ်ပြီးရင်းလေးထဲမှာ2 နာရီလောက်အရင်ပြုတ်ရပါတယ်။ပြီးမှကြိုင်နှက်တက်သလိုချက်စားနိုင်တယ်လို့ဆိုပါတယ်။အိမ်မြောင်ခုတ်တရမှာအသုံးပြုတဲ့စင်တုံးကိုလည်းတည်တံ့ထားပေးရမှာဖြစ်ပြီးတခြားရာတွေကိုအဲ့ဒီအပေါ်မှာနှိဖြတ်ခြင်းမပြုရပါဘူး။အစာအစိမ့်ဖြစ်စေနိုင်လို့ပါခွန်အားတိုးစေတဲ့အိမ်မြောင်အသားတွေမှာကယ်လိုရီတွေကျွဝါစွာပါဝင်တဲ့အတွက်ခွန်အားတိုးစေုံသာမကပဲနဲ့တက်လုံကောင်းပြီးအမောခံနိုင်တယ်လို့ဆိုပါတယ်။ပန်းနာရင်ကျက်ဖြစ်တာကိုလည်းတားဆီးပေးတယ်လို့လည်းဆိုပါတယ်။အိမ်မြောင်အသားထဲမှာပါဝင်တဲ့အာဟာရဓာတ်တွေဟာအသက်ရှူလမ်းကြောင်းနဲ့ဆိုင်တဲ့ရောဂါတွေကိုတက်တာပြောင်းကင်းစေနိုင်တာကြောင့်ပန်းနာရင်ကျက်တွေအပြင်တခြားအသက်ရှူလမ်းကြောင်းဆိုင်ရာရောဂါတွေကိုကာကွယ်ပေးနိုင်ပါတယ်။အာရှရဲ့တချို့နိုင်ငံတွေမှာအိမ်မြောင်သားတွေကိုဝယ်ယူပြန်ရောဂါကုသဖို့အတွက်အသုံးပြုကြပါတယ်။အိမ်မြောင်သားဟာဦးနှောက်နဲ့အာယုံကြောအတွက်အထူးကောင်းမွန်တယ်လို့လည်းသိရပါတယ်။အိမ်မြောင်သားဟာအရှိပြားရောဂါဖြစ်စေတဲ့ရာနာနှင်းခုနဲ့ပါဆောင်ဝါစစ်လို့ခေါ်တဲ့အရှိပြားရောဂါတွေကိုပျောက်ကင်းစေနိုင်တယ်လို့ဆိုပါတယ်။အိမ်မြောင်သားကိုအချောက်ခံပြီးအမုံဖျောက်လို့ကရာနာတွေပေါ်လင်းပေးနိုင်တယ်လို့လည်းဆိုပါတယ်။သွေးတန်ပြီးဝမ်းကိုလည်းတန့်စင်ပေးနိုင်တယ်လို့ဆိုပါတယ်။ဝချာနေကိုပျောက်ကင်းစေပြီးအိမ်မြောင်သားဟာအရေးပြားရောဂါတွေကိုပျောက်ကင်းစေနိုင်တဲ့အစွမ်းရှိတဲ့အတွက်ဝချာနေကိုလည်းပျောက်ကင်းတတ်သားစေပါတယ်။တချို့သောသူတွေကတော့အိမ်မြောင်ရဲ့သွေးကိုဝချာကူတာရမှာအသုံးပြုကြပါတယ်။အင်ဒိုနီးရှားကကန်ဆာရောဂါတွေတအုပ်ကိုဆရာဝန်တွေကအိမ်မြောင်အသားစားဖို့အကြံပေးခဲ့ပါတယ်။ဒါကြောင့်နေ့စဉ်အိမ်မြောင်3កောင်ပုံမှန်စားသုံးပေးပြီး6လအကြာမှာတော့ကန်ဆာအလင်းပျောက်သွားတာကိုတွေ့ရပါတယ်။ဒီကောင်ယောဂါတွေကိုတက်တာပြောင်းကင်းစေတဲ့အပြင်အစာကျင့်စီပြီးဝမ်းနဲ့ပတ်သက်တဲ့ယောဂါတွေကိုပြောင်းကင်းစေနိုင်ပါတယ်။အိမ်မြောင်အသားစားခြင်းအပြင်အကျော်ဆိုင်တာ၊လေငန်းတာ၊နှစ်ဖြတ်တာတွေကိုလည်းတားဆီးကာကွယ်ပေးနိုင်ပါတယ်။
တရင်တခုရဲ့ဖော်ပြချက်အရတော့အသက်123နှစ်အရွယ်ကမ္ဘာအသက်ရှင်ဆုံးအဖိုးအိုကိုတွေ့ဆုံမိမြန်တဲ့အခါမှာတော့အဖိုးအိုဟာနေ့တိုင်းအိမ်မြောင်အသားကိုစားသုံးခဲ့တယ်လို့ဆိုပါတယ်။အဖိုးအိုဟာအသက်ရှင်တဲ့အပြင်ကိုကျန်းမာဖြစ်လက်နေတော့မယ်လို့သိရပါတယ်ရှင်။ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ကိုရငုံထားရင်းနဲ့အိပ်ပျော်သွားတဲ့အမျိုးသားကိုနေပြီးတော့တည်ဆုံးသွားတယ်ဆိုတဲ့အကြောင်းအရာလေးပါ။ကိုရငုံထားရင်းနဲ့အိပ်ပျော်သွားရကနေကိုနေပြီးအသက်ရှူလမ်းကြောင်းပိတ်ကအမျိုးသားတက်ကိုတည်ဆုံးခဲ့ရမှာပြီးခဲ့တဲ့ရက်ပိုင်းတွင်ကထန်းပင်မြို့နယ်မှာဖြစ်ပွားခဲ့တယ်လို့သိရပါဗျ။အဆိုပါကိုနေပြီးတော့တည်ဆုံးခဲ့တဲ့သူဟာရှမ်းကုန်တိုင်းထန်းပင်မြို့နယ်လေကုန်းရမှာနေတဲ့အသက်30ကျော်အရွယ်ရှိတဲ့ကိုကြိုက်သူအမျိုးသားတအုပ်ဖြစ်တယ်လို့ဒေသခံလူမှုကင်ဆင်ရေးအဖွဲ့ကပြောပါတယ်။သူကထန်းပင်လေကုန်းမှာနေတဲ့ဖြစ်စဉ်ကသူကအိပ်ရတဲ့လှည့်နေရင်းနဲ့ကိုငုံပြီးတော့ဖုံးသုံးနေတယ်ပြောတယ်။ဖုံးသုံးရင်းနဲ့မှအိပ်ပျော်သွားရင်ကိုနဲ့သွားတဲ့ထင်ပါတယ်ခဏနေတော့သူကခေါ်လို့မရတော့ဘူးတတိလက်သွားတယ်လို့ကျွန်တော်တို့အဖွဲကိုလူနာကိုဆဲဟုတ်ပို့ဖို့အကြောင်းကြားလာတယ်ကျွန်တော်တို့လည်းပဲလူနာကိုအသက်ကယ်ခဲ့သေးတယ်ဒါပေမဲ့မရဘူးဆဲဟုတ်ရောက်ပြီးခဏကြာမှတည်ဆုံးခဲ့ပါတယ်အသက်ရှုပ်လမ်းကြောင်းကိုပိတ်သွားတယ်လို့ပြောတယ်ဒါကြောင့်ပေါ်ရအလွန်ကြိုက်တတ်တဲ့ညီကိုမောင်မတွေဒီလိုဖြစ်ရလေတဲ့အပေါ်မှာတတိထားစီခြင်းပါတယ်လို့နိုင်တရာမျိုးနယ်မှာရှိတဲ့သွေးဒါနာမျိုးဆက်လူမှုကွန်ရီအသင်းကတာဝန်ရှိသူတို့ကပြောပါတယ်ရှင်ဆက်လက်ပြီးတော့ပြည်သူချင်းအမှုပညာရှင်မင်းသားကြီးအန်ကလေးခေါ်လူမွေးရဲ့ဘဝအကြောင်းကိုတင်ဆက်ပေးကြပါမယ်။မြန်မာနိုင်ငံရုပ်ရှင်ဥက္ကဋ္ဌတယောက်ဖြစ်ခဲ့ပြီးတော့အန်ကလေးလို့ရုပ်ရှင်လောကသားတွေခေါ်ခဲ့ကြတဲ့ရုပ်ရှင်တရုပ်ဆောင်တဲ့ဒါရိုက်တာလူမွေးရဲ့ဘဝအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။လူမွေးကို1980ခုနှစ်မေလာ9ရက်နေ့မှာအဖအုံသိမ်းလိုက်တဲ့အမိတော်ကြီးလိုက်တို့ကလည်းရှမ်းပြည်နယ်အောင်ပန်းမြို့မှာမွေးဖွားခဲ့ပါတယ်။အမည်ရင်းကတော့မောင်မင်းလိုက်ဖြစ်ပါတယ်။2004ခုနှစ်နိုဘာလ9ရက်နေ့မှာခင်စပယ်ဦးခင်စပယ်ဦးရုပ်ရှင်ထုတ်လုပ်ရေးပိုင်ရှင်တရားတင်ဆိုနဲ့စီတူတင်ဆိုတို့ရဲ့ညီမနဲ့လက်ထပ်ခဲ့ပါတယ်။ ARE လူမင်းအမည်ရှိတဲ့သမီးလေးနဲ့ ARE လူမင်းအမည်ရှိတဲ့တာကလေးတို့ကိုထွန်ကားခဲ့ပါတယ်။လူမင်းဟာ1995ခုနှစ်ကနေစတင်ပြီးအနုပညာလောကရဲကိုဝင်ရောက်လာက2002ခုနှစ်မှာရွှေမုံကျဲရဲမောကောင်ပင်ဆက်ကနေအမျိုးသားဇက်ဆောင်စုကိုရရှိခဲ့ပါတယ်။လက်ရှိမှာလူမင်းဟာအမျိုးသားဇက်ဆောင်စုနှစ်စုအမျိုးသားဇက်ပုစုနှစ်စုနဲ့ရုပ်ရှင်ဇက်ကားစုတစ်စုကိုပိုင်ဆိုင်ထားသူတယောက်ဖြစ်ပါတယ်။2002ခုနှစ်မှာရိုက်ကူးခဲ့တဲ့ရွှေမုံကျဲတဲ့မိုးကောင်ပင်ရုပ်ရှင်ဇာတ်ကားနဲ့၎င်း2005ခုနှစ်မှာကိုရိုင်းဒါရိုက်တာလုပ်ပြီးရိုက်ကူးခဲ့တဲ့ကျန်စင်မင်းရုပ်ရှင်ဇာတ်ကားနဲ့၎င်းအမျိုးသားဆက်ဆောင်စုကိုရရှိခဲ့ပါတယ်။အမျိုးသားဆက်ပုစုကိုတော့2016ခုနှစ်မှာရိုက်ကူးခဲ့တဲ့ပရိုဖက်ဆာဒေါက်တာစိတ်ဖွားနဲ့ညံရစာတာတင်2019ခုနှစ်မှာရိုက်ကူးခဲ့တဲ့ငေကျုံရုပ်ရှင်ကားတွေနဲ့ဆက်ကူးရရှိခဲ့ပါတယ်။လူမင်းဟာမြမအမှုပညာလောကမှာအောင်မြင်မှုတရပူကိုစောင့်နိုင်ခဲ့သူတဦးဖြစ်ပြီးဒါရိုက်တာတဦးလည်းဖြစ်ပါတယ်။2005ခုနှစ်မှာတော့ကိုရိုင်းဒါရိုက်တာလုပ်ပြီးရိုက်ကူးခဲ့တဲ့ကျန်စစ်သားဇာတ်ကားနဲ့ရုပ်ရှင်ဇာတ်ကားဆိုရရှိခဲ့ရုံသာမကဘဲနဲ့အဲဒီဇာတ်ကားကိုမလေးရှား၊စင်ကာပူ၊ဩစတြေးလျနဲ့တရုတ်နိုင်ငံတွေမှာရုံပင်ပြသခဲ့ပါတယ်။လူမင်းရဲ့ကြော်ကြားခဲ့တဲ့ရုပ်ရှင်ဇာတ်ကားတွေကတော့2005ခုနှစ်မှာကိုရိုင်းဒါရိုက်တာလုပ်ပြီးရိုက်ကူးခဲ့တဲ့မင်းသားကြီးညွန့်ဝင်းမင်းသမီးထထမိုးဦးနဲ့မင်းတန်းနူးတို့အတူပါဝင်ခဲ့တဲ့ကျန်စစ်မင်းရုပ်ရှင်ဇာတ်ကားဖြစ်ပြီး2005ခုနှစ်ထဲမှာလည်းဒါရိုက်တာစင်ရောမှမှရိုက်ကူးခဲ့တဲ့မင်းသားညွန့်ဝင်းမင်းမို့မင်းသမီးစုမျက်နှံတာတို့နဲ့အတူပါဝင်ခဲ့တဲ့ရှုံးဝတ်တော်နှင့်ရုပ်ရှင်ဇာတ်ကားကြီး2014ခုနှစ်မှာထုတ်ဝေခဲ့တဲ့မင်းသားနေတို့မြင်းမြပြည်တည်ဥရောပါဝင်တဲ့ကိုတင်းတို့စူပါရက်ွက်ရုပ်ရှင်ဇာတ်ကားကြီး2018ခုနှစ်မှာလူမင်းကိုရိုင်းဒါရိုက်တာလုပ်ပြီးမင်းသမီးဝင်းမို့ရှင်ကြီးအင်ဂျာဂျော်ဇင်ပက်ထရီရှာထရိုင်းဒါဘောပါဝင်သူဆောင်ထားတဲ့ရှောင်းပြန်ရုပ်ရှင်ဇာတ်ကားကြီးအစရှိရာလို့ဖြစ်ပါတယ်လူမှုကွန်ရက်မှာလူမင်းရဲ့ dialogue စာသာမှားယွင်းတဲ့ပုံနဲ့ပတ်သက်ပြီးလူတော်တော်များများကထူးခဲ့တာနဲ့ပတ်သက်ပြီးတော့လည်းရှိုက်ကူးခဲ့စဉ်ကအမှန်တကယ်မှားခဲ့တာကြောင့်စိတ်မဆိုးပါဘူးလို့ပြောကြားခဲ့ကြောင်းသိရပါတယ်။လူမင်းဟာမြန်မာနိုင်ငံရုပ်ရှင်အစီအရုံဥက္ကဋ္ဌအဖြစ်နဲ့2013ခုနှစ်ဇွန်လကနေ2018ခုနှစ်ထိ၄နှစ်ကြာတာဝန်ထမ်းဆောင်ခဲ့ပါတယ်။ဥက္ကဋ္ဌလုပ်ခဲ့စဉ်က၄နှစ်တာကာလမှာတော့အမှုပညာအလုပ်တွေလျှော့လုပ်ကအများအကျွတ်အတွက်မိမိရဲ့တာဝန်တွေကိုစိတ်အားထက်သန်စွာလုပ်ဆောင်ခဲ့တယ်လို့သိရပါတယ်။စီးပွားရေးလုပ်ဖြစ်ခဲ့ရင်လည်းအမှုပညာနဲ့ပတ်သက်တဲ့စီးပွားရေးမျိုးကိုသာလုပ်နေလို့လည်းသိရပါတယ်ရှင်။ဆက်လက်ပြီးတော့ YB ကဲ့ရဲ့လက်ညှိုးထိုးကြတာတွေကျွန်တော်အတွက်အားဖြစ်စေခဲ့တယ်ဆိုတဲ့မွန်ညိုချောင်းကိုတင်ဆက်ပေးကြပါမယ်။ကျွန်တော်ရင်ကဆက်ရုံစင်းတဲ့ Gary ဆွေးတဲ့
ဇီလာရံပူတဲ့အဆောက်အလုံးပြီးမိဘကိုပြန်ထောက်ပံ့တယ်ဒါပေမဲ့ကိုပေးတဲ့ပတ်စံနဲ့သူတို့လိုအပ်တာတွေကဘလို့မှမမြတာတော့စိတ်ထဲမှာတာဝန်မကျေသူခံစားကြရတယ်အရင်တော့ကစုမိတဲ့ပတ်စံလေးတွေလက်စုပ်လေးတွေကိုယ်ကိုယ်ပြီးလှုပ်ထားတယ်လာကျင်လို့တော့မဟုတ်ဘူးပတ်စံလိုရင်ထောက်ရောင်ရအောင်ပါစေယောင်ကနေမှကျွန်တော်ကိုကိုပြီးဖြစ်တော့လူလျှော့လိုက်တယ်အဲ့ဒါကလည်းကျွန်တော်အတွက်တော်တော်
ဖြစ်စေခဲ့တယ်လို့ဆိုပါတယ်ရှင်။ဆက်လက်ပြီးတော့မိခင်ကြီးရဲ့မွေးလေးမှာထိုးခြားတဲ့မွေးလေးလက်ဆောင်ပေးခဲ့တဲ့မိသားကျော်နတ်ဆိုင်ကိုကြောင့်ကိုတင်ဆက်ပေးရပါမယ်။မြွေလည်းညရဲ့လာမင်းဇလံတွေမှာပရိသတ်ရဲ့အားပေးမှုအပြေဝရရှိခဲ့တဲ့အမျိုးသမီးပရိသတ်တင်ရဲ့အမျိုးသမီးပရိသတ်တင်ရဲ့အသေးကျော်မိသားကျော်နတ်ဆိုင်ကိုကိုတော့တင်မယ်လို့ထင်ပါတယ်။နတ်ဆိုင်ကိုကတော့မိဘအပေါ်တည်တဲ့ယူသေးတဲ့သူတယောက်ပါ။မနေ့ကကြာရောက်တဲ့သူ့ရဲ့မိမိမွေးနေ့အတွက်ထူးခြားတဲ့ surprise လေးပြုလုပ်ခဲ့တဲ့အကြောင်းကို happy birthday တားချီရတဲ့မိမိကြီးမိမိ birthday မှာအပြင်သွားမယ် shopping ထွက်မယ်ဆိုပြီးအပြင်ညာခေါ်လာပြီးမိမိအတွက်မွေးနေ့လက်ဆောင်လေးတား surprise လေးပေးနိုင်ခဲ့ပါပြီတခုခုဆိုအမေသားဘက်ကနေမမမမက်ရှက်တီးပေးတဲ့ချစ်မိမိတားဆိုးသမျှတီးခတ်ပြီးအလိုလိုက်ပေးတဲ့ချစ်မိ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 ပြောင်းတဲ့အပျော်ရည်မြင်ရဖို့ပဲတားအမေကြိုးစားသွားပါမယ်မွေးနေ့မှာစိတ်ချမ်းသာပူကြမ်းပါနဲ့အသက်ရကြုံရှိပြီးသားတို့နဲ့တစ်သက်လုံးပျော်ရွှင်စွာနေထိုင်ကြပါစေ။လောပြုံပါမည်ဆိုတဲ့စာသားလေးနဲ့အတူထူးခြားတဲ့မွေးနေ့နှစ်ဆောင်လေးပေးခဲ့ကြောင်းပြောပြထားခဲ့ပါလေ။မိဘပေါ်တည်တတ်တဲ့နတ်ဆိုင်ကိုရဲ့ကြည်နူးစရာတားမိဖို့နဲ့အရေးကိုလည်းပြန်လည်မျှဝေပေးလိုက်ပါရှင်။ဆက်လက်ပြီးတော့ဂင်ဟာကကလေးတွေမမှန်မိနိုင်တော့အောင်ကိုအမိုက်ဆန်းစတိုင်ဒီဇိုင်းနဲ့ညီပြရတဲ့ခိုင်နှင်းဝေကြောင်းကိုတင်ဆက်ပေးနေပါမယ်။ဒီကလေးကြောင့်လေခိုင်နေဝေကတော့အစင်းရောအချင်းပါပြင်းစုံသူတယောက်ဖြစ်ပြိသက်တင်သက်မှတ်ခံထားရသူတယောက်ဖြစ်ပါတယ်။ခိုင်နေဝေကအမှုပညာလုပ်ငန်းနေပြင်ပရာဟိတအလုပ်တွေကိုပါဦးဆောင်လုပ်ကိုင်နေတဲ့ထက်မြက်တဲ့မိသားတယောက်ဖြစ်တဲ့ရည်တည်နေတာမို့ပြိသက်တင်မနည်းစားပဲကိုမြင်နိုင်ပါဘူး။ပရာဟိတလုပ်ငန်းတွေအပြင်အကြောင်းမျိုးမျိုးကြောင့်မိဘတွေနဲ့ခွဲခွာရတဲ့ကလေးတွေကိုလည်းစောင့်ရှောက်ထားတဲ့ခိုင်နေဝေကအခုဆိုရင်ကလေးငယ်ပေါင်းများစွာကိုရှင်အောင်မကွာစောင့်ရှောက်ထားသူတယောက်ဖြစ်ပါတယ်။ရာဟိတာကုသိုလ်ရှင်တယောက်ဖြစ်တယ်လို့တယောက်ဆောင်တယောက်လည်းဖြစ်တဲ့ခိုင်နေဝေဟာကလေးတွေရဲ့ဝေယဝိစာကိုလောက်ကင်နေရတယ်လို့တစ်ဖက်မှာလည်းသူမရဲ့အတ္တမဝဲကြောင့်အလုပ်ကိုလောက်ကင်နေရတာပဲဖြစ်ပါတယ်ဒီကနေ့မှာလည်းခိုင်နေဝေကသူမရဲ့အမိုက်စားဒီဇိုင်းပုံစံနဲ့ဓာတ်ပုံလေးကိုမျှဝေပြီးကလေးတွေစီသွားရင်မှန်မိကြပါမလားဝါသနာပါတဲ့အလုပ်လေးမျိုးကြာရဆယ်ယူဖို့အမြဲပြင်ပြောင်းလုပ်ရင်တနေ့တာကိုဖြတ်တန်းရင်ပါလို့ရှင်ဆိုပြီးတော့သူမရဲ့လူမှုကွန်ရက်မှာမျှဝေခဲ့တာပဲဖြစ်ပါတယ်ခိုင်နေဝေကတော့သူမတစ်ခါမှမပြေစင်ဘူးရဲ့ style ဖြစ်နေအရန်ကိုကြည်ကောင်းနေတာပဲဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့မိကလေးတွေကိုကိုကို self improvement လုပ်ကြဖို့ဒီကနေ့အသက်29နှစ်ပြည့်မွေးလေးမှာဆူတောင်းပေးလိုက်တဲ့နန်းဆန္ဒလာတော်ကြောင့်ကိုတင်ဆက်ပေးပါမယ်။နန်းဆန္ဒလာတော်ကတော့ MRTV4 ဆက်လက်တွေမှာပါဝင်သေဆောင်ပေးပြီးတော့ပြည်သက်တည်ရဲ့ချစ်ခင်အားပေးမှုကိုရရှိထားတဲ့ဥပညာရှင်တယောက်လည်းဖြစ်ပါတယ်။ရှိဝင်ရဲ့ပြည်သက်တင်ကချစ်စနိုးနဲ့ခွန်ဆူပေးရတဲ့အတင်ကိုဇက်ရောက်တိုင်းကိုပြည်ပြောင်းတယုံဆောင်ရတယ်ဖြစ်ပါတယ်။ဒီနေ့ဂျွန်လ22ရက်နေ့ကတော့ရှိဝင်ရဲ့အသက်29နှစ်ပြည့်မွေးလေးမှာကြာရောက်တဲ့ရှင်မြလေးပဲဖြစ်ပါတယ်။ရှိဝင်ကတော့မွေးနေ့အမှတ်တရအနေနဲ့မှတ်မှတ်ရရပြောင်းသူတစ်ခါမှမြိုက်ကူမှုတဲ့ပုံစံလေးနဲ့အလားပုံလေးတွေရိုက်ကူးပေးပြီးသူ့ရဲ့လူမှုကွန်ရက်ဆန္ဒနာကနေမိကလေးတွေကိုမော်တီပေးခဲ့ပါသေးတယ်။ Happy Birthday to all the John Bond မှာနနက်ကိုအမြဲတမ်းရေရွှေရှင်းရှင်းစတိုင်လေးနဲ့ပဲမြင်တွေ့ရများတယ်။20ကျော်အသက်ရင်အမျိုးသမီးတွေမှာနနက်ကကိုယ့်ကိုယ်ကိုဆက်ချေလာတဲ့တကူလုံလိုက်တာပါ။နနက်မလုံရဲတဲ့မဝင်ရဲတဲ့စတိုင်လေးစိတ်ကုန်းရင်ပြီးချေရတဲ့ရှူတင်ထင်းတဲ့အတိုင်းပြီးတော့ရှိုက်ထားတာလေးကိုခြားပြလိုက်တာပါ။ပြောရမယ်ဆိုရင်တော့ဒါနနက်ရဲ့ self improvement လေးတကူလို့ပြောလို့ရပါတယ်။နောက်နေ့တိုင်းမှာလည်း self improvement လုပ်ဖို့ကြိုးစားထားပါမယ်။ဒီပုံတွေကိုကြည့်တဲ့ပြည်သက်တွေနဲ့နန်းနန်းရဲ့တိုးတက်မှုထူးခြားမှုကိုထပ်တူခံစားရနိုင်လို့လည်းပြောလင်းပါတယ်ဆိုပြီးတော့အမျိုးသမီးတွေနဲ့ကိုယ့်ကိုယ်ကိုယုံကြည်ချက်ပြည့်တဲ့ self improvement လေးလုပ်ကြဖို့အားပေးခဲ့ပါသေးတယ်။ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့သူမရဲ့အားနည်းချက်တစ်ခုဖြစ်တဲ့မင်းစင်းနဲ့ပတ်သက်ပြီးရှေးမင်းလုံးတဲ့ပြည်သက်တို့ကို3 piece ကဆူလိုက်တဲ့ခင်ယူပအကြောင်းကိုတင်ဆက်ပေးကြပါမယ်။
ခေယူပါကတော့အလှမယ်ဖြင့်ပြိတ္တတေစတင်သိရှိခဲ့ပြီးတော့အခုနောက်ပိုင်းမှာနုပညာအလုပ်တွေကျဲသွားပြီမယ်လေ။တမန်အနေနဲ့လိုက်လွှင့်ပြီးတော့ဆင်းရောင်းနေတဲ့နုပညာရှင်တလားလေဖြစ်ပါတယ်။နုပညာအလုပ်တွေကိုအခုအချိန်မှာရှင်းထားတဲ့ခေယူပါကတော့အိမ်တော်တဲ့ဘွားနဲ့အီချမ်းချမ်းနေထိုင်နေတဲ့သူပါ။လက်ရှိမှာလည်းနောက်ကအီမိုဂျီကြောင့်ကိုကိုချစ်တယ်လို့မြင်မိတာပါ။လူတယောက်ရဲ့ဖြစ်တည်မှ
ရင် ကိုအိုးထံ သူများအိုကို စေဝင်စားနေတယ်လို့လည်း ဘွားကြီးက မတိုးတက်လာနိုင်ပါဘူး အားနေဒါပဲပြောစရာရှိနေကြတာလားယင် မလိုက်ပင်ပဲလဲ ဘာတက်နိုင်ပါလဲ လှနေတယ်လဲမပြောပါနဲ့ ရပါတယ် လူတိုင်းမပြေဆုံးပါဘူး ဒါကကျမရဲ့အားနေချက်ပါ ဒါပဲလာလာထောက်ပြနေစရာမလိုပါဘူး တက်တက်လုံးပြင်မှာမဟုတ်တဲ့မင်းစီပါရှင် သက်ဆုံးတိုင်ဒီမင်းစီနဲ့ရှင်သန်ပါပါရှင် မိဘပေးတဲ့မင်းစီပါ ကိုမျက်နာကိုဘွားကိုသာဆဲဝင်စားကြပါလူချင်းချင်းပိန်ပိန်ဝဝလှလှမလှလှရှင်းမင်းလုပ်ခွင့်မရှိပါတင်းတို့တင်ကြွေးထားရတာမဟုတ်ပါဆိုတဲ့စာလေးနဲ့သူမကိုဘော်ရီရှင်းမင်းပြုတ်လုပ်တဲ့သူတွေကိုသတိပေးစကားပြောလာခဲ့တာဖြစ်ပါတယ်ရှင် ဆက်လက်ပြီးတော့တက်တက်ပညာလေးနဲ့ဖြောပြေးရေးစီးပွားရှာနေတဲ့ကလေးတို့ရောက်မိခင်မက်စ်ပေးချောင်းကိုတင်ဆက်ပေးကြပါမယ် တက်တက်ပညာလေးနဲ့ဖြောပြေးရေးစီးပွားရှာနေတဲ့ကလေးတို့ရောက်မိခင်မှာယောက်ျားဆုံးသွားပြီမဲ့ကလေးတယောက်ကိုကြောင်းထားကလေးတယောက်ကိုမိဘမဲ့ခင်ဟာအပ်ထားရလို့ပြန်ခေါ်နိုင်ဖို့ကလေးငယ်ဆုံးလေးကိုစပိန်ပေါ်တင်ပြီးစူးစမ်းရုံးကန်နေတဲ့မျိုးသမီးပါအထက်ကျဆက်ရုံမှာလည်းအလုပ်လုပ်ခဲ့တယ်လို့တပန်းကိုဆက်နှက်ကြက်ပေးရတဲ့ကြောက်တဲ့တဲ့အလုပ်နဲ့လုပ်ခဲ့ဘူးပါ မလားကားတဲ့လောက်ကလာစားကြောင်းဒီအလုပ်ကိုလုပ်ကင်ခဲ့တာပါဒါဟာလှောင်ပြောင်စော်ကားစရာမဟုတ်တဲ့လုပ်ပါ အဲ့ဒါအပြင်ဈေးပေးပြီးအတူအိတ်ခေါ်ရတဲ့ဆော့ဖ်ဝါကလည်းမဟုတ်ပါဘူးဆော့ဖ်ဝါတွေကိုလည်းလေးစားကာကွယ်ရမယ့်လူကျင်ဝတ်တွေရှိပါတယ်ဆော့ဖ်ဝါမှုတွေရကြဖို့လည်းဝမ်းဝန်းကူညီကြရအောင်ပါအမျိုးသမီးချင်းချင်းအားပေးကူညီဖို့လိုသလိုအမျိုးသားတွေကလည်းဆောင်ရှားကူညီကြဖို့ပူပါတယ်ဒီလိုနဲ့တယောက်တည်းတည်းမကဘဲနဲ့အမျိုးသမီးတိုင်းကိုကူညီဆောင်ရှားတဲ့လေ့ကျင့်ရပြီးလုံခြုံတဲ
ဲ့ message ပဲဖြစ်ပါတယ်စနပ်ပြီးတော့တလားအတွင်း15ပေါင်ကျသွားတဲ့ရှုဝဲချက်ကိုပြောပြလာတဲ့မြတ်သူသူကြောင့်ကိုတင်ဆက်ပေးကြပါမယ်။မြတ်သူသူဆိုတာနဲ့ MRTV4 မင်းသမီးလေးကိုအလုံးပဲသိကြမယ်လို့ထင်ပါတယ်။ချစ်စရာကောင်းတဲ့မျက်နှာနဲ့ပွပွလင်းလင်းနေထိုင်တတ်တဲ့ပုံလေးတွေကြောင့်သူမကိုပိသက်တွေကရုပ်ရှင်ကားတွေထဲမှာလည်းမကပဲအပြစ်မှပါအားပေးချစ်ခင်နေကြတာဖြစ်ပါတယ်။ဆက်စားခြင်းအမှုပညာလုပ်ငန်းတွေကိုစောင့်ဝင်တော့ကအရက်ရှည်ရှည်ပိမ့်ပိမ့်တွေ့လေးပဲအခုနောက်ပိုင်းမှာတော့မြတ်သူသူတရားအယံဝရတာကိုပြည့်သက်တည်နဲ့သတိထားမိပါပါမကြသေးခင်ကပဲချစ်သူကိုလည်းတရားဝင်ချပြခဲ့တာမလို့ချစ်သူကစိတ်ချမ်းသာအောင်ထားနေလို့ပျော်နေရလို့ပဲဝါလာတယ်လို့ချစ်တဲ့ပြည့်သက်တည်ကမြင်ပေးကြပါမယ်မလို့သူတွေကတော့သူမရဲ့ဝါလာခြင်းအပေါ်ပြစ်တင်ကြရလာကြပါပါတယ်သူမကိုဝေဖန်သူတွေများလာတဲ့အခါမှာတော့သူမတကယ်ဝါလာခြင်းရဲ့အကြောင်းရင်းကိုချပြခဲ့ပြီးအခုလိုဝါလာရခြင်းဟာသူမရဲ့စိုးရတဲ့ကျမ်းမာရဲ့အခြေအနေတစ်ခုကြောင့်လို့ပြောခဲ့ပါတယ်။သူမဟာမိကလေးယောဂါလို့ဆိုလို့ရတဲ့တအိမ်နဲ့ပတ်သက်တဲ့ယောဂါတစ်ခုကိုကြီးကြီးမားမားခံစားခဲ့ရပြီးဒီလိုအရာတွေကြောင့်လည်းစိတ်ထိုးစိတ်တောက်ကလေ့ကျင့်ခံလည်းမလုပ်နိုင်ပဲနဲ့အချိန်ကြာကြီးဟော်မုန်းဆေးတွေထိုးခဲ့ရတာကြောင့်အခုလိုနေဝါလာခဲ့တာပါ။သူမရဲ့ဝိတ်ကိုတလားတိတိချပြမယ်ဆိုရင်ပြိသက်တင်ရှိမှကတိပေးခဲ့ပါသေးတယ်။အခုလိုတလားပြည့်တဲ့အချိန်မှာတော့သူမဟာ15ပေါင်တိတိကျသွားခဲ့ပါပြီ။အရင်ကပေါင်150ကျော်ရှိခဲ့ပေမဲ့အခုတော့135ပေါင်ပဲရှိတော့တယ်လို့ဆိုပါတယ်။တလားအတွင်းဒီလောက်တောင်ကျသွားခဲ့တာသူမတော်တော်လေးစူးစမ်းခဲ့ရတယ်ဆိုတာပေါ်လင်ပါတယ်။သူမဝိတ်ဘယ်လိုချခဲ့လဲဆိုတာကိုလည်းမကြခင်မှာလိုက်တွင်ပြီးပြိသက်တင်ကိုပြောပြသွားအောင်လို့လည်းဆိုပါတယ်ရှင်။ဆက်ပြီးတော့ဆက်စီကြောင်နေမဟုတ်ပဲနဲ့အကာဆွမ်းရင်ပါပြသလိုက်တဲ့နန်းမွေဆန်ကြောင့်ကိုတင်ဆက်ပေးကြပါမယ်။မော်ဒယ်နန်းမွေဆန်ကတော့လက်ရှိမှာအောင်မြင်ရရှိနေတဲ့မော်ဒယ်တွေထဲမှာတယောက်အပါဝင်ဖြစ်ပြီးအလုပ်ပညာအလုပ်တွေကိုလုပ်ကင်ရရှိကကြံ့ညာတွေကိုလည်းစက်တိုက်ရိုက်ကူးနေသူလည်းဖြစ်ပါတယ်။အမိုက်စားဖက်ရှင်တွေကိုဝတ်ဆင်လို့ရှိတဲ့သူမကတော့မိကလေးပြိသက်တည်ရဲ့ချစ်ခင်အားပေးမှုကိုရယောက်ျားလေးပြိသက်တည်ရဲ့ချစ်ခင်အားပေးမှုကိုပါအခိုင်အမာရရှိထားတဲ့မော်ဒယ်တယောက်လည်းဖြစ်ပါတယ်။အမိုက်စားပေါ်ရိတ်တွေကိုလူမှုကွန်ရက်ဆောင်နေတာအထက်မှာတင်ပြလို့ရှိတဲ့သူမကတော့ပြိသက်တင်ရဲ့ချစ်ခင်အားပေးမှုကိုအခိုင်အမာရရှိထားတဲ့လူတွေလည်းဖြစ်ပါတယ်။အမိုက်စားခန္ဓာကိုယ်ကောင်ကြောင်လားကိုပိုင်ဆိုင်ထားတဲ့သူမကတော့ပြိသက်တင်ရဲ့ချစ်တော်လေးဆိုရင်လည်းမမှားပါဘူး။သူမကတော့အခုမှလန်စာဖက်ရှင်ကြောင့်ဆွဲဆောင်မှုရှိတဲ့အလားတရားပေါ်နေပြီးအမိုက်စားပေါ်ရိတ်လေးတွေကိုဖော်ပြထားတာလည်းဖြစ်ပါတယ်။
ตัวมาเยเตียเสียปุ่นเสียลีเนี่ยล่าป่านี่เนี่ยปุ่นยีลีฮาร์เนี่ยปริตติงก็เช็คปุ่นเสียแบบเจ็บปะเลยเจ็บปริตติอัตวมอร์เรนน้ำวิสัยไม่ทราบปุ่นลีลีเนี่ยจุลาเสียกังโลเนี่ยปุ่นยีลีดีก็เปลี่ยนเป็นเสียไปเลยปะเลยเช่น สำหรับปีนี้จะเชิญกันยามาพิจิตรมิมิโกโกโกเปียสุเกย์เกเรนั่งเงี้ยเจ้าเตี้ยวสาวเย่แมนิจาโกเปียเลชิปาไลเดอามาพิจิตรสิ้นสิ้นช่วงจังก็เดินเสพไปจมาร์เอ็กกูดกามาส่วนนี้เตี้ยวสาวมิมิโกโกเย่มาพิจิตรสิ้นสิ้นช่วงการอ่ะจะเชิญกันยามาพิจิตรมิมิโกโกโกเปียสุเกย์เกเรนั่งเงี้ยเจ้าเตี้ยวสาวเย่แมนิจาโกกูรูเปียเลชิปาไลปาร์เอ็กอามาพิจิตรสิ้นสิ้นช่วงก็เทมโปยินสิโรก้าเกาหลีเน ปริมาณเงินนมเนปาบุสุเรอเมียพี่เรศกาเต็มแม่นาเวโนยิมารีมิมิโกโกยิแต่เช่นนั้นก็ยิมาเนียกูนายเงินจอจีเอแมนิจาสุดุกะโอเทนเพเรย์ย้อนสุดเกย์บีจังโดยอเลนจัดเตโมยาโชปยาสิเยเรซึ่งจะกล่าวได้ตุลาอ้าลูโลเคราไม่ตีเคชาร์เรนายเงินจอจีกะยิมารีกูกูเชมากูรันลาเซตเอลโลเชยคงเซนาร์เรจายาโรยังวันตามีเร ยี่มาเนียกูเป็นคนมาเสียสูญเจ็บชีเกวูกางกางมันหมดเสียสังเกวูเอ๋กูเรียกยี่มาเนียกันเลยนี่ทายอีสิย้อนสูญนี่ทายนั่นเลยป้ามาบอกลูกกูเรียกลิซ่าอย่าเรศิตาเก่าเดนนายเงินจอจีเน่แบกเอามาทำให้ไหวตุดูสาเกจารุงกาเมื่อสักกับพี่จารุงกาเลยลูกบ้านส่งเนี่ยเสียสันยาเรตุดเวยี่มาเนียกูมันไม่มาสุรายลูกเอเรศิตาเกสารีมรูปยามเปียวพี่เกวู กูเชื่อมาประตูกูมาที่ไกลลูซี่เนี่ยที่สาวกูยิ่งจะนำหอบเอาเนาะลูกเอลูกเชื่อใจแต่พ่อลูกกูมันในใจเนี่ยมันเกย์เนี่ยมันวิบันเนี่ยตัวมันมีเนี่ยเอาเชื่อมลูกเนี่ยสุดสกายก็เต็มแล้วเว้ยลูกพ่อสุดาชีไลน์ลูกบ้าเว้ยเชื่อใจเตียร์เว้ยมีเอชูทาร์เอตีเนี่ยตรีกับปูลูเอสุบิโรชีตาลาเว้ยเชื่อใจเชื่อ เสียงปีโร่จิมมี่ดูร้านที่พี่ๆจุดด้วยเสียงไอ้เจ้าผู้ใหญ่เล่นซาปีโร่ในจังหวัดเดนเซอร์ไปจมาร์เร่สุสุลูกปริตติดชิสโนเน่ข้อสุจาร์เร่เที่ยวสามมิตรวิจารณ์ไอ้เจ้าผู้การอ่ะปีบีมีโร่อพอลูมิชิกวัดที่จารุเน่เที่ยวสามมือจ้าอนุปัญญาเล่นจ้ามาอามีมุญญาสวาเน่ชิสเซ่ชาวลันเน่อนุปัญญาเชนเล็บจมาร์เร่ตัวมหาอนุปัญญามีอยู่มิชิเวเน่อนุปัญญาพิวงการิตเซ่ลุยเช่แค่บีโร่วัยเอาลาดูพิวี ดีกรีเฉยมาโรไทยแดนมีดวิตรเล็บเช่นเนี่ยเสียดีนี่เก็บไว้สุสุฮาเลตโลมาอนุปัญญาลูชามูรีเต็มเหล่าเต็มเอ็นหายอยู่ในร้านเล็บเฉพาะเร่ปริตติโกเล่ลอยพิษยาปูนีรีเน่ติดต่อลีรีป่าวเอ็งสองสาลีชีวิตตัวมาเอ็งติดต่อพิจูรีอาเล่ปริตติจามาเนมิจิฮิเวสานีราเว็บเฉพาะเร่กูมาโรเอ็นยี่เล่ใจทาร์เอพิจูรีกูเต็มไปลาราเว็บเฉพาะเร่สุสุเย่ปูนีกูจิตเต้ปริตติเล่ใจเมรุเทมาเรช สำหรับปีนี้ไทยก็เน้นไปที่เรื่องเซลิมามะในยังเนื้อตัวอเมริกาจะย้ายเชื้อกูเกเรฟิสบอลเซลิซีตูเปลจ์จังกูเดนเซอร์เป็นจมาร์เอ็มเดี๋ยวสังซีตูเปลจ์จะการอ่ะที่เกี่ยวเนื้อเจนโรมาลีกูกุญย์พิยามันเน้นไปที่บีโร่ลูกกูเยี่ยมมาฟอลว่ากูต้องจ้องกูปูดูแลอะไรเพียบมาร์เอ็มซีตูเปลจ์จะการอ่ะเจนโรลีเนื้อตัวจงยาริเชื้อกูเนี่ยไลเซอร์เลี้ยงชาปินยาเพียบมาร์เอ็มเดี๋ยวชิมาร์อ่ะซีตูเปลจ์จะการอ่ะไทยเนี่ยมาจงย
တယ်။ဒီနေ့မှာတော့စီတူပလက်ကျော်ကထိုင်းကဆယ်လီမမာရီနဲ့အမိုက်စားကြော်ညာရိုက်ကူးခဲ့တဲ့ပုံရိပ်တွေကိုချပြလာတာလည်းဖြစ်ပါတယ်။အမဲကြီးနေခဲ့တဲ့ကျမချစ်ဆုံးယောက်ျား၃ယောက်ရုပ်ရှင်ဇာတ်ကားကိုစိန်ထေးရုပ်ရှင်ထုတ်လို့ရကအစီအစဉ်ပြီးနမကြီးစာရေးဆရာမကြီးခင်ဆုံးရဲ့ဝတ္ထုကိုဒါရိုက်တာမောင်မျိုးမင်းရင်တွေကပုံဖော်ရိုက်ကူးထားတာဖြစ်ပါတယ်။ချေအင်အောင်ရေးဒရာမာဇလန်တပုတ်အဖြစ်ဖန်တီးတိဆောက်ထားတဲ့ဒီရုပ်ရှင်ဇာတ်ကားထဲမှာတော့သမုဒ္ဒယခင်ဆိုတဲ့အမျိုးသမီးတစ်ယောက်ရဲ့ဘဝမှာကြုံတွေ့ပတ်သက်ခဲ့ရတဲ့ယောက်ျားတွေနဲ့ဘဝဖြစ်တတ်မှုတွေကိုပရိသတ်တွေကရှုစားကြရမှာဖြစ်ပါတယ်။ဒီကားထဲမှာတော့ပရိသတ်အချစ်တော်တယောက်ဆောင်မင်းသမီးအင်နာကျော်စင်ကသမုဒ္ဒယခင်အဖြစ်ခေါင်းဆောင်ပါဝင်ထားပြီးသူနဲ့အတူတခြားတယောက်ဆောင်မင်းသားမင်းသမီးတွေဖြစ်ကြတဲ့ရန်အောင်၊ပြည်တီဦး၊မင်းဦး၊မမုံမြအောင်၊မင်းပုံမြတ်နာဆနာလာတော့အမလီဘိုတို့ကလည်းအတွဲညီညီပါဝင်သရုပ်ဆောင်ထားခဲ့ကြတာဖြစ်ပါတယ်။ဒီရုပ်ရှင်ဇာတ်ကားတွေကမိုက်ဆာဒိုင်ယလော့တွေဟာရုံမတင်ခင်ကတည်းကပရိသတ်တွေကြမှာရေးပန်းစနေပြီးရုပ်ရှင်ကားထရေလာကို Facebook ပေါ်မှာဝင်ရောက်ကြည့်ရှုခဲ့ကြတဲ့အချိန်ရေး3တန်းကျော်အထိရှိနေခဲ့တာဖြစ်ပါတယ်။ဒီကားရဲ့အထူးပွဲပြသမှုကို Jersey City ရုပ်ရှင်ရုံမှာပြုလုပ်ခဲ့တာဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ပြပေးချင်တာကတော့ Let Law ရရှိထားတဲ့နောက်ဆုံးရသတင်းများပဲဖြစ်ပါတယ်။မင်္ဂလာပါရှင်ဒီကနေ့မှာတော့ပရိသတ်ကြီးကိုတင်ဆက်ပေးချင်တာလေးကတော့တေးတန်ရှင်အစိုးရပိုင်သက်ကျော်ဖမ်းဆီးခံရတယ်ဆိုတဲ့အကြောင်းအရာလေးပါနိုင်ငံကျော်အစိုးရပိုင်သက်ကျော်ကိုဒီကနေ့မတ်လ2ရက်နေ့မနက်6နာရီခန့်မှာနေအိမ်မှာလာရောက်ဖမ်းဆီးသွားကြောင်းသိရပါတယ်
Syria ni go thau pan ne so bi tu ni de hlai da ya nawari in ya ma wen phan twa da. Phong ni le tain twa de aku de sat twe lo do ma ya de bu lo pai tae chaw ye me swe tu ga pyo ba de. Ma tan swae ta u le phit de te tan shin pai tae chaw go le shin chein ma mi ti niya ma phan si tha de so da go ma ti ya de ba bu. Di ka de match la 2 ye ni ma ana bai de ga pai ta gon lu me Indra Johnson PTU director white do go pyan lo pe ke bi.ဝင်မဲ့တန်းကိုတော့ပြည်တန်တချို့ short pop ပေးပြနေလို့ဆိုပါရရှင်။ဆက်လက်တင်ဆက်ပေးချင်တာလေးကတော့မင်းတို့မင်းရဲ့မြောင်တန်းမိဖုရားနဲ့စာဆိုတော်ခင်သဲကြောင့်ကိုတင်ဆက်ပေးချင်ပါတယ်။ခင်သဲဟာ 1823-1882 ခုနှစ်မှာမင်းတို့မင်းရဲ့မြောင်တန်းမိဖုရားနဲ့စာဆိုတော်ဖြစ်ပါတယ်။1885ခုနှစ်ခရစ်နှစ် 1873 ခုနှစ်ပြာတူလာမှာမောရခရိုင်ဘရုံးကြီးရွာလက်ကောဘုဒ္ဓလင်နဲ့ညောင်ကန်ရွာမှာမူပါတယ်။မိဘတွေဟာစကိုင်းမင်းလက်ထံကနောင်မြအောင်နှမျိုးဝန်ဥတာပြူမူကွယ်ဦးမင်းယုံနဲ့ဝင်းကတော်တခင်ကြီးမူကွယ်ဝင်းကတော်ဒေါ်မင်းလာတို့ဖြစ်ပါတယ်။ငယ်ညီကတော့မင်းညောဖြစ်ပါတယ်။တဲအောင်ဆိုတဲ့အိမ်ကြီးရလည်းရှိပါတယ်။ဝင်းချင်းမဟာနောက်တော်ပါမင်းဝန်ကတော်ကြောက်တလုံးတခင်ဖြစ်ပါတယ်။ဥတာဝန်ဟာဒုတိယဝင်းကတော်နဲ့နေပန်းမိမိယာတပ်ပန်းမိမိယာနဲ့ရွှေနသာမျိုးစားဦးရှိမတို့ကိုရပါသေးတယ်။ဥတာပြူကွယ်တော်ပြီးတဲ့နောက်ဒုတိယဝင်းကတော်ကပကယ်မင်းလက်ထံကြောင်ပောင်းမင်းကြီးဦးရွှေကြီးနဲ့နောက်အိမ်တော်ပြူရမှာတရဖူစိမ့်မိပဲရမောင်လေးငယ်နဲ့မောင်သူတော်တို့ကိုမွေပါတယ်။ညောင်ကန်ဆရာတော်ဦးကြီးညိုကစားတာအရာမိမယားဖြစ်မယ်လို့ဟောထားတဲ့အတွက်မြင်စင်ကပဲစာတင်ရပါတယ်။အခုဦးတာပြူစကိုင်းမင်းထံမှာနှမျိုးဝန်အဖြစ်ထံရွက်စင်မှာခင်သဲ73နဲ့တမိရွှေမှာနန်းတော်မင်းတို့ထံမှာအပြူတော်ဖြစ်ခါစားခဲ့ပါတယ်။1196ခုနှစ်မှာတော့တောင်ဆောင်တော်မင်းတော်မိမယားကိုခွဲပန်ကမင်းတို့မင်းသားကကိုလို့တော်ကောက်ပါတယ်မင်းတို့မင်းကနောင်မင်းသားတို့ရွှေဘုံကိုပြင်းစင်မှာခင်သဲလေပါဝင်ပါတယ်အရေးတော်ပုံမပြီးခင်ရွှေဘုံမှာဆန်တော်မူစဉ်မင်းတို့မင်းနဲ့ခင်သဲတို့ဟာရွှေတစားဖျားမှာနှင်းပန်းနေလူကအထွတ်မြတ်ရောက်ရင်မိမယားကောင်ကြီးအရာပေးမယ်လို့သစ္စာဆုဆုတောင်းခဲ့ကြပါတယ်ထိနှံရတဲ့အခါမှာတော့မင်းတို့မင်းအဖို့နန်းတော်တင်ဖို့အရေးခက်တွေ့ခဲ့ရပါတယ်ရှင်မင်းတို့ဟာနန်းမတော်ညာမဟေတီမိမယားအဖြစ်ထေပြူရိတ်သွေးမဝေးတဲ့မင်းသမီးတွေကသာရွေးချယ်ကြတဲ့ဖြစ်ပါတယ်။ညီနောင်ကတော်မင်းသားကလည်းခမဲတော်ရွှေဘုံမင်းရဲ့တောင်နန်းတော်ကမွေးတဲ့စကြဒေဝီမင်းသမီးကိုသာရွေးချယ်စီလိုပါတယ်။ဒါကြောင့်မင်းတို့မင်းဟာဂရိရှိပေမဲ့ရှင်မင်းနေရဲ့ထုံးကိုနှလုံးမှုကအများဆန္ဒကိုလိုက်လျောပြီးခင်သဲကိုမြောင်နှမ်းမိပြားဖြစ်သာတင်ရရှာပါတယ်။1852ခုနှစ်ဧပြီလ6ရက်မှာတော့ဗကံမင်းရဲ့နှမတော်ကိုတည်တည်ပွားရတီလောကယရနာမင်္ဂလာဒေဝီပွဲနဲ့တောင်နန်းမိဖုရားဖြစ်၎င်းခင်သဲကိုတည်တည်မဟာယရနာမင်္ဂလာဒေဝီပွဲနဲ့မြောင်နှမ်းမိဖုရားဖြစ်၎င်းစေပြူမရှင်ကိုတည်တည်တိလောကမဟာဒေဝီပွဲနဲ့အလယ်နှမ်းမိဖုရားဖြစ်၎င်းခမဲတော်ရဲ့မြောင်ဆောင်ကနောင်မျိုးစားမိဖုရားမွေးတဲ့ပေတလဲမျိုးစားမင်းသမီးတည်တည်ယရနာသူဆန္ဒဒေဝီပွဲနဲ့အနောင်နှမ်းမိဖုရားဖြစ်၎င်းကောင်းအပ်ကမင်းတို့မင်းကနန်းတက်ခဲ့ပါတယ်။တာသမီထွန်းကခဲ့ပါဘူး။ညီမတော်နေမန်းမိဖုရားရဲ့သမီးတော်ဆလင်းစုဖုရားနဲ့တမာပင်တိုက်စားမိဖုရားရဲ့သမီးတော်ကွက်ရွာမင်းသမီးတည်တည်မတ်လာဒေဝီတို့ကိုမိစားခဲ့ပါတယ်။မိဖုရားဖြစ်ပြီးတဲ့နောက်ညကန်ရွာမှာတည်တည်နန္ဒာကန်တော်နဲ့ဇေယျနန္ဒာကန်တော်တွေကိုတက်ကြွတဲ့1216ခုနှစ်မှာမောမန်ပြုရင်ခဲ့ပါတယ်။၎င်းရွာမှာရှိတဲ့ယရနာမြင့်စုကျောင်းတိုက်အတွင်ဘုံ30စမြင့်ကန်စနီကအကြောင်းနဲ့ဗီဒကတ်တင်လဲလှူပါတယ်မန္တလေးမြို့မြောက်ဘက်မန္တလေးတောင်ကြီးမန္တလာရမတိုင်းမှာကျောင်းရံ20နဲ့တကွာ၄တပ်စမြင်ကန်ကျောင်းတော်ကြီးတဆောင်ဆောင်းလို့ကညောင်ကန်ရွာကမေရာသီရိကဝိတ္တဆပရမမဟာဓမ္မရာဇာဒိသဂုရုတစိတ်တော်ရဟိစီရတော်ဦးကြီးညိုကိုလှူဒန်းပါတယ်မန္တလေးကရန်ကုန်အထက်ကားလန်အမရပူရာမြို့အဝင်ပြင်းပြင်းသားကြောင့်အရှိပဲပေ600ခန့်กว่าမှာမြောင်နှမ်းမိဖုရားကောင်းမှုအုံနဲ့တိဆောက်ထားတဲ့တာရမြစ်စုတိန်တော်ကြီးတည်ရှိပါတယ်။မိုးချိုတန်နဲ့အသက်ပြောက်ရတဲ့တာဖာ3ယောက်ရဲ့အလောင်းကိုအမတ်မထင်မြင်လိုက်မိတဲ့အတွက်သွေးလန့်တော်မူပြီးအဖျားတော်ခါရဲဆိုပြီးနဲ့တုတ်ကွေးမိကကံကုန်ခဲ့ပါတယ်။ကံကုန်ပြီးမိမိချင်းတွေကိုရင်းမိတဲ့မြောင်နှမ်းမိဖုရားဟာမိတော်မင်းကိုအပြည့်ရှိကခွင့်လွှတ်တော်မူပါရန်နဲ့နှင်းပန်းကိုင်းနဲ့ကြော်ပါတယ်။မြောင်နှမ်းမိဖုရားဟာမြန်မာနှစ်1234ခုနှစ်ကဆောင်လာပြီးကျော်12ရက်ခရစ်နှစ်1882ခုနှစ်မေလ3ရက်တောက်ကြနေမှာကံကုန်တော်မူပါတယ်။အလောင်းကူကောင်းစွာတကြွ၏နန်းနောင်မြောင်တောက်အရမ်းမှာရှိတဲ့ဘရင်ဆွေတော်မျိုးတော်တင်ကြိုင်မှာအုံနှမ်းပြတ်သက်နဲ့တည်ထားပေမဲ့ဒီနေ့မှာတော့မရှိဘူးလို့ဆိုပါတယ်။
ဒီဝမင်းလက်ထက်မှာဆူပြားလက်ရဲ့အမိန့်နဲ့မင်းဆွေမိမျိုးမဟုတ်လို့ဆိုတာယုတ်လက်ကိုတူဖို့ပြီးအရင်တင်ကြိုင်းကိုပြောင်းရွှေ့စေခဲ့တယ်လို့ဆိုပါရရှင့်စနက်တင်ဆက်ပေးချင်တာတွေကတော့လှိုင်းထိုင်ကောင်တဲ့နဲ့တောင်တလိပ်ပန်းချောင်းကိုတင်ဆက်ပေးချင်ပါတယ်ကောမောင်ခင်နှောင်းပိုင်းအမရပူရာနေပြီးတော့ပကံမင်းလက်ထက်ဒုတိယအင်္ဂလိပ်မြန်မာစစ်ပွဲဖြစ်ပြီးဆစ်ရှောင်းလိုရန်ကုန
လည်းရင်းတပည့်တွေကမင်းတို့မင်းနဲ့ကနောင်မင်းသားနှစ်ပါးပေါ်မှာအမှုဆင်ပါတယ်။မင်းတို့နဲ့ကနောင်ကတာယာရီမင်းနဲ့အဆောင်ရမိဖုရားကမွေတဲ့ညီကိုရင်းနေပါ။ပကံမင်းကတာယာရီမင်းရဲ့မိဖုရားခေါင်ကမွေတဲ့သူပါ။မင်းတို့မင်းရဲ့သားကလူအီ။နောက်တော့ပကံမင်းပြုသမားခံမဲဆိုတဲ့စိတ်ထားပြီးမယ်။ညီကနောင်မင်းသားကတော့မဟုတ်မကန်စိတ်ထက်သူပြီးနောက်တော့ကိုပါအပါခေါ်ပြီးရွှေဘူထွက်ချနာပါတယ်။ပြည်သူတွေကလည်းမင်းတို့မင်းညီအကိုတွေဘက်ကပါလို့ပကံမင်းထိနှံလွှဲပြီးမင်းတို့မင်းနှံတက်ခဲ့ပါတယ်။မင်းတို့မင်းဘရင်ဖြစ်လာတဲ့အခါရွှေဘုံဏိတန်းထုံတန်းစင်လာရဖာကင်သာယာရီမင်းမိမိရဲ့ကောင်ကမွေးတဲ့နန်းကြပကံမင်းရဲ့ညီမတော်ရင်စကြတေဝီမင်းသမီးကိုအကမဟေသည်တောင်တန်းမိဖုရားအဖြစ်ပြရပါရပါတယ်။အဲ့ဒီခေတ်ကမင်းသားရဲ့ထုံးစံမင်းတို့ရောကနာပါအိမ်တော်ပါမရရရှိပြီးသားပါ။မင်းတို့ရဲ့ငယ်ပေါင်းမယားခင်သေးကိုမိပြေကောင်ပေးရှင်ပြီးမယ်ထုံးဆန့်အရာမိပြေကောင်ကမဟာစီမဟာသွင်းရွှေနှန်းထံမှာဖွားသူဖြစ်ရမယ်လို့ညောင်နှမ်းပဲပေးခဲ့ရပါတယ်။အမရပူရာထင်းနှန်းကိုရအောင်တိုက်ယူကကနောင်မင်းသားပါ။ဂျေဆုရှိလို့မင်းတို့မင်းကညီတော်ကနောင်ကိုအင်းရှင်ဥပရှာစာပေးပြီးညီမတော်လှိုင်ထိတ်ခေါင်တဲ့မင်းသမီးနဲ့လက်ဆက်ခဲ့ပါတယ်။လှိုင်ထိတ်ခေါင်တဲ့ကတာယာရီမင်းနဲ့အနောင်နှမ်းမိဖုရားနမရောမမြကလေးတို့ရဲ့တမီးပါမမြကလေးကကြပြဆာဆူဖြစ်တယ်လို့တမီးလှိုင်ထိတ်ကောင်တဲကလည်းကြပြဆာဆူတတ်သူပါအမှန်ကလှိုင်ထိတ်ကောင်တဲနေနဲ့ကနောင်မင်းကိုမယူခြင်းဘူးလို့ဆိုရမှာပါကနောင်မင်းကစစ်သွေးစစ်မှန်တကြွသူလှိုင်ထိတ်ကောင်တဲကနူးညံ့သူလို့ပါအသက်ချင်းလဲကွာပါတယ်ကနောင်မင်းကအသက်36နဲ့သူကအသက်20သာရှိသေးတာပါကနောင်မင်းမကအိမ်တော်ပါငယ်ပေါင်းကုန်လို့တော်မင်းမ၁၀ယောက်ထပ်မင်းရှိနေပြီသားသမီးတွေရရှိနေပြီသားပါအိမ်တော်ပါမင်းမတွေကထုံးစံမလို့သာလှိုင်ထိတ်ခေါင်တင်ကိုအင်းရှိမိမယားနေရာပေးရပေမဲ့မကြည်နဲ့ကြပါဘူးပြဿနာကိုမေးထွန်းရှာကြည့်ကြပါရစေကနောင်မင်းသားရဲ့ငယ်ချင်းဦးတူဖြစ်တဲ့မင်းလာအိမ်တော်ပါတရားကုန်းတိုက်စာညဆောင်တော်တခင်ခင်ကြီးကမွေးတဲ့သမီးတော်စမဲနေကုန်မင်းသမီးကခေါင်းလေးစီမွေးလို့ခြင်းပါတယ်လို့အတောင်လှွန်လို့လှိုင်ထိတ်ကောင်တင်ကသူမမှရှိတာညပေးလိုက်ပါတယ်။ကန်ဆိုးကျင်တော့ပေးလိုက်တဲ့စီထဲမှာပိုဟတ်အသေးတကောင်ပါသွားပါတယ်။ဒါကိုမင်းသမီးကအဖေလုံးသူကိုတိုင်ပြောပါတယ်။ကနောင်မင်းကဒီသမီးကိုအချစ်ဆုံးလို့ဆိုပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးကနောင်မင်းနဲ့လှိုင်ထိတ်ကောင်တင်နေမယားရံဖြစ်ကြပါတယ်။ကနောင်မင်းသားကစိတ်တူပြီးဓာတ်နဲ့ခုံးမယ်ဆိုပြီးဓာတ်ကိုဆွဲထုတ်တဲ့အထိဖြစ်သွားပါတော့တယ်။လှိုင်ထိတ်ခေါင်တင်ကတာမန်အရက်သူကိုလို့တော်ရရှိပါဒီလိုမျိုးဖြစ်သွားတာကိုမကျေနပ်ပါဘူးသူ့ကိုအရှက်ရအောင်လုပ်တယ်လို့ယူဆပါတယ်ဒီမဲ့ထင်စားပါလို့တအားငယ်တန်ကိုများမှာတညံနဲ့မူဟန်တော်ချာပြုတော်မူအာသူမူမျက်ထားတုံတုံမတိပြင်းပြင်းအလှန်သစိမ့်တယ်လေပိတ်ပိန်လို့မုံစသဖြင့်ကြပြတပုတ်ရေးသားဆက်ဆိုလိုက်ပါတယ်ဒီပြဿနာဒီမှာတင်ပြီးမသွားပါဘူးလှိုင်ထိတ်ခေါင်တင်ဒီကိစ္စမှာအတော်ကိုစိတ်ဆိုးသွားတယ်နဲ့တူပါတယ်ဒါနဲ့နောက်မနက်ခင်းမှာအင်းကြီးစိန်ထမီစိန်ဝင်ပြီးညာနှောင်းပန်ပါတယ်။ခေါင်းမှာဆဲရောင်ပွင်းနဲ့ဒေါင်းတလိပ်ပန်ကိုပန်ပြီးဘယင်းနဲ့မိမိရဲ့ခေါင်းစီအခါစားဝင်ပြီးနေမြားကွာရှင်ခွင့်တောင်းတာပါ။မိတို့ဘယင်းနဲ့မိမိရဲ့ခေါင်းကြီးတို့နှစ်ယောက်သာညီတော်နဲ့ညီမတော်နှစ်မကိုမနှဲကြီးတောင်းမှဖြေပြပြီးမနှဲပြန်လဲဆင်းဆက်ပေးလိုက်ရပါတယ်။နိုင်တဲ့ခေါင်းတင်မိသမီးကိုတိုက်ကြတဲ့1188ခုနှစ်မှာရွှေဘုံမင်းတရားရီမင်းအိနှိမ့်ဆန်နေတော်မူခိုင်ဟင်္ဒရာမျိုးသူအနောင်နန်းမိဖုရားမမြကလေးကိုသိမ့်ပိုက်ပြီးတဲ့နောက်တက်ကြတဲ့1195ခုနှစ်မှာသမီးတော်ကလေးကိုဖွားမြင်ခဲ့ပါတယ်။ငယ်မီကတော့မဖွားဖြစ်ပြီးမဖွားခြင်းဟုလည်းခေါ်ဆိုခဲ့ပါတယ်။1199ခုနှစ်မှာတော့ခမဲတော်ရွှေဘုံမင်းတရားကြီးအထွတ်အထိပ်ကိုရောက်တဲ့အခါမှာမေတော်မမြကလေးကိုဟင်္ဒရာမျိုးကိုအပိုင်စားပေးတော်မူပြီးသမီးတော်ထိတ်ခေါင်တင်ကိုတည်တင်းမြတ်စွာရတနာဒေဝီဘွဲ့နဲ့လှိုင်မျိုးကိုအပိုင်စားပေးသနာတော်မူခဲ့ပါတယ်။ဒါကြောင့်လှိုင်မင်းသမီးဆိုပြီးတော့၎င်းလှိုင်ထိတ်ကောင်တင်ဆိုပြီးတော့၎င်းကျော်စောထင်ရှားလာခဲ့ပါတယ်။လှိုင်မင်းသမီးဟာအစင်းအင်္ကာချောမောပြည့်စုံသူဖြစ်ပြီးမြင့်သူတိုင်းမင်းသမီးကိုချစ်ခင်ရတော့ကြတယ်လို့နန်းရဲတာဝန်ကဆိုကြပါတယ်။မဲတော့နန်းမတော်မမြကလေးကွက်မြက်ခံလာရတဲ့အခါမှာလှိုင်ထိတ်ကောင်တင်ဟာအသက်12နှစ်မြတ်သာရှိသေးပြီး
မီနိုမီရဲ့မိဖုရားကြီးစัจကြတေဝီကတနာတော်မူတဲ့အလျောက်ကောက်ယူမွေးစာထားပါတယ်တက်ခဲ့တဲ့1224ခုနှစ်မှာတော့မီနိုမီတရားကြီးနန်းတက်တော်မူပြီးနောက်တနည်းကကြမှာတနောင်မင်းသားနဲ့အသက်20ရွယ်ရှိတဲ့လှိုင်ထိုင်ကောင်တွင်မင်းသမီးတို့ကိုဆူလျာရစ်ပတ်လက်ထက်ထိမ်းများပြီးမိတို့ကိုအေရှိယာပြည်တွေအတွက်လှိုင်ထိုင်ကောင်တွင်ဟာလည်းအေရှိမီရဲ့မိဖုရားဖြစ်လာခဲ့ပါတယ်။ အဲ့ဒီမိသားဟာ1920ပြည့်နှစ်တိဘောမင်းလက်ထက်အကျဉ်းထောင်မှာကွယ်လွန်ပါတယ်။လိုင်မင်းသမီးဟာကဗျာနေငါပက်ပြူးတချင်းယူရီယာဘောလေတိတက်တို့ကိုရှင်ကုန်းရေးသားရမှာထီးတုံနဲ့တော့အုံတော့ဖွဲ့ရှင်ကြီးတာကြောင့်မေရော်တို့ပဲစာစုလောကမှာကြုံစောထင်ရှားပါတယ်။အထူးသဖြင့်ဘောလေနဲ့နဲတွင်ဆက်တင်ရေးရမှာကြုံစောလှပါတယ်။ဘောလေဆိုတဲ့ဖွဲ့နဲ့ဟာလိုင်မင်းသမီးကစတင်တည်တွင်ခဲ့တဲ့တချင်းဆန်လ
ိသက်အများပြနေတာပြောပါနေတတ်ပါတယ်။အဲဒီခါမှာနိုင်မင်းမီးဟာမောင်တော်ကိုမျှော်ခွန်တန်းတားပြီးနေကြောင်းကိုဗောလဲ့များရေးဆက်ပြီးသူ့မောင်တော်ထံဆက်သွင်းလို့ရှိပါတယ်။မင်းသားဟာဗောလဲ့ကိုဖတ်ရတဲ့အခါမှာနိုင်မင်းမီးအပေါ်မှာတနာကရုဏာတက်ရောက်တော်မူပြီးပြန်လည်ယူရပိုက်ဖျားလို့ရှိတယ်လို့ဆိုရှိပါတယ်။အဲ့ဒါကိုထောက်ပြီးလှိုင်မင်းသမီးရဲ့အဖွဲနဲ့စာသားတွေဟာမိမကောင်းမွန်တယ်ဆိုတာကိုတော့သိနိုင်ပါတယ်။လှိုင်မင်းသမီးဟာဝင်းစရာကာရီနဲ့ကိန်းတော်ဝန်သားနန်ရဲဆက်တော်ကြီးနှစ်ဆောင်ကိုလည်းရေးသားခဲ့ပါသေးတယ်။အရေးသားကထိတန်နန်းတန်ပါပြီးအလွန်ရင်ကျေးသိမ့်မလာပါတယ်။အဖွဲအတွက်အလွန်စိတ်ဆန့်လာပါတယ်။မင်းသမီးရေးသွားအပ်တဲ့ဘောလယ်နဲ့ပတ်ပြိုးဟာနှစ်ပေါင်း100ကျော်ခဲ့ပြီဖြစ်ပေမဲ့လူတွေရဲ့နှုတ်ပြမှာမယူနိုင်လက်မလွတ်နိုင်အောင်ရှိသေးကအထူးဆိုပါရမရှိတော့ပါဘူး။အဲဒီလိုမေရော်ရဲ့ချီယာကိုနင်းပြီးစာဆိုလောကမှာကျော်ကျော်ခဲ့တဲ့မင်းမီးဟာ1238ခုနဲ့တက်တော်42ခုနဲ့မှာကံကုန်တော်မူခဲ့ပါတယ်ရှင်။မင်္ဂလာပါရှင်။ဒီကနေ့မှာတော့ပရိသတ်ကြီးကိုတင်ဆက်ပေးကြတာလေးကတော့ကွယ်လွန်သွားတဲ့ဇနီးဖြစ်သူကိုချစ်လွန်အားကြီးပြီးမမေ့နိုင်တာကြောင့်နေတိုင်းထမင်းအတူစားခဲ့တဲ့ဖိုးအကြောင်းကိုတင်ဆက်ပေးကြပါမယ်။ထိုင်းနိုင်ငံဘူရီယန်ပြည်နယ်မှာနေထိုင်တဲ့အသက်80နှစ်အရွယ်ဖိုးတူဟာဇနီးဖြစ်သူဟာဆုံးပါသွားပြီမဲ့အသက်ရှင်နေနိုင်သေးတယ်လို့ဂယူးဆိုင်ချင်ပေကသူမရဲ့ဓာတ်ပုံရှင်နာလေးမှာထမင်းအတူတူစားခဲ့ပါတယ်။အဖိုးဟာတာသမီ6ယောက်ရတဲ့အထီးကိုဇနီးတယ်နဲ့ရန်တကားမှမဖြစ်ပဲအရန်ချစ်ပေကအသက်ကင်ဆာရောဂါဖြစ်ချိန်မှာလည်းအနားမှာအမြဲတမ်းရှိနေပေးပြီးအကောင်းဆုံးပြုစုခဲ့ပါတယ်။အဖိုးဟာဇနီးဖြစ်သူတည်ဆုံးသွားချိန်မှာလည်းမမေ့ပြစ်လိုက်နိုင်ပဲသူမရဲ့ဓာတ်ပုံကလေးကိုကြည်ကစကားလေးပြီးပြောရင်သူမကြိုက်တဲ့ဟင်းတွေကိုနှင်းစင်ချက်ကျင်းပြီးအဲ့ဒီနေရာမှာပဲအိတ်ဆိုင်ခဲ့တဲ့အဖြစ်ပြက်ကလေးဟာလူများရဲ့ရှင်ထဲကိုထိစီခဲ့ပါတယ်။ဆက်လက်တင်ဆက်ပေးချင်တာလေးကတော့ចောင်းပါတတ်မှတ်ထားတဲ့ဖနက်ကိုမစီပဲတခြားဖနက်အကောင်းစားတွေကိုစီးလာခဲ့တဲ့ចောင်းသားတွေရဲ့ဖနက်ကိုမင်းရှုပ်ပြီးအပြစ်ပေးခဲ့တဲ့ဆရာမတူကိုတင်ဆက်ပေးချင်ပါတယ်။မိဘတိုင်းဟာသူတို့ရဲ့သားသမီးတွေကိုလူပုံအလေမှာတောက်ပြောင်ဝင်ကြွားသွားနဲ့နေထိုင်နိုင်ဖို့အဝေးထည်တွေကိုစင်မြန်းပေးနေတာတဘာဝဖြစ်ပါတယ်။သူပြိမဲ့လည်းစီကန်းတွေကိုချမှတ်ထားတဲ့နေရာမှာတော့လိုင်းနာဆောင်ရွက်နိုင်ဖို့လိုအပ်လာပါတယ်။အခုဒီခါမှာလည်းအင်ဒိုနီးရှားနိုင်ငံကစာသင်ကျောင်းတစ်ခုမှာကျောင်းဝင်းဆောင်တွေအပြင်ဖနက်တွေကိုလည်းသတ်မှတ်ထားတဲ့အတိုင်းဝင်ဆင်ရပါတယ်။သူပြိမဲ့သတ်မှတ်ထားတဲ့စီကန်းကိုလိုင်းနာခြင်းမရှိပဲတပည့်တချို့ဟာတခြားဖနက်တွေကိုစီလာခဲ့တာဖြစ်ပါတယ်။အဲ့ဒီကမှာတော့ဆီယာမာတူကတပည့်တွေရဲ့ဖနက်တွေကိုကြောင်းရှိမှမီးရှို့ဖြန့်စီးပြီးအပြစ်ပေးခဲ့တာပါဆီယာမာရဲ့အပြစ်ပေးတာဟာအတော်လေးရက်စက်တယ်လို့ယူဆရမှာဖြစ်ပါတယ်ဆက်လက်တင်ဆက်ပေးချင်တာလေးကတော့လူတွေကသတိထားမိခြင်းရှိမရှိကိုစမ်းသပ်ဖို့အတွက်အဝိမပါပဲခန္ဓာကိုယ်အောက်ပိုင်းကိုဘောင်းဘီပုံစံဆေးချပြီးမြို့အနှံရှောက်သွားခဲ့တဲ့မြို့သမီးကိုတင်ဆက်ပေးချင်ပါတယ်ပထမဆုံးအနေနဲ့အခုလိုမျိုးစိတ်ကူးမိပြီးစမ်းသပ်လုံဆောင်ရတဲ့မျိုးသမီးရဲ့ယုံကြည်မှုကိုတော့အံ့ဩမိတာအမှန်ပါပဲ။ Shrivala PH ဆိုတဲ့မော်ဒယ်မျိုးသမီးဟာအမေရိကန်နိုင်ငံနယူးယောက်တစ်ခုလုံးကိုပေါင်းမိမပါပဲအမှန်တကယ်ပတ်ခဲ့တာဖြစ်ပါတယ်။သူမဟာခန္ဓာကိုယ်အောက်ပိုင်းတစ်ခုလုံးကိုအဝယ်စားမဝယ်ပဲဂျင်းပေါင်းမိတဲ့ပုံစံတူအောင်စီးချပြီးအပြင်ထွက်ခဲ့တာဖြစ်ပါတယ်။အပြင်ထွက်ရတဲ့ဟာလေပြည်သူတွေကိုသူမကိုဘလောက်ထိကိုရင်းကိုရာအတွက်အလုံးရှုံနေပြီသူမကိုသတိထားမိခြင်းရှိမရှိကိုသိစေဖို့စံသပ်ခဲ့တာဖြစ်ပါတယ်လူများစုတို့ဟာသူမကိုသတိထားမိခြင်းလုံးဝမရှိကြပဲသူတို့အတွက်အရေးပါတဲ့အရာတွေကိုသာဆောင်ရွက်နေကြကြောင်းသိရပါတယ်ဆက်လက်တင်ဆက်ပေးချင်တာလေးကတော့ပယံလုံရင်တားပွဲယူတဲ့စီကိုလိုက်သွားခဲ့တဲ့မျိုးသားချောင်းကိုတင်ဆက်ပေးချင်ပါတယ်သားဖြစ်သူဘွဲယူအမိအလောက်ကနေပြောင်းလာတဲ့ပြန်သမားတဦးရဲ့ဖြစ်ပျက်ကလေးပါမိဘဟာဘလို့အနေထားပဲဖြစ်ဖြစ်မိဘဟာမိဘပါပဲ
မိဘဟာဆင်းရဲနှွမ်းပါတော့လို့ဆုံးပယ်ထားတဲ့ကြတဲ့တချို့သောအရှက်ကြောက်ကြီးတဲ့တာစုသမီးစိုးတွေလည်းရှိနေတတ်ကြပါတယ်။မိဘရဲ့တန်ဖိုးကိုတည်တတ်တဲ့တာသမီးတွေကြပြန်တော့လေမိဘဖေဖွားရောက်နေပြီ။မိဘကျေးဇူးကိုနားလည်တည်တတ်ကြပါတယ်။မိမကြီးကပျံစရာဖောက်ခဲ့တူကတော့တာဖြစ်သူဘွဲယူတတ်ပုံရိုက်ကူးနေခြင်းအမိမိမိပြန်လုပ်ငန်းကိုခေတ္တရင်ဆိုင်ထားပြီ။ လုံငန်းကအပြေးလာရောက်ကတာဖြင့်သူနဲ့တွေ့ကအမတ်တရားတပ်ပုံလေးရိုက်ကူးပြီးလူမှုကွန်ရက်ပေါ်မှာမျှဝေနိုင်ခဲ့ပါတယ်။ဂျီနူဝဲရာတာဖနှုံးရဲ့ဘွေရတပ်ပုံလေးကတော့လူမှုကွန်ရက်အင်တာနက်မှာလိုက်ထရီကွန်မန့်တွေအများကြီးရရှိကမျှဝေသူတွေကလည်းများပြားခဲ့ပါတယ်။တချို့တာသမီးတွေဆိုရင်ဖားခင်ကမြန်သမားဆိုတာသိကြမှာမဟုတ်ပါဘူး။ဒါပေမဲ့ဒီထဲကလူငယ်ကလေးကတော့ဒီလိုမဟုတ်ပါဘူး။လင်းစား
American အထိဈေးကွက်ထိုးပေါမဲ့ BNN လျှက်စစ်စွမ်းရည်သုံးကားတွေအကြောင်းကိုတင်ဆက်ပေးကြပါမယ်Vivas ဟာ BNN နိုင်ငံရဲ့ကားမှတ်တစိအသစ်တစ်ခုဖြစ်ပြီးစီးပွားရေးလုပ်ငန်းစုကြီးဖြစ်တဲ့ Vigro ကပိုင်ဆိုင်ထားပါတယ်။ကုမ္ပဏီဟာ2021ခုနှစ်နိုဝင်ဘာလထဲမှာလျှက်စစ်စွမ်းရည်သုံးကားနှစ်မျိုးဖြစ်တဲ့ VIA35 နဲ့ A30 စတို့ကို Law Engine မှာရှိတဲ့ကားပြပွဲမှာမိတ်ဆက်ခဲ့ပါတယ်။ American ကားစီးပွားမှာရင်းနှီးမြှုပ်နှံမှုဟာကုမ္ပဏီရဲ့ကမ္ဘာလုံးဆိုင်ရာစီးပွားရေးရှင်မှန်းချက်ကိုပြသနေပါတယ်။ကမ္ဘာပေါ်မှာအကြီးဆုံးကားစီးပွက်ရှိတဲ့တရုတ်အစားကမ္ဘာကားစီးပွက်ရဲ့မူလအစားဒုတိယအကြီးဆုံးဖြစ်တဲ့အမေရိကန်ဟာစတင်ချင်းဟာနိုင်ငံတကာကအသိအမှတ်ပြုတာကိုပုံမရရှိနိုင်တာလို့ယူဆလို့ဖြစ်ပါတယ်။အခုလိုတရုတ်နိုင်ငံမှာဈေးကွက်ထိုးပေါက်ခြင်းမပြုလို့ပဲကြော်ခွသွားတာဟာတခြားစီးပွားရေးပြည်ဟာအရာအကြောင်းပြချက်များစွာရှိနိုင်ပါတယ်။အဲ့ဒါတွေကတော့လက်ရှိဖြစ်ပေါ်နေတဲ့ BNN တရုတ်တင်းမာမှုတွေနိုင်ငံခြားကားကုမ္ပဏီတွေဟာတရုတ်နယ်ဖက်ဆက်လုပ်ငန်းကုမ္ပဏီတွေကိုမျှခိုနေရခြင်းနဲ့ပြင်းချင်းဆော့ရကထောက်ပံ့ထားတဲ့တရုတ်ရဲ့ထိလွယ်ရှာလွယ်တဲ့လျှက်စစ်စွမ်းရည်သုံးကားထုတ်လုပ်ရေးပြန်ဆိုင်မှုတွေကြောင့်စတာတွေပါဝင်ပါတယ်။ပြင်သစ်ကုမ္ပဏီ Pagoras ကဂျပန်ကားကုမ္ပဏီ Isuzu ထိပါဝင်တဲ့ကုမ္ပဏီတွေဟာအမေရိကန်ကားစီးပွက်ကိုရောက်လာခဲ့ပြီးနောက်ပိုင်းမှာထွက်ခွာသွားခဲ့ရပါတယ်။ကုမ္ပဏီများဟာ Vinfast လို့ပဲကားကုမ္ပဏီတတိယနဲ့ပတ်သက်တဲ့ချိန်ချမှုကိုကြုံတွေ့နေရသလားဆိုတဲ့မေးခွန်းကို BMW ရဲ့အမှုဆောင်အရာရှိကညင်းဆိုခဲ့ပါတယ်။ Vinfast ရဲ့ CEO ကကမ္ဘာလုံးဆိုင်ရာအမှန်တဆိတ်တစ်ခုဖြစ်လို့ရင်အမေရိကန်ကိုလာကိုလာရမှာဖြစ်တယ်လို့ပြောပါတယ်။ကုမ္ပဏီဟာအမေရိကန်မှာထုတ်လုပ်ရင်းစက်ရုံတည်ဆောက်ဖို့လှုံ့ဆော်နေပြီး New York Stock Exchange မှာ၎င်းရဲ့ရှယ်ယာတွေပါဝင်လာတော့မှာပါ။ Tesla နဲ့ပြန်ဆိုင်ဖို့ရာခက်ခဲမှတင်ကြပေးမယ်။နိဒညာတက်တေကိုစဲဝင်စားတဲ့လူငယ်တွေအတွက်တော့ဆွေးဆောင်မှုရှင်းစင်ပါပါ။လက်ရှိမှာ Vinfast ဟာနိဒညာသုတေသနနဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်ဗဟိုချက်နေရာတစ်ခုဖြစ်တဲ့ကယ်လီဖိုးနီးယားပြည်နယ်ကိုအဓိကထားနေပါတယ်။ကယ်လီဖိုးနီးယားမှာကားနဲ့ပတ်သက်တဲ့ဒီဇိုင်းစတူဒီယိုအများအပြားရှိပြီးကားနဲ့ပတ်သက်တဲ့အယူဆသစ်တွေပေါင်းပွားရာဒေတာဖြစ်ကကမ္ဘာခရီးစည်းကြောင်းကိုသတ်မှတ်ရနေရာဖြစ်အများကရှုမြင်ကြပါတယ်။ Vinfast ကားတွေကိုအွန်လိုင်းကရောင်းချနိုင်ဖို့စီစဉ်ထားပြီးလော့အင်ဂျင်စ်ကနေပုံမှန်တွေကိုရုံးချုပ်တည်ဆောက်ဖို့ပြန်လည်ထားပါတယ်။လန်ဒန်မှာတော့ Vinfast ရဲ့ Hatchback အမျိုးအစား Ferrari ကားတွေဟာမြန်မာမှာအယောင်တွက်လျက်ရှိပြီးဒါဟာတွတ်တက်မှုကိုပြသနေတာပါ။မြို့တော်ပင်ဆိုစေကမှအမှတ်တရစိတ်ကြီးတွေကိုရှင်ပြိုင်ဖို့အတွက်ရေချားမြေချားအမေရိကန်လိုနိုင်ငံမျိုးမှစွန့်စားပြီးယင်းနည်းနှောင့်နှံတာဟာအတော်ကလေးတော့အကြောင်းစရာပါ။နာကဲမှာနိုင်ငံတကာအသိအမှတ်တစိတ်တွေဖြစ်လာမလားထွက်ခွာလာရမလားဆိုတာကတော့အချိန်ကစကားပြောသွားမှာဖြစ်ပေမဲ့လက်ရှိ BNN ရဲ့ဈေးကွက်ထိုးပေါက်မှုအကြောင်းကိုသိရှိနိုင်အောင်ဖော်ပြပေးလိုက်ပါတယ်ရှင်။ဆက်လက်တင်ဆက်ပေးချင်တာလေးကတော့ပြည်လဲကျန်းပြင်းအောင်မှာဒီကနေ့တိုင်းညှို့ခဲ့တဲ့ထူးထူးဆန်းဆန်းရှင်ပြန်ကြောင်းကိုတင်ဆက်ပေးချင်ပါတယ်။2011ခုနှစ်ကဘော့ပင်ပြည်လဲအောက်ခြေကနေကြောက်ကြီးရုံချင်းတစ်ခုကိုရှာဖွေတွေ့ရှိခဲ့ပါတယ်။အဲ့ဒီရုံချင်းကိုပညာရှင်တွေကကမ္ဘာမြေပြင်ကိုဝင်ရောက်တိုက်မိတဲ့ UFO တစ်ခုကပြပကြိုသားတယောက်ဖြစ်နိုင်တယ်လို့ဆိုထားပါတယ်။တချို့ပညာရှင်တွေအားလည်းသဘာဝပထဝီဆိုင်ရာဖွင့်စည်းမှုကြောင့်ဖြစ်ပေါ်လာတဲ့အရာတစ်ခုလည်းဖြစ်နိုင်ကြောင်းပြောဆိုမှုတွေရှိခဲ့ပါတယ်။ဘော့ဒ်ပင်လယ်အောက်မှာ UFO ရဲ့တွေ့ရှိခဲ့တဲ့ဆိုခဲ့တဲ့ရှင်ကုန်းအဖွဲ့ခေါင်းဆောင်ပီတာလင်ဘတ်ကတော့ရှယ်မြေသိနေရမှာ UFO ကိုတွေ့ခဲ့တဲ့ဆိုတဲ့ချက်ကိုတိကျမပြောပြနိုင်ခဲ့ပါဘူး။ရှီရီနိုင်ငံစတော့ဟ ோம் တပ်သူကဘူမီပီတာတွေ့ဖက်ပါမကဘော့ကာဘရိုချက်ကတော့ဆိုပါရုပ်ကြွင်ဟာပုံမှန်မဟုတ်တဲ့ဘော့ဒ်ရှောက်ပိုင်းဆိုင်ကူတာပြေကြောင်းရေထဲတော်တို့တည်ရှိခဲ့တဲ့နေရာကအနေကျခြင်းဖြစ်နိုင်တယ်လို့ပြောပြခဲ့ပါတယ်။
Soa juta shimene petabi, go chanting, piala, nyapani jabi, a go chanting, gaga, nana, pit kuku, topi, nijati babu, juta shirelo, mio jijare turija, digni a chain, a piai san yinido mare. Minglavashin, digni maro, break the jigu tinsa pijinali garo, tie the osound timeo, shire poja disomo, sisimo a chini, shimuji shilimi, shrejang laliva. ထိုင်းနိုင်ငံလေပိုင်းမင်းနဲ့ကြောက်ပြမြစ်ထဲမှာပြီးခဲ့တဲ့ရှပိုင်းကစပီဘောက်လေပေါ်ကနေပြုတ်ကြပြီးတင်းဆောင်းသွားခဲ့တဲ့ထိုင်းတရုတ်ဆောင်မိသမီးတိုင်မိုဒီရာရဲ့အမှုနဲ့ပတ်သက်လို့ခိုင်လုံတဲ့တပ်တွေထောက်ထားရေးပေါ်မှာမူတည်ပြီးဆုံးဖြတ်သွားမယ်လို့ ဒါအပြင်အခင်းပြင်းစင်ကသူတို့လေကိုတွေးလိုက်တဲ့ငါးများနေသူတွေဦးကိုလည်းခေါ်ယူစစ်ဆေးခဲ့ပါတယ်။လေရဲ့ညံနှုန်းနဲ့လာရီပြန်စစ်ဖို့အတွက်လေရဲ့ကဂျီပီအက်မြေပုံအညွန်ကိုကျွမ်းကျင်သူတွေနဲ့ပြန်စစ်ဆေးနေတယ်လို့တိုင်မိုရဲ့ခြေထောက်ကဒဏ်ရာနဲ့ဆက်ဆက်ဖို့လေအောက်ကပန်ကာဒလတ်နဲ့ဖြုတ်ပြီးဒီအန်နီစစ်ဆေးနေတယ်လို့ဆိုပါတယ်။လေထဲမှာရှိတဲ့စားစရာအချို့ကြီးပိုးတွ
နေတယ်လို့ပြောပါရယ်ဖေဖော်ဝါရီ28ရက်နေ့မှာတော့တိုင်မွေရဲ့မိခင်ဟာစီရီပြားတစ်ခုကိုတတ်တဲ့အဖြစ်လာပို့ထားကြောင်းအစောပိုင်းစီရီပြားကိုတစုံတယောက်ကသူတို့အိမ်ရှိမှာလာချပေးထားတာဖြစ်ပြီးအထဲမှာတော့တချင်းလေးပုတ်တာပါကြောင်းကျန်ရဲသူမိသားစုဝင်တွေစိတ်တက်ခွန်အားပေးတဲ့အနေနဲ့တချင်းလာပြီးတာဖြစ်နိုင်တယ်လို့ဆိုပါရယ်ထိုင်းအမေဆင်တီဗီမှာတော့အခင်မပြည့်ခင်ကအဲရစ်ဘီဘောဟာအင်တာမြန်နဲ့အရှိန်နဲ့မောင်းနေပြီးတဲ့နောက်အနောက်ပြန်လဲမောင်းလာကတစုံတရာကိုရှာဖွေပြီးမှငါးများသမားတွေကိုအမျိုးသမီးတယောက်ရေထဲမှာတွေးမိသလားလို့လာမေးမြန်းခဲ့ကြ။ကဲဆိုင်ဘက်ကလည်းသူတို့စီကိုအကြောင်းကြားတာဟာနောက်ကျတယ်လို့ပြောကြောင်းဖော်ပြထားပါတယ်။လူမှုကွန်ရက်တွေပေါ်မှာတော့တိုင်ပေါ်ရေထဲကျသွားတဲ့အချိန်နဲ့ကိုကြီးကဲဆိုင်ရေးတွေရောက်သွားတဲ့အချိန်တနားရီနေ့ပါနောက်ကျရတဲ့အပေါ်လှေပေါ်ပါအဖော်တွေကကဲဆိုင်ရေးတွေရောက်လာတဲ့အချိန်မဆောင်ကြပဲအိမ်ပြန်သွားခဲ့တဲ့ကိစ္စသူမဟာလှေမိပိုင်းမှာအပေါ်သွားရင်ပြုတ်ကျသွားတယ်ဆိုတဲ့အဖော်ရဲ့ထွန်းဆိုချက်ပေါ့လှေပေါ်ကအဖော်အမျိုးသားတုံးလက်မောင်းကဒဏ်ရစရာတွေပေါ့တန်တရားနဲ့အမျိုးမျိုးပြောဆိုဝေဖန်နေကြတာပါထိုင်းတိဥဆောင်မင်းသမီးတိုင်မိုနေတာအသက်38နှစ်ဟာပြီးခဲ့တဲ့ဖေဖော်ဝါရီ24ရက်နေ့ညကနော့တ်ဖူရီမြို့စားတောင်းဆိုင်တစ်ဆိုင်မှာအဖော်ရင်းနဲ့စားတောင်းပြီးလန်ဒန်ကြောင်ဖျားမြစ်တဲကနေစပီးဘုတ်လေးနဲ့ပြန်လာစဉ်မှာရေထဲပြုတ်ကျတည်ဆုံခဲ့တာဖြစ်ပါတယ်ရှင်ဆလတ်တင်ဆက်ပေးချင်တာလေးကတော့ပထမဆုံးရတဲ့လာစာကိုမတုံဖြုံးပြပဲမိခင်ဖြစ်သူအတွက်ဖုံးဝင်ပေးခဲ့တဲ့သားလေးမလေးချောင်းကိုတင်ဆက်ပေးချင်ပါတယ်ပထမဆုံးရခဲ့တဲ့မိဘဆိုတာကတော့သူတို့ကသာသားသမီးတွေအပေါ်မျှော်လင့်ချက်ပထားပဲသားသမီးစိုးတွေကိုပဲမေတ္တာမပြတ်ကြွမွေးဆောင်ရှောင်ရဲ့ရှိပါတယ်တို့တို့မိမိရဲ့သားသမီးတွေဟာကျေးဇူးတည်တတ်မှုနဲ့လုပ်ပေးတဲ့အရာတွေဟာကြီးမားတဲ့အရာတွေမဟုတ်ပေမဲ့ဝမ်းသာပီတိဖြစ်ခဲ့ရပါတယ်ဗီယက်နမ်နိုင်ငံကအသက်18နှစ်အရွယ်ကောင်းကလေးဟာမိခင်ဖြစ်သူကိုကြောင်းပြီးတဲ့အခါမှာအလုံးလုံးပြီးဖုံးဝယ်ပေးမယ်လို့ကတိပေးခဲ့ပါတယ်။ကောင်းလေးဟာကြောင်းပြီးသွားပြီးအလုံးဝင်ကပထမဆုံးလစာထုတ်တဲ့ရက်မှာပဲဖုံးဆိုင်ကိုသွားရောက်ပြီးမိခင်ဖြစ်သူအတွက်ဖုံးတလုံးကိုလက်ဆောင်အဖြစ်ကတိပေးထားတဲ့အတိုင်းဝယ်ပေးနိုင်ခဲ့ပါတယ်။ကောင်းကလေးဝယ်ပေးတဲ့ဖုံးရဲ့တန်ဖိုးဟာဈေးကြီးတယ်မဟုတ်ပေမဲ့မိခင်ပေါ်ထားတဲ့ချစ်ချင်းမိခင်ပေါ်ထားတဲ့ချစ်ချင်းမေတ္တာကတော့တန်ဖိုးဖြစ်လို့မရပါဘူး။ဒါကြောင့်ဖုံးဆိုင်မှာအနဲ့ရောင်အုပ်ထုပ်ဆောင်ထားတဲ့ကျောင်းရည်ဘောင်ဝယ်စားတဲ့ကောင်လေးရဲ့ပုံဟာလူမှုကွန်ရက်မှာပြန့်နှံ့သွားခဲ့ပါတယ်။အများစုကအဲ့ဒီကောင်ကလေးကိုသားလေးမလေးကိုပိုင်ဆိုင်နဲ့မိခင်ဖြစ်သူအတွက်ဂုဏ်ယူကြတယ်လို့ဆိုပါတယ်ရှင်။ဆက်လက်ပြီးတော့လူတွေရေပေါ်ဘောလုံးပေါ်နိုင်စွမ်းရှိတဲ့ပင်လယ်တီကျောင်းကိုတင်ဆက်ပေးကြပါမယ်။
ပင်လယ်သည်ဓာတ်ဆီမှာလူတွေရေပေါ်မှာပေါ်လို့ပေါ်ပြီးနေထိုင်နေကြပါတယ်တချို့ဆိုရင်ရေပေါ်မှာပလက်အိပ်ပြီးစာအုပ်ဖတ်ဓာတ်ပုံရိုက်ခန့်ကြတာမျိုးတောင်ရှိပါတယ်ပင်လယ်သည်ရဲ့ပင်လယ်စားငံရေဟာလူတယောက်ရဲ့ခန္ဓာကိုယ်ကိုမတင်ပေးနိုင်တဲ့အစံသတ္တိတွေရှိပါတယ်ပင်လယ်သည်ကိုစားပင်လယ်လို့လည်းခေါ်ဝကြပြီးအရှေ့ဘက်မှာဂျော်ဒန်နိုင်ငံအနောက်ဘက်မှာပါလက်စတိုင်းအနောက်ကမ်းနဲ့အစ္စရေးနိုင်ငံတို့နဲ့ဝန်းရံတည်ရှိထားတဲ့စားရေကန်တစ်ခုဖြစ်ပါတယ်ပင်လယ်သည်ရဲ့အဓိကစီးဝင်တဲ့မြစ်ကဂျော်ဒန်မြစ်ဖြစ်ပါတယ်အဲ့ဒီပင်လယ်ရေမျက်နှာပြင်နဲ့ကမ္ဘာမှာပင်လယ်ရေမျက်နှာပြင်အောက်1388ပင်123မီတာမြားနှိမ့်ပြီးကမ္ဘာမြေမျက်နှာပြင်ပေါ်မှာအနိမ့်ဆုံးနေရာလည်းဖြစ်ပါတယ်။ပင်လယ်သည်ဟာ1239ပင်389မီတာနက်ပြီးကမ္ဘာပေါ်မှာအနက်ဆုံးသောစားငံလွန်ရေကန်တစ်ခုဖြစ်ပါတယ်။စားငံရေပါဝင်မှု 33.800 ခန့်တော့ရှိပါတယ်။ဒါဟာသမုဒ္ဒရာထက် 8.6% များပိုပြီးစားငံမှုများပြားခြင်းဖြစ်ပါတယ်။စားငံမှုများပြားလွန်လာကြောင်းသဘာဝပတ်ဝန်းကျင်ကြမ်းတမ်းကမြေသည့်တရဝါမှာမျိုးပွားအသက်ရှင်နိုင်ခြင်းမရှိပါဘူး။ဒီလိုဘယ်တက်ရှိမှမရှင်တန်နိုင်လို့လေပင်လယ်သည်လို့နာမည်ပေးထားတာဖြစ်ပါတယ်ပင်လယ်သည်ရဲ့အရှည်ဆုံးနေရာမှာ42မိုင်68ကီလိုမီတာရှိပြီးအကျယ်ဆုံးနေရာကတော့71မိုင်18ကီလိုမီတာများကျယ်ပါတယ်ပင်လယ်သည်မှာထူးခြားမှုတွေများစွာပေါင်းစပ်နေပါတယ်စားတက်များမှုကလူခန္ဓာကိုယ်ကိုတွန်းကန်ထားတဲ့အတွက်ရင်နစ်သွားစရာအကြောင်းမရှိပါဘူးဒေချာကပဲကဘာလေးခီးသွားတွေကိုဆွန်းဆောင်ထားတာဖြစ်ပါတယ်သူ့ရဲ့အငံတော့အယမ်းမြင်မာလာတာကြောင့်ရေပေါ်မှာအလိုလိုဘောလုံးပေါ်လာနိုင်တာပဲဖြစ်ပါတယ်ဒါကြောင့်ရေကူးတက်တက်ရေမကူးတက်တက်အဲ့ဒီမှာရေစင်းကိုရင်ရေပေါ်အလိုလိုဘောလောပေါ်နေတာကိုတွေ့ကြုံရမှာပါအသက်ကင်အင်ဂျင် life jacket ဝတ်ထားသလိုဖြစ်နေပြီသူ့ရေကလူကိုယ်လုံးကိုရေပေါ်ကိုဖော့ထားသလိုပေါ်နေစမ်းရှိပါတယ်ဒါကြောင့်လည်းအထူးနာမည်ကြီးလာပါတယ်နောက်တစ်ချက်နာမည်ကြီးတာကတော့သူ့စီကထွက်တဲ့အမဲရောင်ရွှွန်ကြောင်လည်းဖြစ်ပါတယ်အဲ့ဒီရွှွန်တွေကိုတကူးတကလာရောက်ပြီးဒီကိုယ်လုံးလူကြပါတယ်မျက်နှာကအစာမျက်စိနှစ်ကွင်းကိုခြံလှပ်ပြီးလူလိုသဘာဝအတိုင်းပေါင်းတင်ကြပါတယ်အသားရည်ကိုချောပြီးလှပစီတယ်လို့ယူဆလို့ဖြစ်ပါတယ်ပင်လယ်သည်ဒေသဟာပူပြင်းလွန်ပါတယ်တနည်းရယ်ပြင်းမြအပူချိန်က25ဒီဂရီစင်တီဂရိတ်မှရှိပါတယ်ဒါကြောင့်ရေငွေ့ပြန်လို့လည်းများပါတယ်ပင်လယ်သည်ကပေါင်းအုံတစ်လုံးနဲ့တူပါတယ်ရေငွေ့တွေအစမပြတ်ပြန်ပြီးစားငံတွေကသာရေကန်ထဲကျန်စီခဲ့လို့အခုအချိန်တချို့နေရာတွေမှာရေနဲ့စားတက်ပါဝင်မှုကပိုများနေပါတယ်စားတက်ပါဝင်တော့များလို့ဆက်ဆက်တိတ်တဲမှုလည်းများလာခဲ့ပါတယ်ရှင်တိတ်တဲမှုနဲ့တိတ္တသမနှစ်ကနေတာမန်လူတယောက်ရဲ့တိတ္တသမတစ်လောက်သာရှိတဲ့တိတ်တဲမှုတဲ့ပုံများနေခဲ့တာကြောင့်လူတွေဟာရေထဲနစ်မြုပ်မသွားပဲရေပေါ်ပေါ်လို့ပေါ်နေတာဖြစ်ပါတယ်ရေမကူးတက်ရင်လည်းပင်လေသေးထဲမှာတင်ဟာခရင်ပေါ်မှာလှဲနေတယ်လို့စာဖတ်ပန်းဖြေနိုင်ကြပါတယ်ဒါပေမဲ့အခုလိုတစားတစားရေခဲချောက်လာတဲ့အတွက်ပင်လေနီကနေရေသွေးပြီးပြန်သွင်းရတဲ့အခြေအနေကိုရောက်နေပါပြီပင်လေသေးမိုင်းရှိရောပါလာရတဲ့အထင်အကြောင်းကတော့ဒီပင်လယ်သည်ကိုအမိပြုနေတဲ့ပတ်ဝန်းကျင်ဒေသကလူတွေဟာစိုက်ပျိုးရေးတွေလုံလာကြတာကြောင့်မလို့လို့ဆိုပါတယ်ရှင်။ခန်းကျင်မှာနေဆက်မှာဖမ်းမိခဲ့တဲ့စိတ်နှူရအောင်မွှေးမြင်ရှိတဲ့ဝင်ကားလေးကို TikTok အသုံးပြုသူ First Minami က TikTok မှာတင်ခဲ့ပါတယ်။ Internet အသုံးပြုသူများကယင်းတရားဟာအဘယ်အရာဖြစ်တာကိုအံ့ဩနေကြပါတယ်။ Trotter Tracer ဟာဥကောင်းပေါ်ငွေရေခဲမှနေထိုင်ပြီးရင်းကြီးများကဲ့ရန်ညင်နေတဲ့အပြုမျိုးရှိတဲ့ငွေမျိုးစိတ်တစ်မျိုးဖြစ်တယ်လို့ထင်ကြပါတယ်။ဆိုပါတရားကငါတို့မဟုတ်ဖားများကို၎င်းတို့ကိုယ်တိုင်စားရန်ဆွဲဆောင်ရန်ဆိုပါဝင်ကားကတားကောင်ကိုမဲလိုက်ရန်ပုံမလွယ်ကူစေပါလေ။ဘာဖြစ်လို့လဲဆိုတော့သူရဲ့အမွှေးမြင်ကရင်းညှိနဲ့အလွန်တူနေတဲ့အတွက်လို့ပါ။ဝင်းနဂါရဲ့စိမ့်လို့ရအောင်အမွှေးတွေကရင်းညှိများလို့တန်တရာရှိကြပြီမလဲ။အဲ့ဒီအမွှေးတွေကလုံးဝမကျွတ်နိုင်ပါဘူး။အမွှေးရဲ့အောက်ပိုင်းကအဖြူအမဲဖြစ်ပြီးတာမန်မွှေးတကောင်နဲ့ဆင်တူတာကြောင့်လူအများပြားကို confuse ဖြစ်စေခဲ့ပါလေ။မင်္ဂလာပါရှင်။ဒီနေ့မှာတော့ပရိသတ်ကြီးကိုတင်ဆက်ပေးကြတာလေးကတော့အင်္ဂလန်မှာမျိုးရဲကောင်ကိုမြန်မာငွေ18သိန်းအထိဈေးရှိတဲ့မြမကြောင်အကြောင်းကိုတင်ဆက်ပေးကြပါတယ်။မြမကြောင်အမားတကအမေရိကန်ကို1939နှစ်မှာရောက်လာခဲ့ပါတယ်။အဲ့ဒီကြောင်မကိုအမေရိကန်နဲ့အင်္ဂလိပ်ကြောင်မွေးမြူသူတွေကအနောက်နိုင်ငံစံချိန်စံညွန်အတိုင်းကျွေးမွေးပြုစုခဲ့ပါတယ်။ဒီမြမကြောင်မကလည်းပေါက်ဖွားလာတဲ့မျိုးဆက်ကိုမြမကြောင်တို့အမေရိကန်ကြောင်ချစ်သူတွေကဒီကနေ့ထိခေါ်ဝေါ်ကြပါတယ်။မြမကြောင်ဆိုပြီးကမ္ဘာနာမည်ကျော်ကြောင်မျိုးဆက်ရှိပါတယ်။အယောင်ကဂျီနီယောင်ခဲဖို့ယောင်ပါ။
ညီမအကြောင်းမျိုးမူရင်းဒေတာကထားရမှာ၄၀ဒေတာပါညီမအကြောင်းမျိုးမူရင်းအကြောင်းကဂျင်းညိုရောင်ဖြစ်ပြီးအခုအကြောင်းမျိုးမျိုးဖြစ်နေကြပါပဲရေဝရအားဖြင့်တော့ညီမအကြောင်းမှာအကြောင်းလေးမျိုးရှိပါတယ်အညိုနဲ့ညိုအညိုပြောတနခါရောင်တို့ဖြစ်ပါတယ်ညီမအကြောင်းမျိုးရင်းကကျဲမှာတန်ဆွမ်းပြီးယောဂတရားအထွေထွေထူးထူးရှိပါဘူးဒါပေမဲ့လည်းကြောင်းများစုဖြစ်တဲ့ဒေပန်းလာရင်ကျဲယောဂမဖြစ်အောင်တရိထား
ကျောင်းအုပ်စုထဲမှာအသက်ရှင်နေလို့ပြောလို့ရပါတယ်။အင်္ဂလန်ကအင်ဝင်ဒရေးဆန်ရောင်းတဲ့ပတ်စပို့ဟောင်းမှာမြန်မာမျိုးရင်းကြောင့်တကောင်ကိုပေါင်9000စင်မြန်မာငွေအနေနဲ့ဆက်ရှက်သိမ်းကြောင့်အထိဆင်းရှိပါတယ်။အနေဆုံးတကောင်ကိုပေါင်100မြန်မာငွေ9000ကျော်ရှိပါတယ်။ဆလတ်တင်ဆက်ပေးချင်တာလေးကတော့မြန်မာနိုင်ငံမှာ လူဘာဝနေတဲ့ဆိုင်တွေရဲ့စက်သိန်းခန်းနဲ့အတူယူစရာသင်ငန်းစာကြောင့်ကိုတင်ဆက်ပေးကြပါမယ်။ဒီလိုမျိုးမြန်မာနိုင်ငံမှာပဲလူဘာဝလို့နေတယ်။အဲဒီလိုဆိုင်ပုတ်တွေရေးထားတဲ့ဆိုင်တွေရဲ့စက်သိန်းကတော့အကြာကြီးလာပါတော့မယ်။ဝယ်ပြီးရဲ့ပစ္စည်းကိုပြန်မလဲပေးပါဆိုတဲ့ဆိုင်တစ်ဆိုင်မှာဒီကနေ့ကျွန်တော်ဆိုင်တစ်ဆိုင်မှာနွားနို့ထောင်ဝယ်ပါတယ်။နွားနို့တစ်ပိတ်သားပါ 50,000 ကျပ်သားနှစ်ထောက်တွဲယူရင်ကောင်းမလားလို့ဒါနဲ့အရောင်ကောင်းတာကမိကလေးကိုပြောပါတယ်။ဈေးဝယ်တွေကလည်းရှင်းနေတာပါ။ခုနှစ်ထောင်နဲ့ဒီတစ်ထောင်အတူတူပဲဆိုတော့လဲလိုက်မယ်နော်။လဲလို့မရဘူးအတူတူပဲမဟုတ်လား။ဟိုမှာရေးထားတယ်။သူပြတဲ့စာကိုဖတ်ကြည့်တော့ဝယ်ပြီးပစ္စည်းပြန်မလဲပါတဲ့။ဆိုင်ထဲကလည်းမထွက်ရသေးဘူး။ပတ်စံပေးပြီးရောပဲရှိပါသေးတယ်။ အမျိုးအစားတူစင်းတုံးတူကိုပဲလေးတာသူ့အနေနဲ့အဆင်မပြေတာရှိခြင်းရှိပါပါ။ဒါပေမဲ့ကတ်စတမာရဲ့လိုအပ်ချက်ကိုဘာလို့မဖြစ်စီပေးနိုင်ရတာလဲ။ရှားသူနယ်ဝယ်သူဘယ်သူကအရေးပါတယ်။မျိုးကုန်းတွေအများကြီးပေါ်လာပါတယ်။ဖက်ကူကတဲ့ညတခါကအကြောင်းအရာတစ်ခုကိုတင်ပြခြင်းပါတယ်။သူရေးထားတဲ့အတိုင်းပဲမူရင်းတိုင်းတင်ပြပေးခြင်းပါတယ်။ငငယ်က ကျောင်းအားရက်တီမှာအဖေကိုကူညီတဲ့အနေနဲ့ဆိုင်ထိုင်ပေးရပါတယ်။အဖေကလည်းကျွန်တော်ကိုအလုပ်တဲ့အနေနဲ့လုပ်ပါပေးပါတယ်။အဖေဆိုင်ကပြေပေါ်ကနေရောင်းတဲ့ဆိုင်မှာတစ်ခါမှအမျိုးသမီးကြီးတယောက်ဟာဆိုင်ရှိမှာသူ့ရဲ့ကားကိုရက်ပြီးဆိုဖာတလုံးကိုကျွန်တော်ကိုခြာစီပါတယ်။ကျွန်တော်ကဆိုဖာကိုဆိုင်တွေသွင်လိုက်ပါတယ်။ဘာမှမကြသေးဘူး။ပြက်ပြီးဘောင်းချတော့မပါဘူး။ပြင်ပေးလို့ရလား
ပါတယ်ဖေကပြင်ပေးပါတယ်ကျွန်တော်ကကလထိုင်ကိုကြည့်လိုက်တော့ကျွန်တော်တို့မျက်နှာချင်းဆိုင်ဆိုင်ကပြနေတာကိုတွေ့ရပါတယ်ဒါနဲ့အဖေဟိုဘက်ဆိုင်ကကလထိုင်ပဲဟုတ်တယ်လို့ပြောပါတယ်ငါသိပါတယ်ဒါဆိုရင်အဖေပါတို့ပြင်ပေးတာလေငါကဒီလောက်တော့ပြင်တတ်တာကိုဖေကအမျိုးသမီးကြီးကိုပတ်စံတောင်းအောင်မလာလို့မိရဲ့ကမာတော့မတောင်းပါဘူးဆိုပါတယ် သူကတော့တနေ့တောင်မပြေသေးဘူးပြောတယ်ဒီမှာကြည့်အသေးကြီးတခုခုကြောင့်ဒီလိုပြန်သွားတာလို့ဆိုပါတယ်အဖေကဆိတ်ရှင်တဲ့ရှင်ပြေးလိုက်ပါတယ်နောက်တနေ့မှအမျိုးသမီးကြီးကသူ့ခုံသူလာရေးသွားပါတယ်တပတ်လောက်ကြာတော့အမျိုးသမီးကြီးပြန်လာပြန်ပါတယ်စောရီးပဲကျမဆိုင်မပြီးပြင်ခိုင်းလိုက်တာတကယ်တော့ကျမမသိနိုင်ဘူးကျမယောက်ျားကြီးကပြန်ရောက်တော့သူပြောမှသိတယ် သူကကျမကိုအပြစ်တင်တယ်လို့ပြောလိုက်တော့ဖေကပြုံးနေပါတယ်။ရှင်းဆိုင်မနေတာကိုသိမှာပေါ့။သိပါတယ်လို့ဖေကပြောပါတယ်။အောက်ဘက်မှာဆိုင်စိပ်ပါတာပဲ။ကဲပါ။ကျမဘလောက်ပေးရမလဲလို့ပြောရဲခါမှာတော့ဖေကမလိုဘူးလို့ပြောပါတယ်။ဘာဖြစ်လို့လဲလို့တော်ကြီးကပြောတဲ့ခါမှာတော့အသေးမွှားပဲလေ။ဒီလိုပြင်ပေးဖို့ကျွန်တော်တို့ပြေဖို့ကသမားတွေမှာတောင်းရရှိပါတယ်။နောက်ပြီး ခင်ဗျားအနေနဲ့ဒီခေါ်ကိုဟိုတဲ့တည်တည်လို့ရတာအဆင်မပြေတာပဲလို့ပြောလိုက်ပါတယ်။အဖေပြောတော့အမျိုးသမီးကသဘောပေါက်ပြီးပြန်သွားပါတယ်။နေ့တည်ကြသွားတော့ကျွန်တော်နဲ့ဆောင်ကိုပြောင်းနေခဲ့ပါတယ်။ကျောင်းကနေဖွေရပြီးအိမ်ကိုပြန်ရောက်တော့ကျွန်တော်ကိုယ်ပိုင်အလုပ်ကိုမလုပ်မီအဖေဆိုင်မှာထိုင်ပေးပါတယ်။တရက်မှာသူ့ရဲ့စူပါကုန်းကိုဆိုင်မပြင်ခိုင်းတဲ့အမျိုးသမီးကြီးရောက်လာပါတယ်။
ာဆောင်ပြီးအိမ်သစ်အတွက်ပြည်ပေါ်ကလိုချင်လို့ပါ
Teru cut kau dewo jimi pisiri mada mare. Teru piagaro pibu mire. Mesiri pietuana suro hotelu pibare. Timut miji ga lubu kuyama a jibare de yau pabe. Tuga powdere nyaji shabire. A pibi siri de kaunago. Pisi kaunde miaguna seitale kaunyamare.都是要你说的这车都是个过年的阿威没好大路皮个表白的非要真的也记住学习啊是蛮漂亮吧的第一嘛真的话这些都是一片的阿威白山市大的有没有台湾的嘛表现不一年的这部皮电皮大阿威的干嘛鸡嘛这里啊那这里啊这样那这样你看了阿威你也是没差数的这个过漂亮阿威他过 globalization 路口吧的干嘛能从撇脱目过这里啊咖喱路的别是我那这里啊咖不上要为他阿威这个咖喱习惯吧那是这样说习惯数的刚才过路径的习惯吧呗路里啊别是刚过东京的月前归过亚洲的明明过离沙的都会念达十三路的这场过亚超市别人老东家台马西瓜一表面一律老板的台数亚干南岸的嘎嘎都会过配合为台马三年恢复阿贝阿妙表话的高台机里你今夜间不拉马的他被没有等你们比你按照台机里有难度的个变出来不变成家马的第二台大文系度的个是你有难度的个你马的把路车马的个为难你马的သူတို့နဲ့လုံလုံရတာအဆင်မပြေဘူးဝန်ထမ်းတွေကိုခိုင်းနေပြဆိုတော့ခိုင်းပါတယ်သူတို့ဟာစကားဆိုပြောတယ်ဖောက်တယ်တွေလာရင်လည်းချစ်ချင်းငငံဆက်ဆက်ဘူးဘလို့မျိုးလဲပစ္စည်းတစ်ခုပြားခိုင်းရင်စည်းကြည့်ရနော်ဝန်ထမ်းလုံလားဆိုတဲ့ပုံစံမျိုးနဲ့ဆက်ဆက်နေသူတို့ကိုသဘောပေါက်အောင်ပြောလို့မရဘူးလားဆိုတဲ့အခါမှာတော့မရပါဘူးတစ်ခါတခါသူတို့အချင်းချင်းစကားပြောနေတယ်ဖောက်တယ်တွေကိုလည်းပြန်ညင်းတာရှိတယ်သူတို့ကရှင်းပြတာနေမှာပေါ့ဆိုတော့ဟုတ်မှာပါဒါပေမဲ့ဖောက်တယ်ကဘာမှမသိဘူးဆိုတာမလုပ်ရဘူးဒီ customer is always right ဆိုတဲ့စကားရှိပါတယ် customer ကမားနေရင်ပေါ့မားတာတွေရှိမှာပါဒါပေမဲ့လည်းဈေးရောက်တဲ့သူတွေကဒါကိုထောက်ပြစရာမလိုပါဘူးသူတောင်းကဝန်ဆောင်မှုပေးဖို့ပါပဲခင်ဗျားပြောတာတော်တော်လေးကောင်းတာပဲခင်ဗျားတို့ဘာလို့ပြီးလို့ရလဲကျွန်တော်တို့သူတို့ကိုတလားနှစ်လားလောက်သင်တန်းပေးဖို့လိုတယ်အဲ့ဒီအချိန်မှာကုန်တိုင်းကိုဘာလို့ပြီးရမှာလဲပေးလိုက်ပေါ့တသက်လုံးအဆင်ပြေမဲ့ကိစ္စတလားနှစ်လားလောက်တော့ရှင်းနေရမှာပေါ့လို့ဆိုပါတယ်အဲ့ဒီနောက်တော့ထိုင်းကုန်တိုင်းတွေကကမ္ဘာအဆင်မီလာပါတယ်နောက်ပြီးစားတောက်ဆိုင်ကဝန်ထမ်းတွေကလည်းသင်တန်းတွေပေးပါတယ်တချို့ကနိုင်ငံခြားလို့သင်တန်းတွေတက်ခိုင်းပါတယ်ဆက်ဆံရေးကောင်းပြီးယူဆိုင်မှုတွေနဲ့စားသုံးသူတွေကိုအဆင်ပြေအောင်လုပ်ဖို့ဆိုတာတွေကိုသင်တန်းတွေမှာသင်ပေးပါတယ်မန်နေဂျာသင်တန်းတွေ CEO သင်တန်းတွေတောင်ရှိပါတယ်ဒါတွေကအင်တန်အရေးကြီးပါတယ်ဘာကြောင့်ဒါတွေလိုလဲဆော့ဆော့ကကျွန်တော်တို့ပြောသလို globalization ဆိုတာကျွန်တော်တို့စီရောက်လာနေပါပြီငွေအားလိုအားနဲ့ဝင်လာတဲ့လုပ်ငန်းတွေကိုကျွန်တော်တို့ပြန်ရမှာပါပဲဒီတိုင်းဆက်နေရင်တော့မြန်မာတွေဟာအလုပ်သမားတွေပဲဖြစ်လာမှာပါ။ဘဏ်လုပ်ငန်းတွေ၊ဒက်စီဆိုင်လုပ်ငန်းတွေမှာအစိုးရကသူတို့ဝင်မတိုးနိုင်အောင်ကာကွယ်ထားတာတွေရှိပါတယ်။ဒါပေမဲ့ရှင်းရှင်းမှသူတို့ကိုဖွင့်ပေးရမှာပါပဲ။ဒီတစ်ခါခက်ခဲတဲ့ရှင်းပြမှုတွေကိုတွေ့ရမှာပါ။နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေကိုမလွဲမဲ့သူလမ်းဖွင့်ပေးရမှာဖြစ်တယ်။ဒီတော့ကောင်းဆုံးဖြစ်အောင်မိမိကိုယ်ကိုမိမိတို့ပြင်ဆင်ထားကြဖို့လိုတယ်။နိုင်ငံခြားမှာမိမိမကြိုက်ရင်ဝယ်ပြီးပစ္စည်းတွေကိုတစ်ပတ်အတွင်းပြန်လည်လို့ကြပါရယ်။မြန်မာပြည်မှာဆိုင်ထဲကနေမထွက်ရသေးတာတော့လဲလို့မရပါဘူး။ဝယ်ပြီးပစ္စည်းမလဲပြီးပါ။ကြန့်ရှင်းပစ္စည်းတာဝန်မျိုးဆိုတာတွေနဲ့နိုင်ငံတကာစည်းကွက်ကိုတိုးဖို့မလွယ်လာကြောင်းတင်ပြပေးချင်ပါရယ်။မင်္ဂလာပါရှင်ဒီကနေ့မှာတော့ပြည်သက်ကြီးကိုတင်ဆက်ပေးချင်တာလေးကတော့မိမိကိုယ်ကိုအဆုံးစီရင်ခဲ့တဲ့စီရီယန်သူနာပြုဆရာမလေးအကြောင်းကိုတင်ဆက်ပေးချင်ပါတယ်။
28年7月22日，那趟那三那夜，当天晚上，杜纳比西亚马、麦尤维哈、麦德雷卡、桑库马、米米古布送信也到给巴勒。麦尤维哈，February的夜那晚，西里亚比洛塔杜皮德罗勒提亚巴勒。杜哥哥，就算查送信给他那巴德比，麦德雷达的大姐卢姆给谁也无上工地三年那嘛，他不能挂破表他那对亚巴勒。 第二朝一朝三斗来马戏的，没有这么一波人上马，就算差地少年的，没有为也有难过。阿们龙母姑娘给谁也等个，刚呢，没就一个波上姑娘被给人了，带的大姐龙母给谁也无上工地也龙母姑娘三年那马戏打他那对阿妈嘞，没有为哈，把将阿古罗秘密哥哥送信给阿的，说的结果罗低价的阿的吧，我先。 明了嘛，兄弟们，罗，白天经过电视，别在哪里干了。三楼一楼还会马戏的，苗生家那边，这都说给阿妈，每天买杯，再把杯拿下来，每个人讲过电视，别在哪里。这个你看，龙眼的爷，莫玩泡那白的的，虽然许多目的上，没别在哪里，别到哪里去，阿娘家心里话嘞。可看嘛嘞，丢奶奶，真正变的马戏的，三楼一楼还会的过吗？ 哎，你们家那人苗先生家里没办法当住这边，最近给伢人没给哈，你们今年的是吧嘞？你看哈，咱那些都那些皮皮，少了一两个的过嘛，老的妈为那皮老干给伢嘛，你先都买一两个，这都少见的，伢为的是吧嘞？你看哈，两个外围的这台，等下这皮都搞了掉来都，买单的帮的也过来是这边。 哎，你们家那人苗先生家里面没长没用，那么几件用得的呢？这村里呢，都俺们家里比较随便，没多的啥，吃吃喂，比较讲给我嘞。每个月哈，苗先生家比较什么，跑下比较有眼力的，当然别多的多，都嘛哈，将来会我带你都，下个他们家，这出发价就有这多，少不了你的了，听没？你讲完嘞？ 俺们这个米克里哈，阿哥表姐为带送多少批的路，没打算问的个，晚点几个算的，表示给家话嘞。现在电视边上那里个咯，你爸妈delivery老老爷，PhD毕业后就上那个都照顾电视边上嘛嘞。delivery老哥老哥随时要的，老爸，如你有送的对伢的，别老来别买嘛嘞，特别别就上边一家添加过，没上那个打电话个，特地表达给爸爸。 李下奶奶打电话，傻傻不读，别老老被闹毛了。把那个外国也是打完了，都哈把那个外国也不连连的嘛，就上给伢完了。碰板那个傻傻不读，那刚好，他还比那把那牛马你太多啊，对个。 University of Malaysia 分行读个呢，希望你毕业毕业也呢，把那个外国也是打了哇。 第一家公，老公家都有那么贵呀嘛？电厂给完嘞，但东西厂里一月老公哈，MCO个一些那个这边为难一些老老开完嘞，那里老公哩，路里呢是三五四十地看这部，全国四万开过这部，一些钱里都有那个叫破表他完嘞，老公家们呢白马老老的，伢白马都有钱赚，啥里来呀完嘞，都有把那个钱那么搞了。 Product development and evaluation of probiotic tablet from locally isolated yeast, Saccharomyces boulardii 4, stomach acid tolerance. ဖြစ်ပါတယ်။၎င်းဟာကလေးငါးယောက်ရှိပြီးသူ့အလုံးထဲစောင်းစားကိုနားလည်ပြီးစနီးတွေကိုကျေစွတင်နေပါတယ်။အစားအစာပိုရတဲ့ဝင်ငွေကသူ့ရဲ့အဓိကဝင်ငွေဖြစ်ပြီးတော့အချိန်နဲ့ပညာကို ญาติอ๋องจูซาโยกันเกียบาเร่นิชานังงานตาริการอตุยเอออามิโมอัตเตอร์กอยูนิจาบาเร่ลูกอ๋องกูฟะฮายันตีเปียงกาตรีทามิเกวีอัสตานาอับดุลลาซิสยันโรบุเพจาเกบาเร่นั่นออกมาตัวมิตาซูกาลูกอ๋องเยจูซาฮุบุตีมาพิวมาแดนเดทาบีมือเรนลูแลนไลบาเร่แต่เกโรปีบยาเร่สันนาเนวิริยาโกปองเซไลเดคามาโรอามิบุยานายจังลูกอ๋องกาตัดตีบยาตัวเกราวะ สำหรับเดซเปจนาลีการอสตูนี่อยู่เช่นตัวมาโกเวนชินีรู้ส่วนนี้เรื่องเส้นนี้อยู่กลางเรื่องจากกุฏิเซปิเยมาเร่รัชนาเงาก็เตรียมตัวจะกู้ทรัพย์บอลลาราจาวเวกมาเตรียมบริยาธรรมารอดอกเล็กกูอ้อต่างเตรียมพินิราวะพระเจ้าเลยส่วนนี้เส้นนี้อยู่กลางเรื่องที่ยาวเย็บไปโยกกาจาวสตูนี่อยู่กลางมังลีฮะโกเวนชิเกเรสุเรตเรียจามา อะไรส่งเรื่องการอ้ายแบบนี้ตลอดรูปเฉพาะเลยตัวนี้ยาวกว่าจริงตัวนี้บ้าเลยแล้วก็รูปเรื่องจากอ้ายแบบฮะดอกลีกูต้องรู้เรื่องรู้สบายเลยตัวนี้ยาวฮะมีบ้าเลยคุณผู้ชมเนี่ยปีเกเรตเป็นเรื่องก็มาโก้ไกลลงมาเตรียมอยู่กูรู้ที่ฉันจะทบกันเรื่องสบายเลยตัวฮะ
ရုရှားတီဗီအစီအစဉ်တစ်ခုမှာပါဝင်ခဲ့ပြီးတော့သူတို့အကြောင်းဖော်ပြခဲ့တာပါဒီအဖြစ်ပြဟာသိပ္ပံပညာရှင်တချို့အတွက်မင်းစရာမိခွန်းတွေဖြစ်စေခဲ့ပါတယ်အသက်ဆယ်နှစ်အရွယ်ကောင်ကလေးတစ်ယောက်အတွက်ဒီလိုဖြစ်ရက်တွေဖြစ်စေဖို့အလွန်စောနေသေးလို့ပါတယ်သူတို့နှစ်ယောက်စလုံးကတော့ဘိုက်ထဲကကိုဝင်ဟာအိုင်ဗန်ကြောင့်ပါလို့တညီတညွတ်တယ်ဆိုတာပါဒါရောရဲ့ဘိုက်ထဲမှာကိုဝင်ကအခုဆိုရင်ရှစ်ပတ်အရွယ်ကိုတော့ရောက်နေပါပြီတဲ့နောက်ဆုံးတော့သူတို့နှစ်ယောက်ဟာမြင်မြင်ချင်းချင်းမိခဲ့ကြတာလို့ဆိုပါတယ်အိုင်ဗန်ဟာသူတို့ဟာတွေ့တွေ့ချင်းနှင်းစီပန်းနေပေးခဲ့တာလို့ဆိုပါတယ်နောက်ပြီးတော့အိုင်ဗန်ဟာကလေးအဖေကသူကလွဲပြီးဘသူမှမဖြစ်နိုင်ဘူးလို့အတိအကျဆိုတာပါဒါရောရဲ့သူမရဲ့မိခင်ကတော့ကလေးကိုပြင်းပြအောင်မွေးဖို့အတွက်ဆုံးဖြတ်ထားပြီးလောလောဆယ်ကလေးအဖေဘသူဘဝဖြစ်ကြောင်းသိနိုင်ဖို့ DNA စစ်ဆေးဖို့စောရုံးနေသေးတယ်လို့ရာဟူးနျူးရဲ့ဖော်ပြချက်ကြောင့်သိရတာပါ Father at Dan TV အစီအစဉ်မှာဒါရကကြောက်နေသလားလို့ Ivan ကိုတိုးတိုးမီတော့အရန်ပဲလို့ဖြေခဲ့တာပါဒါရကကြောက်ဖို့မလိုဘူးလို့သူတို့နှစ်ယောက်ရဲ့ခင်စစ်တွင်ကြကြဖွင့်ဟပွဲမှာတိုးတိုးကက်ကက်ပြောခဲ့တာပါသူတို့အစိုးရတငယ်ချင်းတယောက်ရဲ့ကောင်းမှုနဲ့ပြီးခဲ့တဲ့တစ်နှစ်လောက်ကစတွေ့ခဲ့တာလို့ဆိုပါရစေ။စတွေ့ပြီးနှစ်ရက်ကြာမှနှစ်ယောက်သားဒိတ်ပါတယ်တဲ့။သူမကသူကပြောတယ်ကျမကိုချစ်မိနေပြီတဲ့။ကျမတို့ရာသီတော့အတူတူချိန်တွေကုန်ဆုံးခြင်းနဲ့ပြောပါရစေ။ကျမတို့လက်ချင်းချိန်ပြီးသွားရတာကိုကြိုက်တယ်။နန်းချင်းဖလှယ်ရတာကိုရောပေါ်လို့ပြောခဲ့တာပါ။ဒါပေမဲ့ရုရှားစစ်ဘက်ဆိုင်ရာသိပ္ပံပညာရှင်တွေကတော့အာဗန်ဟာကလေးအဖေမဖြစ်နိုင်ဘူးလို့ယုံကြည်နေပါတယ်။Archaeology Andrology ဆိုင်ရာကျန်းကျင်ပညာရှင် Agency ကတော့ Ivan အနေနဲ့ Spencer ထုတ်လုပ်နိုင်တဲ့အရွယ်မဟုတ်သေးဘူးလို့ဆိုပါတယ်။ကျွန်တော်တို့ဓာတ်ခွဲကန်အဖြေတွေကို3ချိန်အထိပြန်စစ်ပေးပါပြီ။ဒါကြောင့်ကျွန်တော်တို့ဘက်ကတော့မမှားဘူးလို့ပြောတာပါ။ Ivan ဟာအခုမှ Andrology တွေညတာရုံသာဖွံ့ဖြိုးကစားဖြစ်ပြီး Testosterone ဟော်မုန်းတော့မရှိသေးပါဘူးလို့ဆိုပါတယ်။နောက်ပြီးတော့ကလေးရဲ့လင်ရွေစားဟာကလေးစင်ပဲရှိပါသေးတယ်။လူပြိုပုံဝင်ခြင်းတော့မရှိသေးပဲဒီကိစ္စနဲ့ပတ်သက်ပြီးဘလို့မှမဖြစ်နိုင်ဘူးလို့ဒေါက်တာကပြောခဲ့တာပါ။ဒါရကတော့စနစ်သားရှိသေးတဲ့သူမှဒီလိုစမ်းဆောင်မှုမျိုးရှိမယ်မထင်ထားဘူး။နောက်ဒီလိုလုံလိုက်လို့ဘာမှမဖြစ်ဘူးလို့လည်းတွေးခဲ့တယ်လို့ပြောတာပါ။သူမရဲ့မိခင်ကတော့သူတို့ဟာတချိန်သာလွန်ကျူးခဲ့ပြီးတော့ဒီကနေကလေးရလာတယ်ဆိုလို့နားမလည်နိုင်အောင်ဖြစ်ရတယ်လို့ပြောခဲ့ပါတယ်။အိုင်ဗန်ရဲ့မိခင်ဂယ်လီနာကလည်းကလေးအဖေဟာသူ့သားပဲဖြစ်နိုင်တယ်လို့ဆိုပါတယ်။နောက်ထပ်ကြေပြန်းစွာထွက်ပေါ်လာတဲ့သတင်းတွေကတော့ရှိနေပါတယ်။ဒါရာရဲ့အိမ်ကြီးချင်းတချို့ရဲ့အဆိုအရတော့သူမမှာအရွယ်ရောက်ပြီးသားချစ်သူတူလည်းရှိနေခဲ့တယ်လို့ဖော်ထုတ်ခဲ့ရလို့ဆိုပါတယ်။သတင်းတွေမှာလည်းဒါရာကသူမရဲ့ကိုယ်ဝန်ကိုဖုံးကွယ်ဖို့အိုင်ဗန်ကိုအသုံးချခဲ့တာလို့ဖော်ပြခဲ့ကြတာပဲဖြစ်ပါတယ်ရှင့်။မင်္ဂလာပါရှင်ဒီကနေ့မှာတော့ပြည်သက်ကြီးကိုတင်ဆက်ပေးကြတာလေကတော့တစ်နှစ်ကိုမြန်မာငွေ3,000ကျပ်လောက်သုံးရင်ရောင်းပြီးငွေရှာပေးနေတဲ့အိန္ဒိယနိုင်ငံကအကြီးဆုံးနှစ်ထီးကြီးကြောင့်ကိုတင်ဆက်ပေးကြပါမယ်
အိန္ဒိယနိုင်ငံမှာရှိတဲ့ဆူလတန်လို့အမည်ရပြီးညတိုင်းဝီစကီတက်ဘလက်တောက်တဲ့အခြေစုံနှွားရကောင်ဟာတနေ့ကိုမြန်မာငွေ3ပေါင်1000ကျွဲလောက်ငွေရှာပေးတယ်လို့သိရပါတယ်။နောက်ပြီးတော့ဒီနှွားကြီးဟာအလေးချိန်တရံကွဲကျော်ရှိပြီးပေါင်2.5သန်းမြန်မာငွေ3,000လေးတောင်းကျော်တန်ဖိုးရှိတယ်လို့သိရပါတယ်။ဒီနှွားကြီးဟာပြိုင်ပွဲ9ခုမှာပထမဆုံးရထားပြီးဒေါ်လာ3,000ကျော်တန်ဖိုးရှိပါတယ်။ဘာလို့ဒီနှွားကြီးကဒီလောက်တန်ကြီးရှိတာလဲဆိုတဲ့အကြောင်းရင်းကတော့သူ့ရဲ့တုံရေချောင်းပါ။တစ်နှစ်ကိုဒေါ်လာ1,000,000သူ့ရဲ့တုံရေကိုရောင်းရတာပါ။ဆူလက်တန်ဟာနေ့စဉ်နေတိုင်းပန်းသီး34ပေါင်မောလာဦး44ပေါင် SSA28နဲ့ပေါင်းနဲ့နိုးကာလာပေါင်းများစွာကျွေးရတယ်လို့သိရပါတယ်။ဆူလတန်ကိုမနက်တိုင်း9ကီလိုမီတာကလမ်းရှောင်စီပြီးညနေခင်းရောက်တိုင်းဝီစကီတစ်လုံးတိုက်ပါတယ်လို့သူကပြောပါတယ်။ဆူလတန်အတွက်ကုန်ကျစရာသူ့ရဲ့တုံးရေကိုရောင်းရငွေနဲ့ထင်မိပါတယ်လို့သူသခင်ကပြောပါတယ်။ဆူလတန်ကိုထိန်းချောင်းသူကတော့ဆူလတန်ရဲ့တုံးရေကိုလိုချင်လို့အနည်းငယ်ရက်ရက်ကလူတွေလာဝင်ကြပြီး တနည်းကိုပြန်များဒေါ်လာ1,000,000လောက်ရရှိရလို့သိရပါတယ်။ဆက်လက်တင်ဆက်ပေးချင်တာလေးကတော့ဆူရှီအဝါစားဆိုင်မှာပွဲပေါင်း100ကျော်ကိုနိုင်20ကြာတဲ့အထိထိုင်စားနေခဲ့လို့ဆိုင်ထဲကနေမောင်းထုတ်ခံရတဲ့အပြင်နောက်တစ်ခါလာမစားဘူးလေသတိပေးခံလာရတဲ့အမျိုးသားအကြောင်းကိုတင်ဆက်ပေးချင်ပါတယ်။ နောက်ပိုင်းနှစ်တည်းမှာစားသောက်ဆိုင်အများစုတို့ဟာလူတွေရဲ့အစာမကြေနိုင်တာကိုအခွင့်အရေးယူပြီးဘူဖေးဝါစာဆိုင်နေအနေနဲ့ဖွင့်လှစ်ရောင်းချလာကြပါတယ်။အခုမှလည်းဂျာမနီနိုင်ငံမှာဂျပန်ရောရာဆူရှီဝါစာပူပေးဆိုင်ကိုဖွင့်လှစ်ထားခဲ့ပြီးလာရောက်စားသုံးသူအမျိုးသားတယောက်ရဲ့စားသုံးနိုင်မှုကြောင့်အရှုံးပေါ်မှာစိုးရိမ်ကဆိုင်ထဲကနေထွက်သွားစီပြီးနောက်တစ်ခေါက်လာမစားဖို့အထိပင်တားမြစ်ခဲ့ရ
ဆိုင်တဲ့ကိုရောက်လာပြီးတဲ့နောက်နှစ်နာရီကြာအောင်ထိုင်စားခဲ့တာဖြစ်ပါတယ်ထို့အချိန်အတွင်းမှာပွဲပေါင်းတရာကျော်ကိုစားသုံးနေခဲ့ရမှာဆန်ရှင်ကထပ်မစားဖို့ပြောဆိုပြီးနာရကလည်းလာမစားဖို့တောင်းဆိုခံခဲ့ရတယ်လို့သိရပါတယ်ရှင် ဆလတ်တင်ဆက်ပေးချင်တာတွေကတော့စိတ်ထဲကတတ်တူတက်တကူကိုရှာဖွေတွေးရှိတယ်ဆိုတဲ့အကြောင်းအရာလေးပါ သိပ္ပံပညာရှင်တွေကဒီတွေ့ရှိခဲ့ရတဲ့တတ်တူနမူနာတစ်မျိုးကိုရှာဖွေနိုင်တော့မှာမဟုတ်ဘူးလို့ထင်ခဲ့ကြပါတယ်။အရင်ကလုံးဝမတွေ့ဘူးတဲ့တတ်တူတစ်မျိုးကိုမြင်မျက်နှာပြင်အောက်ခြေအနက်ကတိုးဖို့ထောက်ယူထားတဲ့စိတ်တလုံးအတွင်းကသိပ္ပံပညာရှင်တွေကရှာဖွေတွေ့ရှိခဲ့တယ်လို့ Life Science အစိုးရကစာရင်းခံစာရသိရပါတယ်။လူခဲ့တဲ့နှစ်တွေကကြိုတင်ခန့်မှန်းထားခဲ့ပေမဲ့သိပ္ပံပညာရှင်တွေက အဲ့ဒီဓာတုနမူနာတစ်မျိုးကိုရှာဖွေနိုင်မှာမဟုတ်တော့ဘူးလို့ထင်ခဲ့ကြပါတယ်။ပုံမီးပေတာပညာရှင်ဟိုခွမ်မောက်ဦးဆောင်ပြီးနောက်ပိုင်းတွေ့ရှိခဲ့တဲ့ဒါဗီမိုင်းလို့အမည်ပေးထားတဲ့ဓာတုဟာကမ္ဘာပေါ်မှာတွေ့ရှိမှုတဲ့ပထမဆုံးနဲ့တစ်ခုတည်းသောဖိအားမြင့်ကယ်လ်စီယမ်စီရီဂိတ်ဗိုင်းရပ်စ်ကရဲ့နမူနာဖြစ်ပါတယ်။ရှာဖွေတွေ့ရှိမှုဟာအပြည့်ပြည့်ဆိုင်ရာဓာတ
Ari tadu go kebami mian nabi awbai mai ba liya atase 60 kilometer gan kuama pipo ni de Botswana ma twesi ke ya de twin twae sain de lo twin ga sha kwe ke ra phit ba de ko ga jet de ne lu da set de ne tu tha ra ga anat song twin ha anat 9.6 mai 12.2 kilometer thi yauk shi de Kola Subadi Baho phit ba de Mira Pang Kwan Hu Chang Sain Di Ha Kaba Mi Mian Nae Pyin Aw Nan Nae Shan Shai Ma Phit Paw Ni Da Ba Kasi O 3 Ye A Cha Paw San Phit De Wala Saro Nai Ka Kaba Mi Paw Ma Paw Mya Pi Me Deva Murai Ye Paw Saung Kae Phwe Si Paw Ha Kaba Mi Twin Ma Shi De Myon Nai La Aw Myin Ma De Phi Ya Ne Chi Ma De Apu Chain Aw Ma Da Phit Paw Nai Ba De Kama Mieji ye twin hwa re ma Deva Mulai de po mya ni me lu taipan pinya shin ni ga khan man bi me Lagaw ye Kama Mie myet nat pyin ko yauk shi bi phi a yo ne twa de a chin ni ri ma tacha tattu de a phit ko kwe thwet twa da cha tattu twin ni ma ma twin shi ya da phit par de
အစင်းနဲ့အတင်းစိတ်ခွဲခြားစိတ်ပြမှုလုပ်ထုံးလုပ်နေတွေကိုအသုံးပြုပြီးတက္ကသိုလ်လိုက်ကိုဘော့စ်ဘွာနာကနေစိန်အတွင်းမှာရှာဖွေတွေ့ရှိခဲ့တယ်လို့ဆိုင်းရဲကြားထဲမှာထုတ်ဝေထားတဲ့စာရက်သစ်မှာဖော်ပြထားပါတယ်။ဒက်စပီကမ်းမှာရှိတဲ့နာဗတာတက်တူကသိပ္ပံပညာရှင်အဖွဲ့ဟာစိုက်ချိုတွန်အိစရေဒက်ဖရဂေးရှင်းလို့ခေါ်တဲ့ဤပညာကိုအသုံးပြုခဲ့ကြပါတယ်။ ၎င်းဟာဆင်ရဲ့အတွင်းပိုင်းကိုစွမ်းအင်အိစရေလင်းတန်းတွေကြာရောက်စေပြီးပြန်လာတဲ့အလင်းရဲ့ထောင်းတွေပြင်းထန်မှုကိုခွဲခြားဆိတ်ဖြာခြင်းဖြင့်သိပ္ပံပညာရှင်တွေကိုအတွင်းမှရှိတဲ့အရာတွေကိုဖော်ထုတ်နိုင်စေခဲ့တာဖြစ်ပါတယ်။တဘာမူလိုက်မှာယူအန်ရဲ့နဲ့တိုရီယန်လိုပဲနမူနာဒရက်စင်တွေပါဝင်နိုင်ပြီး၎င်းဟာကမ္ဘာဝင်ရုံလာအတွင်းအပူများစွာကိုထုတ်ပေးနိုင်တယ်လို့သုတေသီတွေကဖော်ပ
go, Quezan Sepia Jibi, Takama, Mimi Bude, Tachata to Danugo, Porton and Gate Kama. They bet Pinya, Taiwan Adwe, now ten, Tatu Detwe, they go, Bisan Kivare. Navamulane Badavi, Navada Taduga, Tudetana, Dega, Chenoro Shafui, Twishia Lure, Niari Ama, Amimati Dede, Dretra Bissidi, Miamia Shina De, Popia Tamare. Senior, as you got, they bet Pinya Shinde Tina Dadek, Kaba Aladre, Bomo Nanet Shanshai, my people, Nida Gopia Tavi. Bumi Shuba Bira Pinya Shinde Dress, Susan Lilago, Javio Lare, Nebetit Kugo, Pulit Birita, Piaparisha. Selecting Sepijana Ligaro, any Nyaso, Nasemu Jango, Din Sepijamare, Nadia, Tresani Dema, Amin Lapa Din Devi, Miato, the Bojasia, the Pinchide, Travatam Yopiabare, Truha, Matuni, a young Mumu, a USA, Mumu Shijabare. Through a bonigo, gomni to safety, nang and a car for a city, party a matter safety, fashion to sign it, jury up your city, a chart thongs up your city, matriale, shibare. The chong had dia, shimbare edre, inventory sent a pier, we knew jabby met. The chong had digaro, jalsia gongi, alone and ye shee edre, matri dream, and now shut up gongs on piabare. A good pop ya be my garo, and ye a season, memory piabare. Prama Uzo, Red Tea, Walk Pibare. Nadi Dema, 10 years old, near ye castle, Natamu Pibare, a Taiko, Bientaswa, Kakwe Devi, Lakano ye a Taiha, Luria, Nina, Mashime, Suye, Luria and Yego, Amya Abia, Trita, Sanki Jabare, Pianta Nisin Dema, Sushare, Yellow Lady, Tagango, Chia Kami, Ali and Yan Tu Singa. Legao ye, jimare, chiterine, tochiga, pensi, jabare. Nadamu garo, felgoma. Felgon tenga digo, arabia, jonsuriba, the chinga, neta, kebime, and ye shire, nanu sarema, pawe bare. Pine, drinny tine, nanu ripibi, and ye necho de ye, piale, kuka, taikaibo, machauta de, nati, piabare. Mio naila, on chonta de, chiterine. Jake Pondre, no diriga, Tagang Yibiago, Sophian Ivy, Joyo, Nat Jorigo, Hatap Quizin Ivare. Now the Mugaro, Snowy Owa. Snowy Oriha, Kabam Yanka, Jazo, Tidama, Nitainet, Nadi Pibare, Elon Yankonet, Nadi Pibi, Pimago, Sanitija, Daikai Dabare. A gave Pimaha, Lusubaga, Ugango, a yen Daikai, Bimianago. They don't allove, chonta needed chinder in a taikai pare. At least a white dreamashide, same ye raving the bandy tie jabby, a poje, a nasal chinny mara, a tashin in a bare. Snowy Oriha, she came out a poje, a no maze degree mara, a tashin I bare. Not a muaro, lemma giriava. Lemma giriago, jamalo, lad potalo, cobby. Mosin we she did laralo, tape yabare. Nagong Nadia, a long yesa janjo de, Nan yu sa pibi, chinzi ba shi de, shuriko, netta pare. The cha tire dresser nibo sa bi gede, dresser at the shuvo chiga, lire ma pientuan tobi, long lao de, miyao de kama, chow don't eat bogo, lo cha mare. A yu kwa e tobi de now, tolare, chinzi go sa jamare, lame kriya ria, nipa wenjema, luri edwa,
အရင်ရရှိတဲ့ငမျိုးတွေပဲဖြစ်ပါတယ်။နောက်မျိုးကတော့ Pharaoh ပါ။ Pharaoh တွေဟာအမဲလိုက်ငတ်တွေထဲမှာတော့အရွယ်အစားတတော်သေးတဲ့ငတ်တွေဖြစ်ကြပါတယ်။၎င်းဟာအနည်းချိန်1.5 3ပေါင်ထိတာရှိတဲ့အတွက်ကြောင့်လို့သင်းငယ်တဲ့သားကောင်ကိုပဲရည်ရွယ်ပြီးတိုက်ခိုက်ပါတယ်။အများအားဖြင့် American ပြည်တော်စုရဲ့တက်တော်တွေမှာတွေ့ရလိမ့်ရှိပါတယ်။ထူးခြားချက်တစ်ခုကတော့တခြားငတ်တွေနဲ့မတူပဲသူတို့အတောင်ရဲ့လှုပ်ရှားမှုကအတန်မကြားရတော့အောင်ညင်သာတဲ့သားကောင်ကတူလာတာကိုမကြားနိုင်ပါဘူး။သားကောင်ကိုတုတ်ချပြီး၎င်းရဲ့ခြွန်ထန်းနေတဲ့ခြေသေးတွေကသားကောင်ရဲ့ဦးခေါင်းကိုတိုက်ခိုက်ပါတယ်။သူ့ရဲ့ခြေသေးတွေနှုတ်သေးတွေနဲ့ထိုးစိပြီးပြင်းမဲ့ရဲ့ခေါင်းကိုပြင်းထန်တဲ့ဒဏ်ရာရအောင်လုပ်ပါတယ်။၎င်းငတ်တွေဟာရှေးကလေးကပစိဖိတ်အနောက်မြောက်ဒေသခြေချင်းခီးသားတွေကိုတိုက်ခိုက်ပါတယ်။နောက်တစ်မျိုးကတော့တမျိုးစံပါ။တခြားငံအများစုလိုအတန်ကျေတောင်စွာမထွက်ပဲအနှဲငယ်သာထွက်လို့ဒီငံတွေကိုအတန်တိန်ငံလို့တင်စားခေါ်ကြခြင်းဖြစ်ပါတယ်။သိပ္ပံမိကတော့ Cyrus Ola လို့ခေါ်ပါတယ်။ခန္ဓာကိုယ်အလျားက၄ဘီကနေ၅ဘီဝန်းကျင်အထိရှိတဲ့ငံတွေဖြစ်ပါတယ်။သူတို့ဟာလူတွေရဲ့မျက်လုံးကိုအဓိကတိုက်ခိုက်နေရှိပြီးကမ္ဘာအနှံ့ပြားမှာလည်းတွေ့နိုင်ပါတယ်။နောက်တစ်မျိုးကတော့ Great Northern Lions ပါ။ Lions ဆိုတာကတော့မြောက်အမေရိကနဲ့ UK, Ireland တို့မှာတည်မြဲရတဲ့ရင်းနှီးမျိုးစိတ်နှစ်မျိုးဖြစ်ပြီး Berry နဲ့ဆင်တူပါတယ်။အဲ့ဒီအထက်ကမှ Great Northern Lion တွေဟာအဲ့ဒီရဲ့ပေးနိုင်တဲ့အမျိုးအစားဖြစ်ပြီး Bury ရဲ့တစ်တော်တွေနဲ့အပူဝိုင်းဒေသတစ်တော်တွေမှာရှိတဲ့ရေကန်တွေမှာနေထိုင်ကြပါတယ်။အာရှဥရောပဒေသမြောက်ပိုင်းနဲ့မြောက်အမေရိကတွေမှာတွေ့ရသလိုအာတိတ်ဒေသစိတ်မြေလွင်ပြင်ဒေသတွေမှာလည်းတွေ့နိုင်ပါတယ်။ရှစ်ပေါင်က12ပေါင်ခန့်ရှိကြပြီးချွန်တက်တဲ့နှုတ်သီးတွေနဲ့ငါးတွေကိုဖမ်းယူစားတောက်ကြတတ်ပါတယ်။၎င်းငတ်တွေဟာငါးတစ်မျိုးတည်းကိုပဲတက်ဖြက်စားတောက်တာမဟုတ်ပဲလူတွေကိုလည်းတိုက်ခိုက်တတ်သလိုဒီငတ်တိုက်ခိုက်ခံရမှုကြောင့်လူသေဆုံးတဲ့ဖြစ်ရပ်တွေရှိခဲ့တယ်လို့ဆိုပါတယ်။နောက်တစ်မျိုးကတော့ European Horned Gull ပါ။ဆင်ရွက်ငှက်ကြီးအမျိုးအစားဖြစ်တဲ့အဲ့ဒီငှက်တွေဟာအလွန်လှပတဲ့အတောင်တွေရှိပြီးမြေလူအများပြည့်ကျက်နေတဲ့နေရာတွေမှာအစာကိုတုံးချီဖို့ကြိုးစားတဲ့အခါမှာလူတွေကိုပြစ်မှတ်ထားပြီးတိုက်ခိုက်ကြပါတယ်။၎င်းငှက်တွေဟာသူတို့ရဲ့ခြုံတက်နေတဲ့နှုတ်သီးတွေနဲ့ပြစ်မှတ်ကိုတိုက်ခိုက်ကြပါတယ်။နောက်တစ်မျိုးကတော့ African Osprey ပါ။ African ငှက်ကလပ်အုပ်တွေဟာကမ္ဘာပေါ်မှာမပြန့်သန်းနိုင်တဲ့ငှက်တွေမှာအကြီးဆုံးငှက်တွေဖြစ်ပါတယ်။၎င်းတို့ဟာ Arabian ဒေသမှာပျောက်ကွယ်သွားပြီဖြစ်တဲ့ငှက်ကလပ်အုပ်တွေနဲ့မတည်ပဲအသက်ရှင်ကျန်ခဲ့တဲ့ငှက်ကလပ်အုပ်တွေဖြစ်ပါတယ်။သူတို့ရဲ့ပုံစံဟာသဘောကျစရာကောင်းပေမဲ့အန္တရာယ်ရှိတဲ့ငှက်တွေဖြစ်ပါတယ်။၎င်းငှက်တွေဟာအလေးချိန်140ပေါင်ရှိပြီးရက်နေရင်9ပေမြင်ပါတယ်သူတို့ဟာမပြန်နိုင်ပေမဲ့တနာရီကို43မိုင်အမြန်တုံးနဲ့ပြေးကြပါတယ်သူနေထိုင်တဲ့နေရာဒါမှမဟုတ်ပတ်ဝန်းကျင်ကိုကျူးကျော်နှောက်ယှက်သူတွေကိုအ धिक အားဖြင့်တိုက်ခိုက်ပါတယ်အာဖရိကငှက်ကလပ်အုပ်တွေဟာပုံမှန်အားဖြင့်လူတွေကိုအန္တရာယ်မပြုကြပေမဲ့ဒေါသထွက်လာတဲ့အခါမျိုးမှာတော့အသက်သင်စီနိုင်တဲ့အထိတိုက်ခိုက်ကြပါတယ်နောက်တစ်မျိုးကတော့ Southern Cassowary ဖြစ်ပါတယ်။၎င်းဟာအမဲရောင်မွေးနဲ့အလွန်လှပပြီးဝင်ကြွားလွန်းတဲ့ငှက်ဖြစ်ပါတယ်။ New Guinea ကျွန်းနဲ့ Australia အနောက်မြောက်ပိုင်းမှာရှိတဲ့မိုးသစ်တောနေမှာနေထိုင်ပါတယ်။တောင်ပိုင်း Cassowary ငှက်တွေဟာပိုင်နက်နဲ့နေထိုင်တဲ့ငှက်တွေဖြစ်ပြီးသူ့ပိုင်နက်ကိုအပြင်းထန်ကောင်းကွယ်တဲ့ငှက်တွေဖြစ်ပါတယ်။အလေးချိန်ကတော့130ပေါင်ရှိပြီးအမြင့်6ပေဝန်းကျင်ရှိကငှက်ကလပ်အုပ်ပြီးရင်အကြီးဆုံးငှက်တွေဖြစ်ပါတယ်။ရှမ်ပါရန်ကမှာတော့လူတွေကိုအန္တရာယ်ပြုတ်တတ်ကြပါတယ်။လေလမကတ်ရှိပြီးခြွန်ထက်နေတဲ့လက်သေးတွေရှိတဲ့အပြင်မြင်းကန်တလို့အလွန်ပြင်းထန်တဲ့ခြေကန်ချက်ကိုပိုင်ဆိုင်ထားပြီးအဲ့ဒီခြေကန်ချက်ဟာလူတွေကိုသေစေနိုင်တဲ့အထိပြင်းထန်တယ်လို့ဆိုပါတယ်ရှင်။မင်္ဂလာပါရှင်။ဒီကနေ့မှတော့ပရိသတ်ကြီးကိုတင်ဆက်ပေးကြတာလေးကတော့ရှစ်နှစ်အကြာအဝယ်စားတဲ့မဝယ်ပဲအစားစားအရာရာအကုန်လုံးချိန်တာခဲ့တဲ့အာအာတင်းပွေရာမိခလေးကြောင့်ကိုတင်ဆက်ပေးကြပါမယ်။ဂျပန်နိုင်ငံကအသက်30နှစ်အရွယ်မိခလေးတူကငွေသုံးရတာကိုအမုန်းဆုံးဖြစ်ပြီး
မင်းသည်အကူညီမမယူဘဲနဲ့သူမရဲ့ဘဝတယောက်တည်းရက်ဒီကအတက်နိုင်ဆုံးချွေတာတော့ထက်ချွေတာပြီးနေထိုင်ခဲ့ပါတယ်။လက်ရှိမှာမိကလေးဟာလူနေမှုစရိတ်မြင့်မာတဲ့ညော့ညို့မှာနေထိုင်ခဲ့ပြီးတိုင်ခမ်းထဲမှာရှိတဲ့ဖိဘောကားတွေဟာချမ်းသာသူတွေလမ်းဘေးအမှိုက်ပေါ်မှာစပြက်ထားတဲ့ပစ္စည်းတွေကိုကောင်းယူပြီးအသုံးပြုနေတာဖြစ်ပါတယ်။မိကလေးဟာတယောက်တည်းနေပြီးတိုးတက်နေတဲ့ခေကြီးမှာအသေးစားအဝတ်စားအသေးလက်လက်ကလေးတွေကို၈နှစ်ကြာတဲ့အထိဝယ်ယူခြင်းမရှိဘဲရေချိုးထားတဲ့ရေနဲ့အဝတ်ပြန်လျှော်ကအင်တာ39ကိုလည်းမွေးပဲအဆင်ပြေသလိုနေခဲ့ပါတယ်။ဆလတ်တင်ဆက်ပေးရနာလေးကတော့ရေညှိလို့ပဲဆေးရအမွေးမြင်ပါတဲ့ထူးထူးဆန်းဆန်းငွေကိုတင်ပြလာပြီးအင်တာနက်သုံးဆွဲသူတွေကိုဆိတ်ရှုပ်ထွေးစေခဲ့တဲ့ဆွေကြောင်ရာလေးပါထိုင်းနိုင်ငံမှာရှိတဲ့ TikTok အသုံးပြုသူတို့ကနီးနားမှာရှိတဲ့စိတ်ကံတဲ့ကဖမ်းမိတဲ့စိန်လို့ရအမွေးမြင်ရှိတဲ့မွေးလိုပဲအသွင်သဏ္ဍာန်ရှိတဲ့တရဝါရဲ့ဗီဒီယိုဖိုင်ကိုတင်ခဲ့ပါတယ်အင်တာနက်အသုံးပြုသူတွေကအဲ့ဒီတရဝါတွေဟာဘယ်အရာဖြစ်တာကိုအံ့ဩနေကြပါတယ်အဲ့ဒီလိုပဲတိရိစ္ဆာန်တွေဟာဦးကောင်းခွန်မွေရေမှာနေထိုင်ပြီးရေကြီးတွေကပ်ဖို့ညင်ညင်တဲ့အပြုံးမှုရှိရဲ့မွေမျိုးစိတ်တစ်ခုဖြစ်ပါတယ်။အစောပိုင်းတရဝါကငါဒါမှမဟုတ်ဖားတွေကို၎င်းတို့ကိုယ်တိုင်စားသုံးဖို့ဆွဲဆောင်ရန်အစောပိုင်းမွေကသားကောင်ကိုအမဲလိုက်ဖို့ပုံမှန်လေကိုစီပါတယ်ဘာဖြစ်လို့လဲဆိုရင်တော့သူတို့ရဲ့အမွေးမြင်ကယဉ်ညီနဲ့အတူနေတော့ပါယဉ်ညီများလို့တန်တရားရှိကြပြီနဲ့အဲ့ဒီအမွေးကလုံးဝမကြုံနိုင်ပါဘူးမွေးရဲ့အောက်ပိုင်းကအဖြူမဲဖြစ်ပြီးတာမန်မွေးတစ်ကောင်နဲ့ဆင်တူတာကြောင့်လူများစွာကိုရှုပ်ထွေးစေခဲ့ပါတယ်ဆလတ်တင်ဆက်ပေးချင်တာလေးကတော့ယူကရိန်းရုရှားအရေးကြောင့်တနင်္လာနေ့ကနေစပြီးကမ္ဘာမှာဖြစ်လာနိုင်တဲ့ဖြစ်စိုးတွေကိုတင်ဆက်ပေးကြပါမယ်။ရုရှားပိုင်တွေကိုစစ်ကုပ်အသုံးပြုခွင့်မရတာကြောင့်ရုရှားရဲ့ Important Export လုပ်ငန်းအများစုရပ်တန့်သွားပါမယ်။ဒါအပြင်ရုရှားရဲ့ပြင်ပမှာထားတဲ့အရန်ငွေဒေါ်လာ660ဘီလီယံကို Free Note တော့မှာဖြစ်ပြီးရုရှားငွေကြေးဖြစ်တဲ့ Rubie ဟာတန်ဖိုးပြုကြပါမယ်။လူဘေးဝေတံကိုပြကြမယ်ဆိုရင်ရုရှားမှာအင်ပို့လို့ရတဲ့ကုန်ငွေပစ္စည်းတွေစီးတက်ပါမယ်။ဒါဆိုရင်ရုရှားတွေဟာဘဏ်ကားငွေတွေအကုန်ပြန်ထုတ်ကြမှာဖြစ်ပြီးဘဏ်တချို့ဒုက္ခရောက်နိုင်ပါတယ်။အခက်သင့်ရင်ပြကြနိုင်တယ်ဆိုပါတယ်။ဒါအပြင်ရုရှားဘဟုဘဏ်မှာစုထားတဲ့အရန်ရွှေတွေကိုထောက်ရောင်းဖို့လဲစွကုန်းနဲ့ငွေပေးချေတာတွေလိုတာဖြစ်ပြီးရုရှားဟာသူ့ရဲ့ငွေကြေးကိုကြားကန်ပေးဖို့ခက်ခဲမယ်လို့ဆိုပါတယ်။ဒါအတွက်ရုရှားမှာ financial problem ဖြစ်မယ်ဆိုပါတယ်။ဒါကတော့ရုရှားပေါ်မှာချမှတ်ထားတဲ့ financial sanction တွေနဲ့ပတ်သက်ပြီးတော့ရုရှားမှာမဖြစ်နိုင်မယ်ဆိုတာကိုနိုင်ငံတကာကဘဏ္ဍာရေးကျွမ်းကျင်သူတွေသုံးသပ်တွေကကောက်နှုတ်ထားတာဖြစ်ပါတယ်။နောက်ဘက်ကတော့ရုရှားဟာကမ္ဘာနဲ့ဆက်ဆက်နေတဲ့အင်အားကြီးတိုက်ပြီးဖြစ်ပါတယ်။ထို့အတွက်အခုစစ်ကောက်အသုံးပြုခြင်းဖိပင်ခံထားခြင်းခံရတဲ့ရုရှားဘဏ်တွေရဲ့အဓိက investor တွေဟာအနောက်တိုင်းကအသရေတွေဖြစ်နေပါတယ်။ဒါအပြင်ဥရောပတိုင်းဟာဒီကနေ့အချိန်မှာရုရှားရဲ့ gas ကိုမိကိုနေရပါတယ်။ဒါကြောင့်အကယ်၍စစ်ပွဲဟာနောက်10ရက်အတွင်းဘယ်သူအနိုင်ရှုံးဆိုတာအပေါ်မှာဥရောပရဲ့ financial center တွေနဲ့ကမောက်မှဖြစ်ပြီးလို့ဆိုပါတယ်။ဒါကြောင့်လာမယ့်တနင်္လာမှာရုရှားဟာဘယ်ရီမပြိုကျအောင်ထိန်းနိုင်ရင်နောက်15ရက်မှာရုရှားဟာဥရောပရဲ့ဘဏ္ဍာရေးပြတ်ကဲနေတူရုရှားဟာအထိနာမယ်လို့ဆိုရမှာပါ။ဒါကြောင့်ဘာဖြစ်လို့ဥရောပဟာသူတို့အထိနာမယ်မှန်သိရဲ့နဲ့ရုရှားကိုစော်ရတဲ့ဆိုရင်တော့အကယ်၍အခုအတိုင်းထိုင်ကြည့်နေမယ်ဆိုရင်ပူတင်ဟာဥရောပကိုကျူးကျော်လာမယ်လို့ယူဆလို့ဖြစ်ပါတယ်။ဒါကြောင့်ရုရှားရဲ့ဝါမက်ချင်းကို
အထောက်ပံ့ဖြစ်နေတဲ့ရုရှားရဲ့ဗန်ဒါရီစင်တာကိုအရင်ဖြိုချပြီးစစ်ကိုတားနေရတယ်လို့ဆိုပါတယ်ဒါဆိုရင်ကျွန်တော်တို့အနေနဲ့အာရှကရောဘာဖြစ်နိုင်လဲဆိုရင်တော့ဥရောပနဲ့အမေရိကဆိုတာကမ္ဘာရဲ့ဘန်ဒါရီစင်တာတွေဖြစ်ပါတယ်ဥရောပနဲ့အမေရိကမှာတခုခုဖြစ်ရင်တကမ္ဘာလုံးအထိနာတတ်ပါတယ် financial system အတော်ကျန်းမာတဲ့အတိုင်းပြည်တွေသာအထိနာမှုတတ်သာတာပါဒါကြောင့်ဘတ်စ်နဲ့အရန်ကောင်းတဲ့အတိုင်းပြည်ကလွယ်ရင်ကျန်တကမ္ဘာလုံးဟာဥရောပမှာယထာနှက်စင်းပြိုင်တိုက်ကြတဲ့အချိန်ကြောင့်အလုံးအထိနာသွားကြပြီလို့ဆိုရမှာပါကမ္ဘာတဝန်းကပညာရှင်တွေရဲ့သုံးသပ်မှုကိုကောင်းနှုတ်တင်ပြပေးလိုက်ရပါတယ်။ဆက်လက်တင်ဆက်ပေးချင်တာလေးကတော့ပြိုင်ဘက်အသင်းပြည်သက်တင်ရဲ့တိုက်ခိုက်ခံရချိန်မှာခေါင်းကိုဂဲနဲ့အထူးခံခဲ့ရတဲ့ဘရာဇီးဘောလုံးတပားကိုတင်ဆက်ပေးချင်ပါတယ်။ဘရာဇီးဘောလုံးတပားတို့ကအသင်းရဲ့ဘတ်စကားကိုပြိုင်ဘက်အသင်းပြိသက်တွေကိုတိုက်ခိုက်လာချိန်မှာဂဲတလုံးခေါင်းကိုမှန်ပြီးစီယုံတက်ခဲ့ရပါတယ်။အင်တာနက်စီယုံနဲ့ပြိသက်တွေကစနေနေ့လုံကပွဲကစားဖို့ကွင်းကိုလာတဲ့အခါဂရီမီယိုအသင်းဘတ်စကားကိုအကြီးအကျယ်တိုက်ခိုက်မှုပြုလုပ်ခဲ့ပါတယ်။၎င်းတို့ဟာအရာဝတ္ထုပစ္စည်းတွေနဲ့ဘတ်စကားပေါ်ကိုပြက်ခဲ့ပါတယ်။ဂရီမီယိုကစားသမားတီယာဖီလာစန်တီဟာခေါင်းကိုကြောက်ခဲထိကဆင်းရုံတိုက်ခဲ့ရပါတယ်။သူဟာခေါင်းကိုကြောက်ခဲထိမှုကြောင့်ခေါင်းခွဲကခေါင်းမွေဖြစ်ခဲ့ပြီးနဲ့ကံကောင်းထောင်းမစွာနဲ့အယိုးအတာမျိုးမဖြစ်ခဲ့ပါဘူး။ဒါအပြင်ဂရီမီယိုအသင်းကဘီလာစန်တီအပြင်တခြားကကစားသမားတွေကလည်းဒဏ်ရာရရှိခဲ့ပြီးပွဲကိုဖျက်သိမ်းလိုက်ရပါတယ်။ဂရီမီယိုဘတ်စကားတိုက်ခိုက်မှုမှာပါဝင်တဲ့အင်တာနက်စင်ယွန်းရဲ့ကစားသမားနှစ်ဦးတို့ဟာလည်းဖမ်းဆီးထိန်းသိမ်းခြင်းခံခဲ့ရကြောင်းသိရပါတယ်ရှင်။ဆက်လက်တင်ဆက်ပေးချင်တာလေးကတော့မိသားစုကိုထောက်ပံ့ပေးလျက်ရှိတဲ့အသက်21နှစ်အရွယ်ကုန်တင်ကားကြီးကိုမောင်းနေတဲ့ driver မေမချော်လေးအကြောင်းကိုတင်ဆက်ပေးချင်ပါတယ်။အန်ရီများပြီးဝေးလံတဲ့ခီးချမ်းတွေကိုကုန်ပို့ပေးဖို့အတွက်ကြီးမားရှင်လျတဲ့ကုန်တင်ကားကြီးတွေကိုယောက်ျားလေးတွေသာမောင်းနှင်ကြတာမြင်ဖို့ပြီးမယ်အခုအခါမှာတော့မိန်းမသားတွေပါယောက်ျားတို့ကြီးနဲ့ရှင်မောင်တန်းကကုန်ကားကြီးတွေမောင်းကြတဲ့ဗီဒီယိုကလစ်ကိုတော့ဆိုရှယ်မီဒီယာကနေတဆင့်မြင်ဖို့ကြားလိုက်မယ်လို့ထင်ပါတယ်ထိုနည်းတူပဲကုန်ကားကြီးကိုမောင်းနေရရှိတဲ့ဂျပန်နိုင်ငံကအသက်21နှစ်အရွယ်သာရှိသေးတယ်။ရီနိုဆန်ဆာကီဆိုသူအမျိုးသမီးငယ်လေးဟာရွှေချောမောတဲ့အသွင်အပြင်ကြောင့်အမျိုးသားတို့ကြားမှာရေပန်းစားနာမည်ကြီးနေခဲ့ပါတယ်။ရီနိုရဲ့ဖခင်ဟာကုန်ကားမောင်းသူတယောက်ဖြစ်ပြီးအရွယ်ရလာတာကြောင့်ကျန်းမာရေးမကောင်းဖြစ်ပြီးကားမမောင်းနိုင်တော့တာရီနိုဟာသူမဝါသနာပါတဲ့ဒန်းအင်စထရက်တာလောက်ကနေထွက်ပြီးဖာကင်ရဲ့ကုန်ကားကိုမောင်းဖို့ဖြစ်လာခဲ့ပါတယ်။ရီနိုဟာ HGV license ကိုဖြည့်ခဲ့ပြီးတဲ့နောက်ကုန်ကားကြီးတွေကိုမောင်းနေထွက်ခွာခွင့်ရှင်မောင်း license ကိုရရှိခဲ့ပါတယ်။ရီနိုရဲ့မိခင်ကတော့အန်နီများလာတဲ့ကုန်ကားကိုမမောင်းစေခြင်းပေမဲ့ရီနိုဟာဖာကင်ရဲ့ကျမ်းမာရေးကြောင့်မိသားစုထောက်ပံ့နိုင်အောင်လို့သူမဖြစ်ချင်တဲ့အိမ်မက်တွေကိုစွန့်လွတ်ပြီးအခုလိုကုန်ကားမောင်းတဲ့အလုပ်ကိုပဲဒီဇိုင်းနဲ့နဲ့ရွေးချယ်လုပ်ကိုင်ဖို့စုံဖြတ်ခဲ့ပါတယ်။အခုအခါမှာဆိုရင်သူမဟာကိုပိုင်Volvo SR12 ဝီကုန်ကားကိုမောင်းနေနေပြီဖြစ်ပါတယ်။သူမဟာကုန်စည်တွေကိုအဓိကပို့ဆောင်တဲ့ကုန်ကားသမားပဲဖြစ်ပါတယ်။သူမဟာကားနဲ့ပတ်သက်တဲ့ပြင်ဆင်မှုတွေကိုပါကျွမ်းကျင်စွာပြုလုပ်တတ်တယ်လို့ချောမောလှပတဲ့အမျိုးသမီး driver တယောက်အဖြစ် social media မှာနာမည်ကြီးလျက်ရှိနေပါတယ်ရှင်။ဆက်လက်တင်ဆက်ပေးချင်တာလေးကတော့ကြီးမားလို့နဲ့တင်ပါကြောင့်single ဖြစ်နေတာကြပြီဆိုရဲအမျိုးသမီးချောင်းကိုတင်ဆက်ပေးချင်ပါတယ်ဆွီဒန်နိုင်ငံကော့တန်ဘတ်မြို့မှာရှိတဲ့အသက်29နှစ်အရွယ်နာတာရှာခရောင်းမြို့ရှိတဲ့အမျိုးသမီးတဦးဟာမကြသေးမီက YouTube show တစ်ခုပြတဲ့ Hawk on the Loop မှာပါဝင်ခဲ့ပြီးသူမရဲ့လွန်ကဲစွာကြီးမားနေတဲ့တင်မာကယောက်ျားသားတွေကိုချိန်တွေ့ခြင်းမှာဂင်ဝင်စေကြ
ဖော်ပြခဲ့တဲ့အပြင်ကျမရဲ့နောက်ဆုံးအချက်ကြီးကလွန်ခဲ့တဲ့9နှစ်တုန်းကပါ။ကျမကတော်တော်ကလေးကိုအဆောင်ရောက်နေတော့လူတွေကကျမကိုကြောက်နေကြပြီလို့ပြောကြခဲ့ပါတယ်။ဒါပေမဲ့ Instagram မှာ follower 200,000ကျော်ရှိတဲ့ influencer တဦးဖြစ်တဲ့ Natasha ဟာသူမရဲ့ဗီဒီယိုလေးရဲ့ဓာတ်ပုံတွေကိုဝါသနာရှင်တွေထံကိုရောင်းချခြင်းဖြင့်အသက်မိုးဝမ်းကြောင်းပြုနေပြီ။ဒါပေမဲ့မကြပြီမှာသူမရဲ့အခြေစိတ်ကိုရှာဖွေတွေ့ရှိဖို့ညှော်လင့်ထားတယ်လို့လည်းဆိုပါရယ်။နာတရှာကသူမရဲ့အထင်ကြီးစရာကောင်းတဲ့ပုံရိပ်တွေကိုမကြခဏမျှဝေလေးရှိပြီးမဲ့သူကမှပရိသတ်တွေတန်းမုန်တိသူပုံများတယ်လို့ဆိုပါရယ်။နာတာရှာကခန္ဓာကိုယ်ပြည့်ပြည့်မှုအတွက်သမားရဲ့ခန္ဓာကိုယ်ကိုပြုပြင်မှုမှန်မှုတွေကိုရက်တန့်ဖို့အစီအစဉ်မရှိသေးကြောင်းလည်းပြောပါရယ်။ဒါအပြင်နာတာရှာဟာအရင်ကမ္ဘာအကြီးဆုံးတင်မဖန်ရှင်ဖြစ်ဖို့ကြီးရည်ခဲ့ပြီးသမားပန်းနိုင်ရောက်ဖို့ဆက်လက်ကြိုးစားနေပါရယ်။သမားဟာအသက်20ရွယ်မှာပထမဆုံးတင်မခွဲစိတ်မှုပြုလုပ်ခဲ့ပြီးလွန်ခဲ့တဲ့တလလောက်ကမှနောက်ဆုံးအချိန်သူမရဲ့ပြင်စမမြောက်တင်မကိုခွဲစိတ်မှုခံယူခဲ့တယ်လို့မကြခင်သူမရဲ့စထမမြောက်ခွဲစိတ်မှုအတွက်လည်းစီစဉ်ထားပါသေးတယ်။သူမရဲ့ဆွဲလန်းမှုနောက်ပင်မှာရှိတဲ့ကြီးမားတဲ့ကုန်ကျစရိတ်နဲ့ပတ်သက်ပြီးနာတာရှာကကျမခွဲစိတ်မှုအတွက်ဒေါ်လာ300,000ခွဲလောက်သုံးခဲ့ပြီလို့ရှင်းပြခဲ့ပါတယ်။နာတာရှာဟာသူမရဲ့တင်မတွေကိုကြီးတဲ့ပူကြီးလာစေဖို့ကယ်လိုရီမြင့်တဲ့အစာတောက်တွေကိုတမင်ကစားတောက်နေပြီ။သူမရဲ့ကိုယ်လုံးကိုယ်ပေါင်းကိုထိန်းသိမ်းဖို့အတွက်အစာတောက်အလွန်ကျွံစားတဲ့အတွက်နာတာရှာဟာသူမကျန်းမာသလိုခံစားအောင်နေ့တိုင်းလေ့ကျင့်ခန်းကြီးလုပ်ပါတယ်။ဒါအပြင်လွန်ခဲ့ရှင်ထွက်နေတဲ့သူမရဲ့တင်မနဲ့ပတ်သက်ပြီးနာတာရှာကကျမကဒီတိုင်းတင်မကြီးကြီးရှိတဲ့ခံစားချက်ကိုသဘောကျတယ်။လမ်းလျှောက်တဲ့အခါတင်မတွေတချင်းချင်းတဆက်ဆက်တုံနေတဲ့ခံစားချက်မျိုးကိုကြိုက်ပါတယ်။ဒါကအကောင်းဆုံးခံစားချက်လို့ထင်တယ်။ကျမရဲ့တင်မတွေကကျမကိုဆက်စီကြပြီးပါဝါဖူးဖြစ်တယ်လို့ခံစားရတယ်လို့အဆုံးသတ်ပြောကြခဲ့ပါတယ်ရှင်။မင်္ဂလာပါရှင်ဒီကနေ့မှာတော့ပရိသတ်ကြီးကိုတင်ဆက်ပေးချင်တာလေးကတော့ဖားကန်မှာကြောင်စင်းတောင်ကဘာပြူကြပြီးလူ40ခန့်မြေပြီးပျောက်ဆုံးနေတဲ့ဆိုတဲ့ကြောင်းရာလေးပါတချင်းမြေနဲ့မိုးညင်းခရိုင်ဖားကန်မြို့နယ်မလင်ကျောင်းကြီးပါနေကဒေသအခေါ် YTT ကြောင်စင်းတောင်ကဘာမှာဖေဖော်ဝါရီလ28ရက်နေ့ည7:00နာရီခွဲတောင်ကကဘာပြူကြခဲ့တာကြောင့်ကုမ္ပဏီဝင်တဲ့အယောက်40လောက်မြေပြီးပြောင်းဆုံးနေတယ်လို့ဒေတာကန်နေစီကသိရပါတယ်။ကြောင်စင်းတောင်ကဘာပြူကြတာကြောင့်တောင်အောက်မှာတရားမဝင်ကြောင်စင်းတူဖို့ရေလုပ်ငန်းဆောင်ရွက်နေတဲ့ရှမ်းယုံမကုမ္ပဏီကဗဟိုကား3စီးဆက်ပြတ်နေတဲ့ယာဉ်တစီးနဲ့ကုမ္ပဏီဝင်တဲ့အယောက်40ထက်မဲ့မြေပြီးပြောင်းဆုံးနေတယ်လို့အခင်းဖြစ်ပွားရမှာရှိတဲ့ကုမ္ပဏီဝန်ထမ်းတဦးကပြောပါတယ်။တောင်အောက်မှာကဗဟို3စီးနဲ့ကြောင်ရှာနေကြတာဘဟုတစည်းကိုကြောင်းရှာတာက12ရောင်လုံးရှာတာဆိုတော့36ရောင်ပေါ့ပြင်းနေတဲ့ကားလည်းပြင်းနေတဲ့ဝက်ရှော့ဘွဲက4-5ရောင်လောက်ရှိမယ်ခမအားလုံးပေါင်း40ကျော်လောက်ပါသွားမယ်လို့ဆိုပါတယ်ကဘာပြုတ်ကျခဲ့တဲ့ကြောင်းစင်းတောင်ဟာ2016ခုနှစ်အင်ဂျင်တီအစိုးရလက်ထက်နိုင်ငံတော်နဲ့အကျိုးတူတူးဖို့ရဲ့ရတနာတောင်နှံကုမ္ပဏီက10ဘီလီယံလောက်တန်ဖိုးရှိတဲ့ကြောင်စင်းတုံးကြီးတွေ့ရှိခဲ့တဲ့နေရာလည်းဖြစ်ပါတယ်။ရတနာတောင်နှံကုမ္ပဏီဟာကမ္ဘာအကြီးဆုံးကြောင်စင်းတုံးကြီးတွေ့ဖို့ရရှိခဲ့တာကြောင့်အဆိုပါတောင်ကုန်းကို YTT ကုန်းလို့ဒေသခံတွေကခေါ်ကြပြီးလက်ရှိတရားမဝင်ကြောင်စင်းတွေ့ဖို့ရလုပ်ငန်းတွေကိုစစ်ကောင်စီလက်အောက်ခံတပ်မ33ကအဓိကခွင့်ပြုထားပြီးဘဟုတစည်းကိုတလကြက်သိန်း30လားစင်ကြီးသဘောမျိုးလုပ်ငန်းရှင်တွေကပေးသင်းရတယ်လို့သိရပါတယ်။မြေပြင်ကကြောင်စင်းတူဖို့ရေလုပ်ငန်းခွင်အားလုံးကိုကချင်လွတ်မြောက်ရေးတပ်မတော် KIA ကဦးစီးလုပ်ပိုင်နေပြီးလုပ်ွက်တွေကိုလည်း KIA စီမှာတူဖို့ခွင်ရှောင်ထားရတယ်လို့လုပ်ငန်းရှင်တွေကပြောပါတယ်။ဖားကတ်ရတနာမြေမှာဖေဖော်ဝါရီလ1ရက်နောက်ပိုင်းတရားမဝင်ကြောင်စင်းတူဖို့လုပ်ငန်းတွေပုံပေါ်များပြားလာပြီးမြေပြုံမှုတွေကလည်းမကြာခဏဆိုသလိုဖြစ်ပွားနေပါတယ်ရှင်။
မင်္ဂလာပါရှင်ဒီကနေ့မှာတော့ပရိသတ်ကြီးကိုတင်ဆက်ပေးချင်တာလေးကတော့တားဖြစ်သူဒေသွားတဲ့အခါမှာချွေးမလေးကိုမောဆုံးမဘွားနဲ့မနေစေခြင်းတဲ့အတွက်တင်းတော်ရဲ့မြို့သားတို့ကိုရှာဖွေကလက်ထပ်ပေးခဲ့တဲ့ဒီသဘောကောင်းတဲ့ရောက်ကွားကြောင့်မင်္ဂလာဝဲမှာငိုနေတဲ့ချွေးမလေးကြောင့်ကိုတင်ဆက်ပေးကြပါမယ်လောကကြီးဟာဖြစ်ပြီးပြည့်ရတာဟာသဘာဝတစ်ခုဖြစ်ပေမဲ့အရွယ်မတိုင်ခင်ပျက်စီးသွားရတာဟာလည်းဝမ်းနည်းဖွယ်ရာကောင်းလာပါတယ်။အခုခါမှာလည်းတရုတ်နိုင်ငံမှာလူလက်ပိုင်းစားအရွယ်သားရှိသေးတဲ့မျိုးသားတို့ဟာတည်ဆုံသွားခဲ့ပြီးတဲ့နောက်မှာစနီးဟာမုံဆူမဘွားနဲ့ကြံ့ရင့်နေကြတာဖြစ်ပါတယ်။ထို့ခါမှာရောက်မှဖြစ်သူကချွေးမကလေးဟာတသက်လုံးမုံဆူမဘွားနဲ့နေသွားရမှာကိုမလိုချင်တဲ့အတွက်သိတော်တဲ့တခြားကောင်လေးတဦးကိုရှာဖွေပါလက်ထပ်ပွဲလေးကျင်းပပေးခဲ့တာဖြစ်ပါတယ်။ချိမဖြစ်သူကိုတမီးရင်းလိုစေတနာထားပြီးယူဆိုင်ပေးခဲ့တဲ့ရောက်ကမရဲ့ကျေးဇူးတို့ကြောင့်မင်္ဂလာပွဲမှာသူတို့တမီးချိမကလေးဟာရောက်ကမနဲ့ခွဲရတော့မှာကိုဝမ်းနေပြီးအော်ဟစ်ငိုကြွေးနေခဲ့ပါတယ်ရှင်။ဆလတ်တင်ဆက်ပေးချင်တာလေးကတော့နှစ်ပေါင်း60ကျော်လမ်းဘေးမှာဂီတာတီးတခြင်းဆိုပြီးကလေးငါးယောက်ကိုရှာကျွေးနေတဲ့မျက်မြင်ဖားခင်ကြောင့်ကိုတင်ဆက်ပေးကြပါမယ်။မိဘမေတ္တာဆိုတာဟာသားသမီးပေါ်မှာကွန်ခန်းသွားတယ်ဆိုတာမျိုးမရှိဘဲအဆက်မပြတ်စီစဉ်နေရရှိကဒုက္ခကိုတယောက်တည်းချိန်ခံရင်တက်ဆွမ်းသလောက်သားသမီးတွေကိုရှာဖွေကျွေးမွေးကြပါရစေ။အခုခါမှာလည်းပြည်နယ်နိုင်ငံနိုင်ဟန်ပြည်နယ်မှာရှိတဲ့ခံတိုင်းမျိုးမှာနေထိုင်တဲ့အသက်83နှစ်အရွယ်အဖိုးတရားဟာလမ်းဘေးမှာဂီတာတီးကတခြင်းဆိုပြီးတောင်ရန်စားသားမှုနဲ့အတန်မွေးကြောင်ပြုလျက်ရှိပါတယ်။အဖိုးဟာဆင်းရဲမွဲတည်တဲ့ဘဝမှာကံဆိုးစာနဲ့အသက်9နှစ်အရွယ်ကအကြီးကျယ်ဖျားပြီးတဲ့နောက်မျက်စိနှလုံးပွေပြီးတနာစရာအမှောင်ချကမျက်မြင်ဘဝကိုရရှိခဲ့ပါတယ်။ဖိုးရဲ့မိသားစုကလည်းစားဝတ်နေရေးအဆင်မပြေကြတဲ့အတွက်အသက်73နှစ်ကနေစပြီးလမ်းဘေးမြင့်မြင့်တရောင်းစားအဖြစ်ဝင်ဝေရှာခဲ့ကြပါဗျ။အဲ့ဒီနောက်ဖိုးကစိတ်ထားကောင်းသူနဲ့တွေ့ပြီးအသက်ဝမ်းကြောင်းပြုဖို့ဂီတာတီးပညာကိုသင်ယူခဲ့ရပြီးတဲ့နောက်ဘဝတူအမျိုးသမီးတဦးနဲ့ဆုံတွေ့ခဲ့ပြီးကလေး9ယောက်ပိုင်ဆိုင်ထားပါတယ်ကလေး9ယောက်လုံးဟာအိမ်တော်ကြကုန်ကြပြီသူတို့အခက်အခဲနဲ့သူတို့ရှိနေတဲ့အတွက်မိဘနှစ်ပါးကိုထောက်ပံ့နိုင်ခြင်းမရှိပြီးအဖိုးကခင်ဗျာမှာတော့ဆက်ပြီးလမ်းဘေးမှာတောင်းရန်စားသောက်သူဖြစ်ရည်တည်နေစေဖြစ်ပါတယ်ရှင်။ဆလတ်တင်ဆက်ပြည်နာလေးကတော့ဆုံးပြစ်ထားတဲ့ကိုကာကိုလာဘူးကုန်လေးနဲ့တူလှပတဲ့အိမ်လေးတွေအပြည့်ဖန်တီးပြီးရောင်းချခဲ့တဲ့မြို့သားအကြောင်းကိုတင်ဆက်ပေးကြပါမယ်။ထိုင်းနိုင်ငံဆန်ဖန်မျိုးမှနေထိုင်တဲ့အမျိုးသားတဦးဟာလမ်းဘေးမှာဆုံးပြစ်ထားတဲ့ကိုကာကူလာဖြော်ရည်ဘူးဘုံလေးကိုအသုံးပြုပြီးလှပတဲ့အင်းငယ်ကလေးတွေအဖြစ်တည်ထွင်ဖန်တီးခဲ့ပါတယ်အမျိုးသားဟာစာဝတ်နေရေးအတွက်အမိုက်ကောင်ရဲ့အတန်မွေးကြောင့်ပြုခဲ့ရတာလေကိုကာကူလာဘူးဘုံလေးကနေထူးခြားတဲ့ဒီဇိုင်းနဲ့အတူဇင်းနှုတ်ချွတ်သားတဲ့အင်းကလေးအဖြစ်ပြောင်းလဲစေခဲ့ပြီးရောင်းချခဲ့ပါတယ်အိတ်ကလေးဟာကျိုးအရှိအတူနှမျိုးသုံးလို့ရပြီးဇင်းနှုံးကလည်းထိုင်းဘတ်ဝေ60ကနေ100ထိဖြစ်ကမိကဲသူငယ်တတော်များများကိုအကြိုက်တွေးစီပြီးချုံလုံးယူရပြီးမနိုင်အောင်ဝေယူသူများပြပြီးရောင်းအားကောင်းခဲ့ပါတယ်အမျိုးသားရဲ့တီထွင်ဖန်ရင်းမှုတွေကြောင့်တခြားသူတွေကလည်းလိုင်းလုံးကမျိုးထဲမှာအရင်လိုမျိုးဘူးဝင်လေးကိုအရင်မဆုံးဖြစ်တော့ပဲရှားပါလာတယ်လို့သိရပါတယ်ရှင်ဆလတ်တင်ဆက်ပေးချင်တာလေးကတော့ဆွေမျိုးသားချင်းမတော်ဆက်ပြီးမြဲကြက်ကြော်စားခြင်းနဲ့အတွက်ဆိုင်ဘက်ကိုငေးကြည့်နေတဲ့မြေဘိုးနှစ်ယောက်ကိုခေါ်ယူပြီးကြက်ကြော်ဝေချေးခဲ့တဲ့အမျိုးသမီးချောင်းကိုတင်ဆက်ပေးကြပါမယ်။ဖိလစ်ပိုင်နိုင်ငံကအသက်30ကျော်အရွယ်အမျိုးသမီးတဦးဟာဒေသမှာရှိတဲ့နာမည်ကြီးကြက်ကြော်ဆိုင်တစ်ခုမှာလာရောက်အားပေးစဉ်မှာအပြင်ဘက်ကနေဆိုင်တဲကိုလမ်းငင်းနေတဲ့တနာစရာမျိုးဘုံနှစ်ယောက်ကိုတွေ့တဲ့အခါမှာဆိုင်တဲကိုခေါ်ဝင်ခဲ့ပါတယ်။အဲဒီနောက်စပွဲဝိုင်းတစ်ခုမှာခနာထိုင်ဆောင်စီခဲ့ပြီးဆိုင်ဝန်ထမ်းတဦးကိုကြက်ကြော်နှစ်ပွဲမှာယူခဲ့ပြီးမျိုးဘုံရှိရာဝိုင်းမှာချကကျွေးမွေးခဲ့ပါတယ်။မျိုးသမီးဟာမျိုးဘုံနှစ်ယောက်ကဆွေမျိုးသားချင်းမဟုတ်ပေမဲ့လည်းဝမ်းမစားနိုင်တဲ့အတွက်ဆိုင်တဲကိုငြင်းကြည့်နေတဲ့ပုံရည်လေးကိုမြင်ရတဲ့အခါမှာစင်ကောင်းဖြစ်ရပြီးကိုညင်ချင်းစိတ်ပေါ်လာကကြုံမွေးခဲ့ခြင်းနဲ့အများရဲ့ချီးကျူးခြင်းကိုခံခဲ့ရပါတယ်။
ဆလတ်တင်ဆက်ပေးကြနာတွေကတော့မိခင်ဖြစ်သူတည်ဆုံသွားခဲ့တဲ့အတွက်အလွန်ဝမ်းနည်းပူဆွေးနေတဲ့ဂေါ်ရီလာလေးတစ်ကောင်ကိုနှွေးထွေးကျင်လာစွာနဲ့နှစ်သိမ့်ပေးနေခဲ့တဲ့မျိုးသားအကြောင်းကိုတင်ဆက်ပေးကြပါမယ်။ကမ္ဘာပေါ်မှာမိဘတို့ရဲ့အပေါ်မှာထားရှိတဲ့ချစ်ချင်းမေတ္တာကပို့ပြီးတော့ခိုင်မြဲတဲ့အရာစုပြီးမရှိပါဘူး။လူသားတွေသာမကဘဲနဲ့တရားအားလုံးဟာလည်းမိဘကိုဆုံရှုံရရင်အလွန်ဝမ်းနည်းပူဆွေးနေကြကြောင်းကိုတော်ရိုက်တပ်ပေါ်ဆရာတို့ကသတိပြခဲ့ပါတယ်။ကွန်ဂိုဒီမိုကရက်တစ်သမ္မတနိုင်ငံမှာဂေါ်ရီလာတွေကိုအမဲလိုက်သူတွေကြောင့်နှစ်စဉ်ဆုံရှုံမှုတွေများစွာဖြစ်ပေါ်နေခဲ့ပါတယ်။အခုမှလည်းအမဲလိုက်သူတွေကြောင့်မိခင်ဖြစ်သူဟာတေဆုံးသွားတဲ့အခါမှာဂေါ်ရီလာလေးတစ်ကောင်ကတဘာဝထိသိဆောင်းဆောင်ရေးကေဟာကိုရောက်ရှိလာခဲ့ပါတယ်။သို့ပေမဲ့ဂေါ်ရီလာလေးဟာမိခင်ကိုဆုံရှုံခဲ့ရတဲ့အခါမှာတော့အလွန်ဝမ်းနည်းတဲ့အတွက်ကေဟာကအမျိုးသားတစ်ဦးကလည်းကလေးငယ်လိုနှစ်သိမ့်ပြီးအားပေးနေခဲ့ရပါတယ်။ဆလတ်တင်ဆက်ပေးချင်တာလေးကတော့ရီဟောက်ရှီအောင်မျိုးတော်ကိုပြန်လည်တူးဖို့မယ်ဆိုတဲ့အကြောင်းအရာလေးပါ။ဂရိတွေကဟီရာခလီကန်လို့ခေါ်တဲ့မျိုးကိုအီဂျစ်တွေကတော့သွန်နစ်လို့ခေါ်ပါတယ်။တခါတရံမှာတော့နှစ်မျိုးစလုံးကိုပေါင်းပြီးသွန်နဲ့ဟီရာခလီကန်လို့ခေါ်တတ်ကြပါတယ်။ဟာရာခလီယွန်ဟာနိုင်မြဝကျောပေါ်ဒေသမှာရှိတဲ့အီဂျစ်နိုင်ငံကရှီအောင်စစ်ကမ်းမျိုးကြီးတစ်မျိုးဖြစ်ခဲ့ပါတယ်။ဒီမျိုးဟာလွန်ခဲ့တဲ့နှစ်ပေါင်း2900ခန့်ကရှိခဲ့တဲ့မျိုးဖြစ်ပြီးအီဂျစ်ရဲ့အထင်ကရမျိုးအလက်ဇန္ဒားမျိုးရဲ့အရှေ့မြောက်ဘက်32ကီလိုမီတာခန့်အကွာမှာတည်ရှိခဲ့ပါတယ်။အီဂျစ်ဖာရိုပြည်ဟာကြီးစိုးတဲ့အချိန်ဖြစ်ပြီးဒီမျိုးဟာတပြေးပြေးကြီးထွားလာခဲ့ပါတယ်။ဟီရာခရီယန်ဟာမက်တီယာရေးနီးယန်းရဲ့တံခါးပေါင်းတစ်ခုအဖြစ်ရေးပါခဲ့ပြီးဒီကအချက်ချာကတော့ကုန်သွယ်ရေးမျိုးတစ်မျိုးဖြစ်ပါတယ်။ကမ္ဘာတမိုင်းမှာအလွန်ထင်ရှားတဲ့ကလီယိုပက်ထရာပြင်မရဲ့မျိုးဖြစ်ခဲ့ပြီးဒီမျိုးမှာသူမပိသိခံယူခဲ့တဲ့ပြားကြောင်ရှိခဲ့ပါတယ်။ဒီမျိုးကြီးအကြောင်းကိုဂရိပညာရှင်ကြီးဟီရိုဒူရက်ကသူ့ရဲ့စာပေတွေထဲမှာထည့်ရေးခဲ့ဘူးသလိုဂရိရှင်ဟောင်းကဗျာတွေရဲ့ဂရိရှင်ဟောင်းကဗျာဆရာတွေရဲ့ကဗျာတွေထဲမှာလည်းပါရှိပါတယ်။ဒါပေမဲ့ဒီမျိုးကြီးဟာ AD 300ဆိုလောက်မှာကွဲပြောက်သွားခဲ့ပါတယ်။ဒီမျိုးကြီးရှိခဲ့တယ်ဆိုတာတမိုင်းမှတ်တမ်းတွေမှာသာကြံ့ရစ်ခဲ့ပြီးလေ။ဒီမျိုးပြောင်းသွားမယ်ဘယ်သူမှမသိကြတော့ပါဘူး။ပြောက်ကွယ်သွားတဲ့ရှီအောင်မျိုးတော်ကြီးရှာဖွေမှုကိုပြည်သူသုတေသနပညာရှင်ဒေါက်တာဖရန်ကိုဒီယိုကဦးဆောင်ခဲ့ပြီးဥရောပအန်ဝါရှီအောင်သုတေသနပညာရှင်များအဖွဲ့ IEAS ဆံနဲ့အတူ1998ခုနှစ်မှာစတင်ရှာဖွေခဲ့ပါတယ်။2000ပြည့်နှစ်ဝန်းကျင်မှာသုတေသနအဖွဲ့ဟာအက်ကာပင်လေကွေကနေရေအောက်ကမ်းလွန်မှာရှီအောင်ပစ္စည်းအကျဉ်းချံနေရုပ်ထုတွေကိုတွေ့ရှိခဲ့ပါတယ်။ဆက်လက်ရှာဖွေသုတေသနပြုလုပ်ခဲ့ရမှာတော့ဒီနီယာဟာဟီရာခရီယန်မျိုးကြီးဖြစ်နေတာကိုအမှတ်ထင်သိရှိလိုက်ကြပြီးပြောင်းဆောင်မျိုးတော်ကိုပြန်လည်တွေ့ရှိခဲ့ကြပါတယ်။ဒါကဘာပေါ်မှာနောက်ထပ်မရှိနိုင်တဲ့နေရာတကူပါတော့ဒေါက်တာဖရန်ကိုဒီယိုကဆိုပါတယ်ဆိုပါရှာဖွေတွေ့ရှိမှုဟာရေအားရှာဖွေတွေ့ရှိမှုတွေနဲ့အကြီးကျယ်ဆုံးတွေ့ရှိမှုလည်းဖြစ်ပါတယ်ရေအားကပြန်လည်တွေ့ရှိခဲ့တဲ့ပြောင်းဆုံးမျိုးတော့ဟာရှုံးတော်နေဖုံးလန်းကပျက်စီးနေပြီဖြစ်ပေမဲ့နန်းတော်အုံမြူအနေအောင်ကြောက်တိုင်လုံးကြီးတွေနတ်ပြားတွေရဲ့ရုံတူးနဲ့စပင်ရုံတူးတွေစတဲ့ဒီကကြတဲ့အရာတွေကိုတော့တွေ့ရှိရပါသေးတယ်။ပျို့လဲပြီးဒူးတဲ့ကြီးမားတဲ့ထုံးကြောင်တုံးကြီးရဲ့အကြမ်းမှာတလင်းကြောင်နဲ့ထူးလုံထားတဲ့ကြီးမားတဲ့ရုပ်ထုတစ်ခုကိုလည်းတွေ့ခဲ့ရပါတယ်။ဖာရိုဘုရင်တစ်ပါးရဲ့ရုပ်တုဖြစ်ပြီးရုပ်တုပေါ်မှာတော့ပထမမြောင်ဆက်တီလို့ရေးသားထားပါတယ်။အလွန်ကြီးမားတဲ့ကြောင်ဦးကောင်းပုံတစ်ခုကိုလည်းရှာဖွေတွေ့ရှိခဲ့ကြပြီးဆိုပါရုပ်ထုကတော့ကလီယိုပက်ထရာနဲ့သူမရဲ့အရင်ကချစ်သူဟာဂျူလီယက်စီဇာတို့ရဲ့သားစီဇာရီယန်ဖြစ်တယ်လို့ထင်မှတ်ရကြအောင်ဆိုပါတယ်။ဒါအပြင်စပင်ယုတ်ထုနှစ်ခုကိုလည်းတွေ့ရှိခဲ့ပြီးဒီထဲကတစ်ခုကကလီယိုပက်ထရာရဲ့ဖခင်ဖော်လိုမီကိုကိုစားပြုထားတာဖြစ်ကြောင်းပညာရှင်တွေကဆိုပါတယ်။နောက်ထပ်တွေ့ရှိရတဲ့အရာကတော့ဟီယာစီလွန်မျိုးရဲ့ပကြီကားတက်ချက်ရှီအောင်ကျောက်စာရင်းနှမြုံနေတဲ့သင်္ဘော64စင်ကျောက်စုပေါင်း900ကျော်ရွှေရင်းငါးတွေကြီးရင်းငါးတွေရုပ်ထုကြီးပေါင်း16ခုနဲ့ရုပ်ထုငယ်ပေါင်း100ကျော်တို့ဖြစ်ပါတယ်ရှီအောင်မြို့တော်ဟာက
ကံယူရန်ကနေ 2.5 ကီလိုမီတာအကွာအဝေးကရှီအောင်အနက်ပေ30ကံမှာလင်းလျောင်းနေကြတာဖြစ်ပါတယ်။မြို့ကြီးတစ်ခုလုံးဘားကြောင်ရှီအောင်ကိုရောက်ရှိသွားတဲ့ဆိုတာကိုတော့ဘယ်သူမှတော့အသေးချာမသိကြပါဘူး။တမိုင်းပညာရှင်တွေကတော့ BC 100စုနှစ်ဝင်းကျင်မှာဖြစ်ပွားခဲ့တဲ့ကြီးမားတဲ့မိရာပေါက်ကွဲမှုတွေဆူနာမီကြီးစားငလျင်တန်တွေကြောင့်ပင်လယ်ရင်ပြင်မြင့်တက်လာခဲ့သလိုမြေသားတွေပျော်သွားခဲ့ပြီးဧရီ300စုတိုင်ခင်မှာတစ်မျိုးလုံးရှိအောင်ကိုရောက်သွားခဲ့တာဖြစ်တယ်လို့ဆိုပါတယ်ရှင့်။